그거야 법원이 미래에 맨날 이슬아. 맨날 지가 구제한테 살고야 돈나이 그에 돈나이 그에지 와 돈나이 그에 대양미 비고에 젠바비 나 여기 티제나지요 제 돈나이 그에 비메 대로 돈나이 그에 또 마비케 부소인 나오 나오 보러 온라인에 미샵 잡어 노 온라인에 미샵 저기도 또 아다 제가로 디마 부분 고래 부활의 가 저러 그 미래 구체적인 피해 되네 온라인 하자로 미래도 미안하러 리 대가들이 고 알레야 고 알레 체체 미역 들로 리 피해 되네 나 아주 온라인 여기리야 알로로 두루 마라 이 탈게 시대 뒤로 부분에 다이아 부활의 두 자로 미군 체체 미 체체 뛰어라 보노 야 뭐라 나이 그에 제자비요 나이 왜가 저러 대학생 때에네 뭐노 이 여기들이 보고 샤우트 하라 이 시도 아야 이제 타이밍 쓰이니라 보 노? 나 디아 시간에 또 타이밍 쓰이니라 나와 노. 그 나나야 돈나이 코에티 노? 대 호비 대비로 나모다다네 비아시 코비 대 아프사. 나모다다 베가와도 에라하도 담마 담보제다 나모다다 베가와도 아라하도 담마 담보제다 나모 제타 바가와도 아라하도 담마 담보제다 여기 보디제네 미고네 미고 텐데나노 바르리 미첼레 에이마 쿠 에 서서 봐봐 뭐 대답이 미고가 라인 좀 많이 크나 보냐 서서 봐봐 이 미라 미고가 나이도 에 야오 나이 사로비아 너 디디아 디아 대가리 왜또 미자라 다 보는 온라인 여기요 뭐 디아 미래 메고 비너 디아 여기 미제 메고 리디 세대 시간 사로 제가 그 보고 좀 미래 그가 사로비아 오대 말에 비아 칸이 마디 네 위바드나 디아 아프레서 블루 묘레 비아 셴비아 비 도마 비아네 너 그리고 와 칸니가 또 마디 네 디아 저서 블루 묘레 너 왜냐면 칸니가 또 마디가 ပြောရရင်တော့ဆံမရတဲ့တမာကြီးပေါ့လည်းပြောရရင်တော့တမာကြီးအောက်ဘယ်လိုရှင်းစာတော်ကြီးတွေနဲ့တော်တော်များများဆရာတော်ကြီးကပြတဲ့ကဆံတမာကြီးရအောင်ထုတ်ခိုင်းတယ်ရှင်းတချို့ဆရာတော်ကြီးကဆံတမာကြီးရမှာဘုံပြောတဲ့ဝိသက်ဝိသရာပိတိဒုက္ခအိင်္ဂတရာဝိသက်မဆံနောက်ပြီးတော့ဒုတိယဆံတတိယဆံဆိုတာဘယ်လိုမျိုးဒါဒုတိယဆံကျတော့ဝိသက်မရှိတော့ဘူးလို့ဟောတတိယဆံကျတော့ဝိသရာမရှိတော့အဲ့လိုမျိုးတစ်ပြေးပြေးလျှော့သွားတယ်ပေါ့နော်အဲ့ဒါလေးကတကယ်ဇာတမာရီကတော့ဟိုတိပ္ပံသွားတဲ့ခါမှာတို့ပြင်မဲ့တခုရှိတာကဇိုင်းအောင်အထုတ်နေနေပဲတည်သွားရင်တော့ဒုတိယကျိုးအဲ့ဒါတော့ဘယ်လိုရဖို့ဇန်ရဲ့ထူးခြားချက်ကရဖို့ခင်းတယ်လို့ပြတ်ဖို့ရန်လွယ်တာဟုတ်လားဇန်ဒီလောကီယံဖြစ်လို့ပဲလောကီဆိုတာတော့ပထမဆုံးပြတ်ဆက်ထားတယ်နော်အဘိဒီကိစ္စမှာတော့ဒါနဲ့ပတ်သက်ပြီးတော့ရှေ့ရဆက်ဖို့ရတယ်ကျွန်တော်ပုံစံတန်ကစားအကောင့်ညာဆိုတာလေအဲ့ဘုရားတီးလင်္ကာနိုင်ငံမှာအဲ့ကိုရင်လေးကငငယ်လေးနဲ့ဆန်ရတယ်ဒါပေမဲ့တခုရှိတာကသူကပုထုဇဉ်တွေဆန်ရရင်အန္တရာယ်ရှိတယ်ဆံရခဲ့တယ်ဘာကြောင့်လဲဆံရပြီပဲသူတို့ဟာတရားကိုဒီတဝိပဿနာကိုအားကြောင့်အဲ့လိုဆိုအမတို့ဆံမထိန်နိုင်ဆံတဲ့တော့ဒီကိုလေးကအများကြီးဆံတဲ့တော့နော်အခုလိုမျိုးပေါ့ကားရှိတော့လမ်းမလျှောက်ချင်ခုနဒီနာလေကားမလာသေးနော်လမ်းလျှောက်တော့နေတော့မှကားကားရှိတော့လမ်းတွေမလျှောက်ချင်သူတို့ဘုဘုပြောပြဒီကိုလေးကလည်းဆံရပဲကြွားတော့တော့တော့ကျောင်းမှာ
ောင်းကိုရောက်ဖို့သာတော်တော်လေးဆိုင်ရမယ်တော့နော်ဆိုင်ရတော့လေအဲ့ဆိုတော့စတော်ကြီးကစုံတယ်ဌာနစတော်ကြီးကကိုယ်လေးစံတော်တော်ကစားအကမ်းမနဲ့အကမ်းမနဲ့ရလိမ့်မယ်ကိုကြည့်မြင်တော့သုံးပါတယ်ဒါပေမဲ့ကိုရတော့မလို့ဓမ္မပြရတော့စံမင်းသားကစားတော့နောက်ပိုင်းစံကစားတော့လာစံနဲ့ပဲကြွနေတာပေါ့နော်အဲ့လိုမျိုးစံနဲ့ပဲမြေရှုံးဖို့ပြအဆောင်တွေပဲတွားလာနေနေတဲ့တော်တော်အေးဟိုတကမှစကန်တဲ့ရွာပြီးနာမှာတကမှပြောတာတော့ဟိုတချစ်ဆိုနေတာပါလေဒါပေမဲ့အပြင်ပြတဲ့အချိန်မဟုတ်အဲ့ချိန်နဲ့ပြနေတဲ့နည်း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 ရပြန်တယ်အဲ့ဒီတချင်းဆိုတဲ့ကြားတဲ့အခါသူတော့ကြားတဲ့စိတ်တွေပြလိုက်တာဆက်အောင်ရှုံးဒီတန်လေးကိုနှစ်သက်တဲ့စိတ်နဲ့ဆက်ရှုံးတာဆက်ရောက်ဖို့ပြတ်ဖို့ဟာဒီတချင်းတန်လေးနှစ်သက်ရောက်တဲ့ဆက်ရှုံးတယ်ဆိုတော့ဒီကရောက်ပြီရောနော်ကိုယ်ကနှစ်သက်တဲ့စိတ်ကိုကိုဖြစ်တယ်နော်ခက်တာဖုံးပြတာတယ်ဒီအိမ်နဲ့၆ပါးတမပဲရှိပါစရမြေချုပ်ပြပြင်းပြောင်းမှာအဲ့လိုမျိုးနေတော့ဒီမှာနေတော့အိမ်အောင်ကြနော်အဲ့ဒီတက္ကမလေးကမျက်လုံးကန်းသွားတယ်အဲ့နဲ့သူကအေးငါ့ဆရာပြောတယ်မှန်လိုက်တာလေနော်ကိုယ်လေးဆန်ကစားအကမ်းမနေညာတော်ဝင်ကရဆရာကောင်းတာပေါ့နော်အဲ့လိုကက်တာဇန်ပေနေနေရတယ်လို့ရှိတယ်ဒါပေမဲ့အဲ့ဇန်တမာတိကိုရက်မနေပဲနဲ့ဇန်တမာတိနဲ့ဒီဘက်ဓာဝိပဒနာကိုပြောင်းပြီးအထုတ်နိုင်ရင်တော့အရန်ကောင်းတယ်တခုရှိတာကဒီကုန်းထဲမှာမပါဘူးပဲဆက်ဆက်ပြီးပုံပုံဖြည့်ပေးတာနော်ဒီဇန်ရောက်အထုတ်နေနေပဲတော်တော်များများယောဂီတွေဒီဘက်ဓာဝိပဒနာအမထုတ်လိုက်ရပဲပြီးသွားတဲ့သူတွေအချိန်နဲ့အများကြီးကုန်သွားတဲ့သူတွေကြတော့လေမတန်ဘူးသာသနာနဲ့တွေ့နေပါရဲ့နဲ့ဒီဓာဝိပဒနာကိုအမထုတ်လိုက်တော့ဆန်စစ်ရဖို့ဆိုရင်မလွယ်ဘူးအချို့ကရရတင်တာလေဆိုတော့လို့ဇန်အတုလည်းများတယ်အခုခေတ်ကအဲ့ဒါတက္ကနာအခုဘုန်းကြီးတို့ကခဏိကတမာတွေဒီမှာယောဂီမိသားတွေဒါခဏိကတမာတွေကတော့ဇန်အစင်းတော့မရောက်ဘူးဒီခဏိကတမာတွေကလူတွေကလွင်နေသေးတယ်အခုချက်ချင်းမဲ့ချက်ချင်းစိတ်လေးနေနေငြိမ်သွားတယ်အဲ့ဒီတမာတွေကိုတချို့ကခဏိကတမာတွေလို့နေတယ်အဲ့ဒီတမာတွေလာပါတော့နော်ရိုးလေးစနာကြီးနိဗ္ဗာန်ရောက်တော့အင်အားရှိပါမလားရိုးလေးတွေးကြည့်လိုက်ဘုန်းကြီးတို့ဝေဒနာတွေရှုမှတ်ပြီးဆိုရင်ဒီတမာတွေတည်တည်လေးနဲ့အမှတ်တော့တကယ်ကိုယ်တွေ့ပဲမလို့ဝေလေတွေ့လေတက်ကရှိတော့မပြည့်ဘူးဖြစ်တော့နော်အဲ့တော့ဘောလို့ဒါခဏိကတမာတွေဒီချက်ချင်းလေးစိတ်လေးခဏလေးနေပါတယ်တမာတွေတော့မဟုတ်ဘူးဇန်အဆင့်မရောက်ပေမဲ့ဇန်ဒီပါတော့ရှိတယ်တမာတွေဆိုရင်နိဗ္ဗာန်ကိုရောက်တယ်ဇန်ထိရောက်အောင်အားထုတ်အကောင်းဆုံးသူ့ပြင်မဲ့ဇန်တော့မရပေမဲ့လေတော်တော်လေးတော့ထိုက်သည့်အားလုံးတမာတွေအားကောင်းအောင်မယ်လို့ဆိုလိုချင်တာဒါကိုတချို့ဒါခဏိကတမာတွေဆိုတာဒီခဏတစ်ပြုတ်ရတဲ့တမာတွေကိုတချို့ဘာသာပြန်တဲ့ပြောတဲ့ကကျတော့ဒီတမာတွေတည်တည်နဲ့မှတ်ဖို့ဆိုတာဝိဘက်တဘောတွေစိတ်ဓာတ်တွေပတ်တော့ဒီကိလေသာရဲ့တဘောတွေပိုင်းပိုင်းသားအင်းပြတ်ပြဖို့ကတော့ခဏိကတမာတွေအားနဲ့မလုံလောက်ဘူးအဲ့ဒီတော့ပုံပုံကဟိုတမာတွေဘိတ်ကွေပါဝေတာတမာတွေတော့ဘိတ်ကွေဘိတ်ကွေချက်တာပုံတန်းပတ်စာနာတိထက်တလဲလဲပုံပုံဆုံးမှာနော်ဒါခဏိကတမာတွေတော့ပုံပုံလို့လဲစအားထုတ်ပါစားရတာယောဂီတွေလည်းစအားထုတ်ပါစားတော့ရအခုယောဂီတို့တော်တော်လေးခဏိကတမာတွေတော့ရနေပြီဒါပေမဲ့ဇန်တမာတွေမဟုတ်ပေမဲ့ကိုယ့်ရဲ့တမာတွေကဇန်နီးပါးလောက်နော်ဇန်တော့မရောက်ရင်တော့အားတော်တော်ကောင်းဘူးလို့လူအပ်တယ်တမာတိကောင်းလေယောဂီတို့စီးတဲ့ရှင်ဒီတမာတိရှင်ဒီတမာတိဆိုတာရှင်တစ်ဖွဲ့ပဲကိုစီးတဲ့ရှင်ပို့ပြီးတော့လောကီကိုအမြန်ရောက်ကိုစပိန်ရှင်ကိုစီးစပိန်ရှင်နော်ဆိုင်ငယ်နဲ့တော့ဆိုင်ငယ်ကားဆိုရင်ကားကိုစီးတဲ့ရှင်ပို့ပြီးတော့လောကီကိုလူသက်တာပြီးအမြန်ရောက်တယ်လို့မျိုးပဲကိုယ်မှာရှိတဲ့တမာတိပို့ပြီးတမာတိအကောင်းအကောင်းတယ်လို့ဒီတမာရီအားလုံးရုပ်နဲ့တရားတွေပေါ့ပြောင်းပြောင်းလဲတဲ့သဘောတွေအသေးစိတ်သူ့အလိုလိုတည်လာပြီးတော့ဉာဏ်နေရသွားမှာဒီတမာရီအားရင်တော့ဉာဏ်ရနေမှာပဲတမာရီအားကောက်ရင်ဉာဏ်မြန်မြန်ရမယ်ဒီတရားမြန်မြန်ရမယ်တော့ဘုရားဆိုတာများကတမာကြီးကိုကျက်တာဖြစ်တယ်ဒီတော့ဘုံမှာရောက်ပြီလို့လည်းမှားတယ်တမာကြီးဒါပေမဲ့ခဏိကချက်ချင်းလေးခဏတစ်ပြုတ်ငြိမ်သွားတဲ့တမာကြီးကိုဆိုတာတော့မဟုတ်ဘူးဒီခဏိကတမာကြီးဒီနိဗ္ဗာန်ကိုရောက်စေတယ်ဒါခဏိကတမာတိနဲ့လည်းနိဗ္ဗာန်ရောက်အောင်တော်လို့ရတယ်ဇန်လေးဆိုတော့အတိုင်းထက်တော့ပိုကောင်းတယ်ဒါပေမဲ့ခဏိကတမာတိဒီလူတွေနားလည်းခဏတစ်ဖြုတ်လေးနော်ဆိုစလောက်တမာတိကိုဆိုလို့ခြင်းမဟုတ်နော်တော်တော်လေးစိတ်နိုင်ရမယ်ရုပ်တရားနံတရားရဲ့ဘောကိုအစလဲဆိုပိုင်ပိုင်ချာချာတဲတဲကွယ်ကွယ်တိတိတာတာထင်ထင်ရှားရှားမြင်အောင်မှတ်နိုင်တဲ့တမာတိကိုပြောတာဟုတ်ပြီနော်ဘောဘောလည်းရင်တော့ဒါခဏိကတမာတိဒီတမာတိကိုသိအရေးကြီးတယ်လို့မြင်မှုတချို့ဆရာတော်တွေကလည်းဟောတယ်အဲခဏတော့ပြောမရတဲ့ဒီခဏတမာတိလောက်နေဆိုရင်ရပါလေလို့ဘုန်းတို့လည်းဒီလိုအားထုတ်ခဲ့တာနေကြတယ်
ဒါပေမဲ့ဘုံပြောလို့ဖို့ဖို့မှာဝရိယကောင်းတယ်တဏှာကြီးကောင်းတယ်ဒါပေမဲ့ဒီတမာရိယအာနေနေတော့နေပါလားဆိုတော့အောက်ကိုကြိုးစားအထုတ်ပြတိုးတက်တော့တိုးတက်ပေမဲ့အမြင့်ဆုံးကြီးမရောက်ခဲ့ဘူးပြီးတော့အမြင့်ဆုံးကြီးမရောက်တဲ့အပြင်တရားတက်ကြလိုက်ဖြစ်တယ်ပေါ့နောက်ပိုင်းနားလဲဒီတမာရိယကိုတီးတက်တီးထောင်အကောင်းအောင်ကြိုးစားပြီးတရားပြအထုတ်မှာလိုလားတဲ့တရားကြီးတဖြည်းဖြည်းမြင်လာတာပေါ့ဒီအတွက်အဓိကတမာရိဒီမတ်ဖို့တမာရိအဲဆာတမာရိပြင်မဲ့လေတော်တော်လေးတော့ကောင်းအောင်စူးစိုက်နိုင်ရမယ်ရုပ်နဲ့ဒီပေါ့အသေးစိတ်မြင်အောင်မှတ်နိုင်တဲ့စူးစိုက်နိုင်တဲ့တမာရိကိုဆိုတော့တမာရိနဲ့လေလက်ပံရောက်ဒါနဲ့ပတ်သက်ပြီးတချို့အစွမ်းရောက်ပြီးပြောတယ်တချို့ဆရာတော်တွေအခုလည်းရှိတယ်ဆရာတော်တွေကခြေတာတွေလည်းအများကြီးဖွင့်တယ်တချို့ဆရာတော်တွေကဇန်ရမှာတမာရိကဇန်ရမှာသာလေဒီဒါဝိပဿနာအထုတ်ခွင့်ရမယ်လို့ဟောတာတွေကတော့အစွမ်းရောက်ပါတယ်ဒါတော့တဘာမကြောက်ဒါပေမဲ့ဆရာတော်တွေကအဲ့ဒါကိုအခုပြင်ပြပြဟောတယ်ဇန်ရမှာဇန်ရမှာဇန်မရတဲ့သူဆိုလည်းအလကားသူကိုပြောနေတယ်ဇန်မရရင်လည်းတရားထုတ်တယ်တရားထုတ်မရနိုင်ဘူးလို့ပြောနေတယ်အဲ့သူတို့ကဇန်ရလားဆိုတော့ပြောရင်လည်းမတော့နော်အဲ့တကယ်ဇန်ကဘုရားတို့ကဆိုတဲ့အဖက်တတိတိတာဆိုရင်စိတ်ပြီးနဲ့တတိတာပြီးကြောက်နေပြီပါစီကဆိုတဲ့အဖက်ကြီးတော့မကြောက်ကြဘူးဖြစ်သွားတယ်ဇန်ကဘုရားမြတ်ဒီပဲရတယ်လို့ပြောရင်ပါစီကကြတယ်ရဟန်းတွေမှာအကြီးဆုံးအပြစ်ပဲနော်ဘုန်းကြီးတို့ဒါစတုဒ္ဓပါရာစီကလို့ခေါ်တယ်ပါစီက၄မျိုးမှာ၄ခုမြောက်ဒါပေမဲ့အခုကတချို့ဝင်းကြီးလေးစားပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေဇန်အကြောင်းတွေတအားပြောနေတယ်တချို့ကြောင်လည်းမက်ဖို့တွေဟိုသောတာပန်တည်တယ်ဆိုတဲ့ဇာတ်ကအရင်ခေတ်စားတယ်လို့ဇန်အားတန်တဲ့ကိုယ်တော်တွေကြောင်လည်းဇန်ရပြီပရမေဇန်ဒုတိယဇန်တွေကိုတအားပြောတယ်သူတို့ရတယ်လို့လည်းမရဘူးဒါဘုန်းပြောတဲ့ရတဲ့သူလည်းရှိကောင်းရှိပေမဲ့အရင်ရှားတယ်ရှိနိုင်ရှိနိုင်တယ်နော်ဒီဇန်ကိုမရသေးပဲနဲ့ရတယ်ပြောတော့အပြစ်ကြီးတယ်တချို့ကလည်းဒီတော့ဝိပဿနာအထုတ်ကျင်တာနဲ့ဇန်မရသေးပဲရပြီလို့ပြောတယ်ဇန်ရပြီဆိုမှအတ္တိစိတ်ဓာတ်တွေကဒီဘက်ဒါဝိပဿနာကိုပြောင်းအထုတ်ခွင့်ရတာဆိုတော့မရသေးပဲလိန်ပြောတာတွေရှိတယ်ပြကုတ်ကုတ်မရသေးပဲရပြီထင်တာရှိတယ်နော်ဒါကတော့မကောင်းပါဘူးနော်အဲ့ဒီတော့ဇန်ရရင်ကောင်းတယ်ဒါပေမဲ့ဘုန်းဘုရားဇန်ရအောင်ယောဂီတို့အမပေးဘူးဇန်ရအောင်အတုပါလို့လည်းမတိုက်သုံးလို့ပါရမီကောင်းရင်တိုက်သူကတော့အရန်ရှားတယ်အရန်ကောင်းလို့ရရင်ကိစ္စမရှိဘူးဇန်မရသေးပဲနဲ့တရားအထုတ်နေနဲ့တည်သွားရင်ဒုက္ခတခုရှိတယ်ဇန်ရအောင်အထုတ်ခြင်းတပဆိုရင်တော့မှဇန်ဆိုတာမျက်ရှုမှုပြောင်းမပြောသေးဘူးနော်မျက်ရှုမှုပြောင်းအဖေးညင်သူကနားမလဲလို့ပြောနေတာအဲဆိုတော့ဇန်ရအောင်အထုတ်မယ်ဆိုရင်တော့မှယောဂီဒီတော်တော်လေးအချိန်တော်တော်ရတဲ့ယောဂီဆိုရင်နည်းနည်းတော်သေးတယ်ဇန်ရခြင်းလဲဆိုရင်တေးကြတယ်မြို့မှာမနေရောရွာမှာလည်းမနေရောတော်တယ်သွားနေမှာရအာယုံဝေးလေနော်ကာမကောအာယုံနဲ့ဝေးရမယ်နော်ကာမကောအာယုံနဲ့ဝေးရမယ်အဲဇန်မြန်မြန်ရစေတဲ့ဒီအကျမ်းပြအဖြစ်ဆိုရင်ဟိုကတက်တက်လော့စားပြီးပိုကောင်းတယ်လူနဲ့လည်းအဝေးနေတော့တောင်းထဲမှာနေနေပြီးတော့အချိန်လဲရရဆိုရင်အချိန်ပြည့်အားထုတ်နိုင်တဲ့သူတွေနှစ်ပေါင်းများစွာအားထုတ်နိုင်နေဆိုရင်တော့ဇန်အောင်လေ့ကျင့်မယ်ဆိုရင်တော့ဒါတော့မှမတည်ကြသေးဘူးသူ့ပြင်မဲ့လေဒီလိုလူကဇန်ရကျင်နေဆိုရင်လည်းတဘာဝကြတယ်အဲရတီတော်လူတို့ဘောင်မှာနေတဲ့လူတွေတော့မှဘုန်းကြီးတွေမြို့ထဲရွာထဲမှာနေတဲ့ဘုန်းကြီးတွေဇန်ရဖို့တော့လုံးဝလုံးဝမလွယ်ဘူးဇန်မတော်တဆနော်မတော်တဆဆိုတော့ပါမျိုးအကောင်လို့ခဏတည်းရခဲ့ရင်တော့မှမကြောက်ဘူးဇန်ရှုံးမယ်သူ့အတွက်မြတ်စွာဘုရားရှင်ကမြို့မှာဇန်ရတဲ့ယဟန်တဲ့တော်ရမှာအိတ်နေတဲ့ရဟောင်းကဘုရားရှင်ချီးကျူးတယ်ဒီလိုမိမ့်ဘူးလေအဘာလို့လဲဆိုတော့မြို့မှာဇန်ရတဲ့ဒီပုဂ္ဂိုလ်ဒီအချိန်မျိုးဇန်လျှောနိုင်တယ်တော်တဲ့အိတ်နေတဲ့ဘုန်းကြီးကတော့ဘလောက်အိတ်တယ်ပြောပြောတဲ့အချိန်ပြည့်တော့မအိတ်နိုင်ဘူးသူအိတ်ရွားရင်တော့ထမှာပဲညောင်းရင်တော့နိုးမှာပဲနိုးတဲ့အချိန်မှာတော့တောတော်ရဲ့တစ်စိတ်အေးချမ်းမှုနဲ့အနိစ္စတင်ညာထင်လွဲတဲ့သဘောလေးတွေကြောင့်သူတရားနှလုံးတွေးလိုက်ရင်တော်တဲ့အိတ်နေတဲ့ကိုယ်တော်ဒီအိတ်ရနိုးတဲ့အချိန်တရားမှတ်ဖြစ်ရင်တော့အချိန်မျိုးတရားရနိုင်တယ်မြို့မှာဇန်ရတဲ့ကိုတော့အဲ့ချိန်မျိုးဇန်ရှောင်းနိုင်တယ်နော်အဓိကတော့မက်ဖို့အဓိကထားစေချင်တယ်ဇန်ကိုအူစားမပေးစေချင်ဘူးဒါကတော့ပုံပုံတော့တမာတမက်ကြတဲ့ပုံပုံရအဖြစ်ဖြစ်တယ်ဒါပေမဲ့တချို့ကဇန်ဆိုတာကြီးကတော့အရင်အိုဘာဖြစ်အောင်ပြောလွန်နေတယ်ဈေးတာအဖွဲတွေလည်းရှိကြတယ်ကဲထားတော့နော်ခဏိကတမာကြီးဒီဇန်တမာကြီးမရရင်တော့မှတော်တော်လေးအားကောင်းတဲ့ကောင်းအောင်လေ့ကျင့်မှတတိတမာကြီးအားကောင်းမှသာလျှင်ရုပ်နဲ့တရားတွေရဲ့သဘောအသေးစိတ်မြင်မှဖြစ်တယ်တတိတမာကြီးအားမကောင်းသေးရင်တော့အစမပြေဘူးနော်အဲတတိတမားကြီးအမကောင်းရင်တော့ပညာလေးမှိန်မှာပဲဘုန်းတော်သမီးလေးမှာသမီးမှာဒီပထရီဆိုတဲ့ဒီတမာတိနဲ့တူတဲ့ဒီပထရီအားနဲ့ပညာနဲ့တူတဲ့မိအလင်းအောင်မှိန်မှာပဲအမောင်နဲ့မှိန်နေဆိုရင်တော့လောဘခီးကိုသွားတဲ့ကမှာအမောင်ထဲမှာကိုယ့်ရဲ့ဒီပထရီအားနဲ့ပထရီတမာတိဒီဟုတော့ပထရီအားနဲ့ပညာဒီဟုတော့အလင်းအောင်နေတဲ့အတွက်အမောင်ထဲစမ်းသွားဝသွားအောင်ပါပဲနော်တမာတိပထရီအားကောင်းမှာပညာဒီဟုတော့အလင်းအောင်များများလင်းနေများများလင်းမှာ
ဘယ်နောက်မှရှိတဲ့ရှောင်းရံဆောင်းရံတွေတိပြီးအမောင်ထဲမှာခီးသွားမှာအဝိဇ္ဇာမောဟအမောင်တို့ကလောကအမောင်ထဲပို့ထူပါတယ်အဲ့ဒါတမာတိတမာတိသက်တည်းလည်းပြောတယ်မြတ်စွာဘုရားကတမာတိကိုပွားများခိုင်းတာတမာတိပွားများတယ်တမာတိရှိတဲ့ယောဂီသည်ယတ္တဘုရားပဇာနာဒီရုပ်နဲ့တဘောအသင်္ကားတရားတွေဖြစ်ခြင်းဖြစ်ခြင်းတဘောသူ့အလိုလိုတည်လာလိမ့်မယ်ဘုန်းတော်ငယ်ငယ်ကတရားကြီးအသေးစိတ်မသိခဲ့တော့တရားအထုတ်မယ်စူးစမ်းမယ်ဆိုရင်တရားရမှာပဲထင်တာဝိရိယကောင်းမိမယ်တမာတိအားနေတော့ကြည့်ရှိမှမတို့တတ်ဘူးเนาะအဲ့ဒါခဏိကတမာတိဆိုတာလေအရေးကြီးလို့ဘဘုံပြောတယ်ဆရာတော်တော်များများတော့အခုထိုင်အခုချက်ချင်းရတယ်ငြိမ်တဲ့တမာတိနဲ့နိဗ္ဗာန်ရတယ်လို့ပြောတာအဲ့ဒါကဘုရားဟောတယ်လည်းမပါဘူးလို့ပါရမီအကောင်းတဲ့ပုဂ္ဂိုလ်တွေတော့ဖြစ်ကောင်းဖြစ်မယ်တကယ်လက်တွေ့မကြောက်ဘူးအယိုးရှင်ဆုံးယောဂီတို့စမ်းကြည့်လို့ရတာယောဂီတို့လည်းအခုအထုတ်ဘူးတဲ့သူတွေပဲအခုချက်ချင်းအထုတ်နည်းနည်းပေါ့ပေါ့တော့စိတ်တော့ငြိမ်သွားတာပဲဒါပေမဲ့အဲ့ဒီတမာတိနဲ့ဝေဒနာမှတ်နိုင်ရလားစိတ်ရဲ့တဘောတွေရုပ်ရဲ့တဘောတွေအသေးစိတ်မြင်ဖို့ဖြစ်နိုင်ပါမလားဖြစ်နေအောင်အဲ့တော့အဲ့တမာတိဆိုရင်တော့နေပဲမရဘူးတိထက်ကောင်းတဲ့တမာတိတမာတိကကောင်းလေများလေကောင်းလေဒါတရားရဖို့ပို့ထူကြလေပဲဉာဏ်စဉ်တက်ဖို့ကမခဲရဘူးနေစနစ်တကျအာထုတဲ့တမာတိရှိတာရင်ဉာဏ်စဉ်တွေလည်းမခဲရဘူးဝေဒနာသုံးပဒနာမှတ်တာလည်းတိတ်မခတ်တော့ဘူးတမာတိတမာတိသက်တည်းလေအဲ့ဒါယောဂီတို့အတွက်ဆွဆွမြများမှတ်ထားတော့ဒီတမာတိမရှိဘဲနဲ့ပညာအောင်မရဘူးယောဂီများစုကပညာတော့ရကျင်တယ်မညာပညာရကျင်စိတ်များပြီးတမာတိကိုစနစ်တကျမတိထောင်တဲ့အခါကျတော့နော်လိုက်လေဝေးလေဖြစ်နေတာပဲလမ်းရှောင်ရင်လမ်းပြောင်းနေတဲ့သူတွေဖြစ်ကုန်တယ်နော်တရားရခြင်းနဲ့တင်ညာလေးတော့အများကြီးရှိကြတယ်ဒါပေမဲ့ခုမှတမာရီအာနေတော့ကိုယ်စိတ်ကဖန်ဆင်းထားတဲ့လှည့်စားထားတဲ့အဲ့ဒီတင်ညာလေးကိုပဲအဲ့ဒီအတုကိုပဲအစ်စ်ထင်သွားတတ်တယ်ဟုတ်ပြီနော်အဲ့တော့ဒီတမာရီဒီခဏိကတမာရီအာကောင်းတဲ့အကောင်းစူးစားပါချက်ချင်းခဏတစ်ဖြုတ်ရတဲ့တမာရီကိုဆိုလိုခြင်းမဟုတ်ပါဘူးလို့ဘုရားဖြစ်ကြပြပါညာနော်မေကွန်ရှိသေးလားလို့နော်ဘောဘောမေကွန်ကအဲဒီတကားလေးမိလာတာဒီမေကွန်တကူပဲတွေ့တယ်နော်ဘောတကားလေးနားလည်လားနောက်ကတကားလေးဘောဘောမိလာတာထပ်မေလျှောက်ချင်စရာရှိတယ်ဆိုရင်မေလျှောက်လို့ရတယ်အလုံးရုပ်ကြီးတွေရောဘုန်းကြီးခွင့်ပြုမယ်မိုက်လေးပေးတာပါအောင်တုတ်ပြရနော်ဒါလေးရောနော်ကြောက်တိုင်းပြလို့ဘယ်လိုလေးရှောက်ကျင်နေမင်းရှောက်ကျင်နေသူရဲ့အစိမ်းကစစ်ပေးလို့မင်းရှောက်ကြပြရတယ်နော်ဘောလုံးကအနာရီပဲပေးမယ်နော်နောက်လည်းတော့မရှိနေတဲ့လေဒီဘောမင်းရှောက်တာဒါဒီမှာမမေးရရင်တော့ online အားဖြင့်ဆိုလို့ရေးတူရှင်းမဲ့ပြီးတော့ပေးရှင်းပြီးမမေးနဲ့နော်အဲတိကျနေတော့တိုက်ရတယ်လေဟိုဆရာတော်ဘုရားတပည့်တော်မင်းရှောက်ခွင့်ပြုပါဗျာတပည့်တော်တိတာကဒီတရားအထုတ်ရင်လည်းပီတိရလာတယ်ပီတိကိုတွေ့လာတယ်ဆိုလို့ရှိရင်ဟိုတာယာမနေပဲနဲ့တာယာနေတယ်ဆိုလို့ရှိရင်တရားမတက်တော့ဘူးဟိုဒါတာယာမနေပဲနဲ့ဟိုရှုမှတ်ရမယ်လို့အဲ့လိုမျိုးကြားဖို့ပါတယ်ဗျာဒါပေမဲ့ဟိုဥစားဆရာတော်ဘုရားရဲ့ဟိုအွန်လိုင်းဟိုဥစားမေးဖြေမှာတစ်ခါကြားဖို့ပါတယ်ဟိုပီတိကိုတဲ့ပွားရမယ်တဲ့အသုံးချရမယ်ဆိုပြီးတော့တပည့်တော်ဒီလိုမျိုးလေးကြားလိုက်ပါတယ်ဗျာတပည့်တော်ကြားလိုက်တာလည်းဟုတ်လားမဟုတ်လားမသိပါဘူးဟုတ်အဲ့ဒါဟိုပွားရမယ်ဆိုရင်လည်းဘယ်လိုပွားရမယ်အသုံးချရမယ်ဆိုရင်လည်းဘယ်လိုအသုံးချရမယ်လို့တပည့်တော်သိချင်ပါတယ်ဗျာဟောပါပြီရောကောင်းတယ်နော်ဒီစီပီတီနဲ့ပတ်သက်ပြီးတော့ပေါ်လို့ငငယ်လေးအားကြောင်းလို့တယ်နော်တရားစကားတွေများများဝင်ဒီတိုင်တွေကြားလေးပဲပီတီဖြစ်လာပြီပီတီရလာပြီပီတီဖြစ်မနေနဲ့ကိုယ်တရားကိုစက်အားထုတ်ဆိုပြီးဆရာတော်တွေတော်တော်များဆုံးမကြောက်ဘူး။ယောဂီတို့ကဒီလိုမျိုးကြောက်ဘူးလား။ကြောက်ဘူးလေနော်။ဟောပြီ။ဒါကြောက်ဘူးလေကြောက်ဘူးမကြောက်ဘူးလေနေ။အခုတက်ပြောပြမယ်။ဒီပီတိကဘုန်းတော်လေရေပေါ်အားဖြင့်ဒီတရားစင်းတွေတော်တော်များဝင်တဲ့အခါမှာဆရာတော်တွေကပီတိဖြစ်လာရင်ဒီပီတိကိုဒီမထစားနဲ့ပေါ့။တရားကိုနော်။ကိုယ်မှတ်နေကြကြမထအောင်ထပ်မယ်။ဘာလို့လဲဆိုတော့တရားထုတ်တတ်မှုနေမှာဆိုလို့ဒါနဲ့ပတ်သက်ပြီးမနေ့ကဘောဒမင်းညာကဘောဟောတဲ့တရားတွေမှာဥပ္ပါဘောဒီဟောပေါ့ဒီဟောဥပ္ပကိလေသာနော်ဥပ္ပကိလေသာ10ပါဗာလဲလေဥပ္ပကိလေသာဒါဘုရင်တို့မြန်မာလို့ဆိုရင်တော့ဟောဝိပဿနာညဉ့်ညူကြောင်10ပါတဲ့နော်ဒါအကျံပြောပါနော်ပါဠိလိုကတော့ဟောဥပ္ပကိလေသာ10ပါဒီဥပ္ပကိလေသာ10ပါကရေဘောအားဖြင့်ဘုလိုတခြားအောင့်ဉာဏ်စင်တွေမှာလည်းရှားတတ်ပြီပဲရေဘောအားဖြင့်တိခောက် sorry ဟောဥတ္တိယဘုရားညဉ့်ဖြစ်ပြညာဖြစ်ပြညာအစ်စ်ကိုပြောတာနော်ယောဂီတို့အတန်ကြားလိုက်တဲ့ညောင်းတာပြောက်သွားတဲ့ဗဇက်ဖြစ်ပြပြညာဖြစ်ပြပြောတာပေါ့ဘုနော်ပြီးတော့ပရမတ်ဖြစ်ပြဥတ္တရပြညာအစ်စ်ကိုရ
ကျားရဲ့ယောဂီတွေတဲ့ဒီဥပ္ပကိလေသာ၁၀ပါးကိုကျောင်းနိုင်တယ်ကျောင်းဖို့ကြတယ်လို့ပုံရတယ်နော်ဒါဒီဥပ္ပဒါအခုခောက်မှာတော့ဘုံမှာအခြေနေတော့ဒီညာစေနဲ့ပတ်သက်တာလည်းမဟုတ်ဖြစ်ဘူးနော်ကြည့်ကြနောက်ကြောင့်ညီညီမှာအဲ့တော့အခုဒီမှာဥဒိယပြညာရာမှာဒီဥပ္ပကိလေသာ၁၀ပါးကိုကျောင်းနိုင်တယ်ဒီဥပ္ပကိလေသာ၁၀ပါးမှာဘုရောဩဘာဒါနော်အကြောင်းလေးတွေဖြစ်လာတဲ့အခါမှာယော
ောင်းတဲ့အလင်းရောင်တွေဆွဲမြဲတဲ့အလင်းရောင်တွေပြီးဒီလိုတွေဖြစ်လာတဲ့မှာယောဂီကတာယာပြီးတော့နိဗ္ဗာန်ဒါပဲထင်တယ်ဆိုပြီးတော့ဒါတော့တရားထုပဲထင်တယ်စတိပြေဒီလိုမျိုးထင်ထင်သွားပြီးတော့ဒီတော့တရားမထုတတ်တော့ဘူးတဲ့နော်အဲ့ဒီဘာသာလေးသတိထားရမယ်တဲ့ပြောလို့တယ်ကဒါကိုစာပေမှာဘုန်းကြီးလည်းနားမလည်ခင်တော့ကတော့ဟာဒါတွေကမကောင်းဘူးလို့ထင်တယ်ဒါမှဆရာတော်တွေကလည်းအဲ့ဒါကမကောင်းဘူးလို့ပဲဟောတာလားအမှန်ကအဲ့ဒီ7ပါးတည်တည်ကြကြနားတော့နော်တတိတမားကြီးအကောင်းတဲ့ယောဂီသားကြီးဖြစ်ရတဲ့တဘာဝအဲ့ဒီ7ပါးတကယ်တော့ကောင်းတယ်အဓိကကဒီ7ပါးကကောင်းတယ်ဒါပေမဲ့ဒီ7ပါးကိုမတရားဘူးပဲဒီ7ပါးကတော့ဘဘဒီမှာဟောချင်အချိန်မရှိတော့မပြောတော့ဘူးနော်ဒီမှာပေတိကိုဘဘပြောမယ်ပိဋိမာလေအခုမေးတဲ့ပိဋိမာပိဋိကယောဂီအားတတိတမားကြီးတော်တော်ကောင်းလာပြီဥတ္တရာပြည့်ညာနဲ့တကယ်ရလာပြီဆိုရင်ရှေ့ရှေ့တုန်းကကြုံရတဲ့ပိဋိတွေလည်းရှိတယ်ပိဋိကလည်းအမျိုးသားရဲ့အများကြီးပဲအဲ့ဒီမှာမှတစဉ်အဲနမရူပပရိစ္ဆေကညာရတဲ့ခါမှာလည်းပိဋိတွေဖြစ်လာမယ်ပိစ္ဆာပရိကညာဓမ္မတဏညာစတဲ့ညာနဲ့ညာနေပြီးတော့ဥတ္တရာပြည့်ညာအစစ်ကိုတကယ်ရပြီဆိုရင်တော့ကိုယ့်ရဲ့ပိဋိကအတိုင်းထက်အလွန်အရကောင်းတော့ဒီအစိတ်ရဲ့ငြိမ်းချမ်းမှုစိတ်ချမ်းသာမှုပီတိရာကြည်လင်ပြီးတော့ထူးခြားတယ်ဒီပီတိရာတေချာနာတော့နော်ဒီပီတိရာပြီဆိုရင်ဒီပီတိကတော့ဥတ္တရပြဉ္စံကြောင့်ဖြစ်လာတဲ့ပီတိဖြစ်တဲ့အတွက်အမှန်တန်အစစ်မြင့်တယ်အရင်တော့စိတ်ချမ်းသာပြီးစိတ်ငြိမ်လို့ရတဲ့အဲ့ဒီပီတိထက်တတော်ကိုအစစ်မြင့်ပြီးအမှန်တန်ကောင်းတဲ့ပီတိဟုတ်ပြီဆရာတော်တော်များများကယုံကြည်နော်ဒါတော့ဒီပီတိကိုပယ်ပယ်လို့ပြောတဲ့အခါမှာဘုဖို့လို့လည်းအစာမသိတော့ပယ်ခဲ့ဘူးလေတကယ်လက်တွေ့စာပြေလို့လေ့လာကြည့်တော့ပယ်ရမယ့်တရားမဟုတ်ဘူးအဲ့တော့ဘုန်းတို့ဘုန်းတို့ရှေ့ဆရာတော်ကြီးရဲ့ဆုံးမရတဲ့စကားတစ်ခုရှိတယ်ကြမ်းကြည့်ဖို့ထက်ကြမ်းညှိဖို့ခက်တယ်ဗါတယ်လေကြမ်းကြည့်ဖို့ထက်ကြမ်းညှိဖို့ခက်နော်အဲ့ဒါရေးကြည့်ရကြမ်းကြည့်ပဲဆိုရင်လည်းစုံအောင်ကြည့်နော်တအုပ်နှုတ်တကြမ်းတစ်ကြမ်းကြည့်ပြီးတော့ကိုကြည့်တာနဲ့ပြောမရဘူးကျမ်းဝင်ညကျမ်းနဲ့အားလုံးစောင့်ဝါကြည့်ပြီးညရပြီ။ဘုရားရှင်အပေါ်မိဖို့။အဲ့တော့တချို့ကကိုလိုဟာဆွဲပြီးတော့ဘုရားဘယ်ကမှဘလို့ပါပါလေလို့ပြောတဲ့အခါမှာလေအဲ့လိုကမောက်ကမောက်ဖြစ်တဲ့တည်း။အဲ့တချို့နည်းနည်းသိတဲ့သူတွေကပို့ပြီးထောင်တတ်တယ်။တကယ်များများသိလာတဲ့သူတွေကတဖြည်းဖြည်းညင်သွားတယ်နော်။ဒါတဘာဝဒါလေးသတိထား။အခုလေဘုန်းတော်ကျမ်းညပြီးကြည့်မယ်ဆိုရင်ကျမ်းညတဲ့တော့လေအဝေးကြီးတော့မဟုတ်ပါဘူး။နင်းနင်းနာနာပဲပြန်သွေးကြည့်လိုက်ဥပမာပိဋိကိုပဲလို့ပြောတဲ့အခါဘုဖို့လို့လည်းစာပဲတယ်ပဲတယ်ဒါပေမဲ့တခုခုလုံနေတယ်လို့လွဲနေတယ်လို့စိတ်ကခံစားမိတယ်ဒါဘာလွဲမဲ့ကိုမသိဘူးအဆက်ဆက်ပြီးအားထုတ်တယ်ဒီလိုပိဋိတွေရတယ်ရတဲ့အခါမှာပယ်ရမယ်ဆိုတော့ဒါကြီးကစိတ်စိတ်ကနော်တရားစကားများစုမှပြောနေကြစကားကြားနေရတော့အဲ့ပိဋိကိုဖိဖိဖိနောက်မှတော်တော်ကြာမှလွဲမဲ့အဲ့ဘုဖို့ပြောနေတဲ့အတိုင်းပဲဘုဖို့အကြီးကိုအားထုတ်တဲ့ကမတော့ပြန်ပြန်ဆန်းစစ်တရားထိုင်နေတဲ့အချိန်မှာတော့မဆန်းစစ်နဲ့နော်တရားတို့တော့မနေတော့ဘူးတခြားအချိန်မှာပေါ့ပြန်တုံးတက်တယ်ကိုကြုံခဲ့တဲ့တရားတွေဖရာဟောတရားဓမ္မတွေအတွေ့အကြုံတွေတခြားဆရာတော်တွေတခြားပုဂ္ဂိုလ်တွေအတွေ့အကြုံတွေနှိုင်းရှင်ကြည့်နေမှာအဲ့ဒီအဲ့ဒါကိုတွေ့တယ်အဓိကပြဿနာအဲ့ဒါပိဋိကိုပယ်ရမှာမဟုတ်ဘူးပယ်ရမှာမဟုတ်ဘူးဆိုတာထပ်ပြောရရင်နော်ယောဂီတွေဘုန်းကြီးတို့ဘုဇင်္ဂါတုတ်တံမှာပိဋိတံဘောဆိုင်ဆိုမပါဘူးလားကြားဘူးလားเนาะဒီမှာဒကာမရဲ့ဒါပရိသတ်တို့ယူနေကြเนาะပိဋိတံဘောဆိုင်ပွားရမှာဘုရားရှင်ဒါခိုင်မာတဲ့တာကတခုဘုံထောက်ပြတယ်ပိဋိဖြစ်လာရင်ပိဋိကိုပွားများရမှာတတိတံဘောဆိုင်တမရိတဘောဆိုင်เนาะဒီပိဋိတွေပွားများတခုရှိရင်သူ့ကိုမစွဲဖို့ပဲလို့ပွားရမယ်မစွဲရဘာတဲ့လဲဒီပစ္စည်းတွေလိုမျိုးပေါ့ဘုန်းတော်တရားမတော်တုံးတဲ့ပစ္စည်းတွေတုံးရမယ်မဆွဲရဘာလဲလဲဒီပစ္စည်းတွေရှိတော့ဒုက္ခရတယ်ဆိုဒီပစ္စည်းတွေဘာမှမတုံးပဲနေလို့ရတယ်ဟုတ်ဘူးအမှန်ပစ္စည်းတွေမတုံးပဲနေရမှာမဟုတ်ပစ္စည်းတွေမှာတုံးရမှာ
但别地方嘛没算样，都在都在了，都没算那样的样。你必须有，必须的呀的，你必须的是，这就爱直播那边表演一下，都看不下去了，直播啊就表演好的。但别没必须，都在那必须要的，都忘了，你们都在那阿布萨拉里了，然后在家在巴嘎达那里了，他我们都阿布。业绩也没批不的必须要的，其他没的。你必须嘛没写会被发表的了，没写来涨价嘛，到当大你啊嘛呗，没写当大。去讲价是吧？那提卡嘛，提卡讲，这些的我都忘了，没都弄掉。这些的没懂，这些的没写，我嘛不跑路来问嘛，第二号的，买没写，不跑第二号啊，对什么皮？不跑毛的干的声音，不跑什么皮了？哦，以后啊，你就不跑嘛。那么第买第八的不跑都来着，什么皮又来又的？可是来可能可把那年那边不跑过来又的，不跑第二的在他那跑的啊，搞了这个话弄，哪路下的？他都那必须保护的，对吧？地铺也有，那铺子也铺铺没衰过的。他铺也铺了的嘛，他在那屁股在地干什么也住着的，住在地铺我，铺我高那点嘛都下来的。对吧？地铺我铺铺那铺路来没衰过，地下那衰来那些东西，他都那都用的呗，都那的。那后来有一点地下哪个房子，后来在帮忙都那，我忘记掉了。这都没有呗，都那也阿罗嘛，谁去查呗？喏，对没？第五百万单元，比例是啥嘞？半面样嘛，对不对？比例哦，虽然没有什么跟他无关路了，有一点对家拿到喏。比例啊，按高嘛撇，对不对？普通啊，在咱们边个，在咱们边不过的呀。比例撇开那些的，白做了。哎，你们过来帮忙讲嘛，不就啊？比例啊，不高点点是不是？没有那啥道理啊，比例哦，虽然输了，俺说的悠悠的过来，比例我们虽然输。那么多了，白用白开的，大家不玩这个，收养的。这个上面嘛，比例有半没了，赔啊什么的。当然，比例有白也没了，多少就阿西亚玩了，赔的。比例有半面也没，理解也没，阿刚子来讲，阿妹妹没衰来没受干呀。比例有东差的，阿妹阿弟刚就里面一撇的。不过嘛，我在俺说那个比例，身体进入哪里个？第二他妈也，第二他妈有哪家去？那老规矩，伢他妈也单薄苦，自己拿来来看嘛，自己积累比较。那老规矩来积累，自己积累比较慢，比较大。喏，我再把这个，哎呀，比例啊，喏，那不是可能把阿龙的阿不，喏。Hello， 阿弟在培养线啊，比例有瓜不明白的，因为他，他婆婆啊，多多苗苗的阿姨，阿妈的好点儿。那婆婆多心啊，都都骗的，都多了，什么皮肤，他们本来没带那种表里啊，底下啊，皮下我没好过，喏，皮底有皮下线啊，婆婆一滴都表里了，皮底有疤，疤呢，我讲嘛，特别严重的，我干那要皮肤有多少米多，干那要皮肤有多少米多，那嘛 O A C 来对比，北门开开双的朋友皮多少米呢？那嘛 O A C 对比一说，哎，现在北门的热来变，热热卡来变。阿们没需要在钱嘛，人没收的，我也是对在钱嘛，没拿我瓜子，啥都没了，我也是嘛拿不了。过夜可以也生娃，干那也可以也活泼嘛。因为人嘛对的，我也是多，他俺也本来没不会手表，没拿回来交多没了，我也拿不了。第二个，本来没好的有出来，第二点属于我也是讲俺也不会手表，阿弟嘛羡慕你不啊，有钱买的。喏，我是现在对嘛了，南美的，西里到美，西里出美，毛皮美，比较西里压在老台上美的，比地下还地大美。有有地下头的出来个，他们在我北门那边，谁够听见了？西方没见到，西里的嘛，得当得大里听的啦，得当得大里没听的。喏，地下楼间楼间都得听北门的，大门的每一个多少平北门那边，普通标准都四十三门。谁是在卖出的？哎，谁够盘的？不老盘的，有有地走没？有一苗子啊，第二头说有一点，第二是苗黄的，是黄苗子多。你你地的使用里边低呢？啊？关于买卖出来的路里边，你得看哪来地的啊？对不对？我说第二了，没得啥，得看这里顾客顾客的啥来啥不要，我得好办啦。这是我骗他的，啊？我第二年没有钱拿得的，啊？顾客顾客来啥开呀？二十喽。大家第二段平板呢，是那个十个十三个比几在干嘛？那这家的库的嘛，底下的那几个，挨的旁边那老东呢，比较贵的呢，
ti sia le mia giù e tale go te se le ti ne vuoi sulla vata ti avvo ma in comune mi su sai di cima tira ma ne per me la vede su di giochi e torna a te mi su sai di no per me la non se su sai da per me se a sai a io se lo da non da tali ciò vi dire io mi dite da te da te da te mua mi dire a io per me la lo da canna da tu nare se no che sa mi ci da me da ciò a lui beh lo ha da tai dire se come tai เดี๋ยวเราเรียนเพชรก่อนวิจิตรได้จริงเพชรตัวเนี่ยเตียรโนดาก้าวเนี่ยกูตัวยาเลยดีเส้นเราไปเนี่ยโตดาหมู่ไปมาเนี่ยอะไรตัวตะคาลาเลยดีดีอ่ะเนี่ยนั่นเส้นเนี่ยโตเส้นจาเลยดีดีอ่ะเตียงนี้เลยดีดีอ่ะเพชรตัวเนี่ยเตียงมาโตดาตัวกี่ลีตาเลยมาเป็นไงเนาะเนี่ยเส้นเส้นเนี่ยเนี่ยเลยไม่ยากเนาะแต่เป็นก็ว่าเนี่ยเดี๋ยวจะวิจารณ์ดูยูดีสิยูดีดูเชื่อดูเชื่อมาเราเสกยิ่งเสกยิ่งเจ็บเจ็บเบี้ยวเบี
နော်ဟိုအေးစင်းတဲ့သူလေတရားထုတ်တယ်ဆိုတာကဏ္ဍအခီးကိုသွားရတဲ့သူလေကဏ္ဍအခီးတော့သွားတဲ့အခါမှာအမတန်ပင်ပန်းတယ်လို့ပဲနော်နော်အရင်ကကဏ္ဍဆိုတာတဲကဏ္ဍညာလဲနေနဲ့သွားတာလေပူပင်ပန်းပါဘူးနော်အဲ့လိုမျိုးကဏ္ဍအခီးကိုလမ်းလျှောက်သွားမယ်လဲနေနဲ့သွားမယ်မြေနေနဲ့သွားလို့ပင်ပန်းမယ်ရေရေစားမယ်တက်ကလဲအုပ်တွေနဲ့နော်အဟိုဟိုဟာကလဲအုပ်တွေနဲ့သွားမယ်စသဖြင့်တပင်းမှန်လာပြီဆိုတဲ့အခါမှာကိုယ်စစ်တွေ့နားတယ်လို့ပဲပီတိဒီကိုယ်စစ်နဲ့တူတယ်ကိုယ်စစ်ကပီတိနဲ့တူတယ်နော်အဲဆိုတော့အဲ့ဒီမှာပီတိကိုနှလုံးသွင်းလိုက်ရင်စိတ်တွေကြည်လင်ပြန်ပြီးတော့အမောပြေလာတာပေါ့တရားထုတ်တာပင်မှန်လာတဲ့သူကပီတိနဲ့တွေ့လိုက်တဲ့အချိန်မှာအမောပြေပီတိကိုတေးချာချာပွားပွားမယ်ဆိုတော့အဲ့ပီတိကိုခံစားအားအင်ဖြစ်ရတရားအားလေပီတိကိုအမင်ပြုပြီးတော့စိတ်ချမ်းသာမှတမာရီရပီတိကိုအမင်ပြုပြီးတော့တတ္ထအားတွေကောင်းလာအောင်တမာရီအားတွေဝရိယတွေတတိတွေတမာရီတွေပညာတွေကောင်းအောင်ပိတိရောအမေပြုပြီးတော့အာယူပါဒီအင်္ဂရေ၅ပါးပုံ၅ပါးရိခါပြန်ဖြစ်ရတယ်လို့ပဲအင်အားပြန်ဖြစ်အာယူပြီးတော့ဒါလမ်းဆုံးမဟုတ်ဘူးဆိုတာသိထားဖို့ပဲဒီကရှစ်ခီးစက်ပေါ့တော့ဆိုရင်ရှစ်ခီးစက်ဖို့အတွက်ပို့ပြီးခီးတွေ့တယ်ဒီအိုရစ်စ်မှာဝေမနာပဲနဲ့ဆက်သွားရင်တော့လမ်းမှာအစာအစာပြတ်ပြီးတေးတောင်းတေးနိုင်တယ်လိုအပ်ခီးရောက်ဖို့တော့မဖြစ်နိုင်ဘူးမလွယ်ဘူးတဏှာကြီးနော်အခုယောဂီတွေလည်းထိုနေလည်းကောင်းတယ်ပီတိဖြစ်လာတဲ့ကောင်မှာပယ်ဆိုတော့ကိုယ်လည်းဘူးမသိပါဘူးဒီပီတိကမကောင်းဘူးမဖို့တားတယ်ဘာလို့လဲဆိုတော့အမှပီတိတော့မပွားတော့ယောဂီကတရားထုတ်တာကြာတော့တရားတွေရော့ပေါ့နော်တရားကောင်းလေတာပြောတာငါမဲ့တာကောင်းတယ်လည်းတခုမှမသိဘူးညောင်းတာနဲ့နော်မှတ်တော့လည်းအနေစာဒုက္ခအနတ္တအတုကကောင်းတာတခုမှပါရိုက်လာကြာတော့စိတ်တွေညစ်နွယ်ပြီးကမ္မထမ်းရုပ်ပြက်လာပေးပြီးတော့အေးရေးပြအစားပြတရားလည်းမတက်ရောင်းတောင်းနဲ့တောင်းဖြစ်ပြီးတော့အဲ့လိုဖြစ်သွားနော်အဲ့ဒါကမ္မထမ်းကအဲ့လိုဘောဘာဘာလဲတူလဲဆိုတော့ခန္ဓာခီးလမ်းမဆုံးခင်အာအင်ပြတ်ပြီးတော့နော်ဒါကမ္မထမ်းလူထွက်ဖြစ်သွားတယ်ဘာလူထွက်လဲတရားဓမ္မတော့ကြားဘူးလားဘုန်းကြီးလူထွက်အခုကအဲ့ဒါပဲတချို့တရားစမ်းနေဝင်တော့အာမထုတ်လို့အဲ့ဒါကမ္မထမ်းလူထွက်ပဲနော်တိလာရှင်လူထွက်ပဲနော်တချို့တရားရှင်တို့တဲ့ဘုန်းကြီးလူတွေပဲဒီကကမ္မထမ်းလူတွေတွေအများကြီးပဲတရားစဲတွေဝင်တာဝင်နေတယ်ဘုန်းပြောတယ်ပီတိတွေလည်းမခံစားရအောင်ညင်းချမ်းဝင်ပြင်းမှုတွေမကြောင်ရတဲ့အခါမှာနောက်ပိုင်းတော်ပြီဟာလို့တရားစင်မှုထိုင်ကျတော့အောင်လို့ကျတော့နားတော့ဟိုတက္ကမကြီးတယောက်လို့ဘုန်းပြောတယ်အနာဂတ်ဒီပါဆိုတဲ့တက္ကမကြီးတယောက်လို့နော်တရားစင်ချင်းမထိုင်ဘူးနော်ကိုရာကားရှိမထိုင်တော့လေနော်သူကအနာဂတ်ဒီဆိုပြီးအဲ့လိုဖြစ်သွားမယ်အဲ့ဒီအတိုင်းပဲနော်ဘုန်းတို့ပီတိတွေပွားရမယ်မဆွဲဘူးဒီလိုမျိုးဘုံကပိုင်ပိုင်နိုင်နိုင်တင်ပေးတာအရင်တော့တော့ဆရာတော်ကြီးကတော့ဆွဲမှဆိုလို့မတုံးနဲ့လို့ပြောရဲဆိုတော့အမှန်ကတဘာဝမကြောက်ဒီပစ္စည်းကတုံးဖို့တုံးအောင်ပဲဒီပစ္စည်းတွေကိုတုံးပြီးတော့နိုင်မရအောင်သွားချိန်နဲ့မီးလိုမျိုးပဲချိန်နဲ့မီးဆိုတာတုံးတဲ့ရင်အမတန်အရေးကြီးတယ်မတုံးတဲ့ရင်တော့ဘာပဲတတ်နိုင်မလဲမီးလောင်ရင်တည်ရေးဒီနော်ချိန်နဲ့မီးတည်ရေးနဲ့မီးနဲ့ဒုက္ခရောက်တယ်လို့ပဲအတုံးချတတ်တော့လေနော်လျှက်စစ်တွေလည်းထုတ်လို့ရရအများကြီးပဲဒုက္ခကောင်းကျိုးဘူးအဲ့ဒီတော့ဘုံကတော့မတုံးနဲ့လို့စနစ်တကျအတုံးချတတ်ပြီးတော့နိဗ္ဗာန်ရောက်ဖို့အတွက်အင်အားတွေဖြစ်အောင်ပီတိဖြစ်လာရင်ပွားပါလို့ဘုဘုံကဟောတာဘဒုမဘုဘုံအခုချိန်ကြီးတော့ပီတိကိုဒီလိုမျိုးပွားဖို့ဟောတာဘုဘုံတော့မကြုံမှုသေးဘူးမကြမှုသေးဘူးနော်အဲ့ဒီတော့တခြားဆရာတော်တွေကိုလည်းဘုဘုံကယူသေးတယ်လေးစားတယ်ကိုတိကိုတက်ပြောခြင်းမဟုတ်ဘူးဖျားဝေါနဲ့ညီဘုဘုံပြောပြခြင်းဖြစ်တယ်ဆရာတော်တွေကဝေဘတုံးတတ်မှုပိုင်းမှာတချို့လောချက်ရှိသွားတဲ့အတွက်တို့ကတာမန်လေးပဲအစီအဝါရတခုကိုပြန်လက်စင်ကန်းတယ်လို့ဖြစ်တယ်လက်တွေ့တကယ်အထုတ်တဲ့ကြမှာဒီအော်အော်ပါလားဒီလက်ညွန်ချက်ကြီးလွဲနေတယ်နော်ဘောလုံးကတန်ခါကိုကိုယ်ကဖုန်ကြီးကိုကိုယ်ကမဟုတ်ရုပ်ကြီးဘာလဲလဲ
ဖုန်းရတယ်လို့နှလုံးသွင်းတယ်ရုပ်ရောဘလို့နှလုံးသွင်းတယ်တော့မသိဘူးဖုန်းမနဲ့ကလည်းဟောသွင်းပုံကုန်နောက်ကိုဘယ်နောက်လဲမဓမ္မနောက်လဲဖုန်းကဓမ္မဘုရားတရားတန်တာဒါပဲကိုယ်ကဘယ်ဖုန်းကြီးညာဖုန်းကြီးညာဘွဲ့ညာဘွဲ့စိတ်ဝင်စားဖုန်းကြီးရုပ်ရောစိတ်ဝင်စားကြလားနော်စိတ်ဝင်စားရင်စိတ်ဝင်စားဖို့နော်တိတ်မဖြစ်ကြအောင်ဝင်စားနော်နော်အော်ဖုန်းတော့ကြတော့ဓမ္မအောင်ဆိုဓမ္မပဲတရားဓမ္မပဲဒီပက္ကသနာတွေအယောင်တွေကာလာတွေမဲမကြိုက်ဘူးဆရာတို့ကြီးညိုးတယ်ဖျောင်းနဲ့ညီလိုက်ခံဖျောင်းနဲ့မညီတော့ပယ်ပါပဲဆရာတို့ကြီးညိုးကကြီးညိုးတာပဲမတတ်နိုင်အမှန်တရားနဲ့ဟိုပါနော်ကျေးဇူးတရားနဲ့ခန္ဓာမရောနော်အဲ့တော့တတ္တာတရားနဲ့ပညာနဲ့လည်းမရောရောကြီးတယ်ကြီးညိုးတယ်အတိုင်းတာသူပြောဒါပေမဲ့ဖျားဟောနဲ့ရှင်လာရင်တော့ဖျားဟောပဲဒါပေမဲ့တချို့ကအခုခေတ်မှာလေဖျားဟောနဲ့လွဲနေတယ်ပြောရတော့မှအဲ့ဒီပုံကိုယ်တွေတော့လိုက်နေတယ်သူတွေတဘောကြီးဒါကတော့တော်တော်အောင်စရာပေါ့ဘုန်းတော်ကတော့ဖျားဟောနဲ့မညီလို့ကတော့ဆရာတော်တွေကိုကြီးညိုတယ်မစော်ကားဘူးတို့ပေမဲ့ဖျားဟောနဲ့မညီရာတွေဖြစ်လာရင်တော့သူတို့ပြောတာတွေလက်မခံဘူးနော်သူတို့ကြံတန်းတဲ့စိတ်နဲ့လည်းမတော့ပြဘူးအတားလေးတွေမကြည့်ဘူးနားမထောင်ဘူးပေါ့ဖျားဟောနဲ့ညီရာတွေပဲကြီးနားထောင်သွားဟုတ်ပြီနော်ဖုန်းတော့ဒီတိုင်းသွားတယ်အဲ့တော့ဘုန်းကြီးတို့ကြီးညိုပေမဲ့တန်ခါနဲ့ဘုန်းကြီးတွေကဆင့်နေမတူဘူးတန်ခါဆိုတာဘုရားဟောတဲ့အညီဖြန့်ဝေနီးပေးတာတချို့ဖုန်းတော့မြန်မာနိုင်ငံအစွဲတွေလေငါဆရာငါဂိုင်းငါပညာဆိုတဲ့အစွဲတွေနော်ဂိုင်းဆွဲတွေရှိတယ်မြန်မာပြည်မှာနော်ဂိုင်းတွေဆွဲတယ်နီးတွေဆွဲတယ်ဆွဲတော့ငါနီးရအမှန်လို့ပြောတော့တခြားနီးရပဲမှားတယ်လို့ပြောပြတယ်ပြီးတော့တချို့ကြတော့အဲ့လိုမျိုးအစွဲတွေများတော့ဖျားဟောမေ့သွားသူတို့ဆရာတွေကပဲဒီနီးကိုဟောပြီးတော့တည်ထွင်ကြံစားပြီးဟောတယ်လို့ထင်နေတာဒါပေမဲ့ဒါဒီကောလုံးကဖျားဟောတဲ့တရားဓမ္မတွေပဲမုတ်ကုတ်နီးမာစီလို့ဆိုတာပဲမုတ်ကုတ်မာစီကမနေ့တနေ့ကမှပေါ်လာတယ်ဖျားတတ်တဲ့ကရန်တာဖြစ်တာတွေတော်ကြီးဖောင်းအောင်လို့မုတ်ကုတ်လို့မာစီလို့ဒါတွေဆွဲနေဖို့လိုပါမလားမလိုဘူးပြောတော့တရားပြောပြီးဆွဲနေမှာတော့မတရားတွေဖြစ်နေဘူးဘုံကတရားရဖို့အဓိကဒါတွေနီးမဆွဲနဲ့ရိတ်တာမဆွဲနဲ့ဆရာမဆွဲနဲ့အမဆရာတွေသူ့ဆရာတွေလုပ်ပြဖျောင်းနဲ့ညီကျင့်ဖျောင်းနဲ့မညီမကျင့်နဲ့အမရှင်းဘူးလားဟမ်ငယ်ဆရာတွေကြီးဆရာတွေလာပြောနေတယ်ငယ်ပေါင်းတွေကြီးပေါင်းတွေအဓိကမကြောက်စိတ်နဲ့ကောင်းမွားအဓိကတချို့ကငယ်တကယ်ချင်းဖြစ်ပြီးကိုယ့်အတ္တစာပေါက်လာရင်မရှိနိုင်ဘူးလားတချို့ကကြီးမားတွေ့တယ်တွေ့တာမကြသေးပေမဲ့ကိုယ့်ပေါ်မှာကောင်းတဲ့သူတွေလည်းလောကမှာရှိတယ်တချို့ကအမျိုးတော်ပြီးတော့အမျိုးအရေးနေတာတခါတလေတစ္ဆာပေါက်ပြက်သေးတယ်အမျိုးနော်ခင်ဗျာဆွေမျိုးမေယာဟိတ်သွားဆိုလို့ပဲအင်းကြီးကကောင်းတယ်မကောင်းတယ်ကိုမိန်အဲ့ဒါဟင်းကောင်းပဲနော်ကိုခင်တယ်ဆိုအဲ့ဒါမျိုးပဲဒီလိုမျိုးပဲဖျားဖို့နဲ့ညီတယ်ကိုမှကိလေသာတွေပါစေတယ်ဆိုဖျားဖို့နဲ့လည်းညီတယ်အဲ့ဒီကကျင့်ရမှာပဲနော်မိုးကုတ်လားမာစီလားမေးတွေကိုလိုသေးရလားနေတွေဆွဲနေဖို့ဆရာတွေဆွဲနေဖို့လိုသေးရလားအဲ့ဩဇာကောင်းတာမြန်မာနိုင်ငံမှာတော်တော်များများမှာဟောပေါ့နော်တရားအထုတ်ပြီးတော့အဲ့အစွဲတွေမကျော်နိုင်တော့ဘယ်လိုလုပ်တရားရအောင်စေချောင်းပြည့်တဲ့အစွဲချွတ်ရခဲ့စေကြောင့်ဖြစ်တဲ့ယောဂကုရခတ်တယ်လို့တရားကြောင့်ဖြစ်တဲ့အစွဲရချွတ်ရခတ်တယ်။သူကသူယောဂဖြစ်တာတော့ဒီစေမားသွားရင်လေစေလျှော့ဖြစ်သွားရင်ဒီကဆရာဝန်တရားဓမ္မတွေနော်စေတာမှားပြီဆိုရင်ကုရတာလေပို့ခတ်တယ်စေတယ်နော်ရံကုကုထားပြီးသားလူနာကိုဘယ်ဆရာဝန်တရားကုပြီဆိုရင်ဘယ်စေနဲ့ဘလို့စကုအောင်လဲယောဂကတော့ပြောရံကုကုထားတဲ့စေတရားဘာစေတွေတွင်းထားလို့တွင်းထားမှမသိလေဆရာဝန်ကထပ်ကုလိုက်မှစေထပ်မှရင်ပို့ဆိုးမှလေတော်တော်တော်သူမူလ original နေမကောင်းဖြစ်တာဆိုဆရာဝန်ကကုလို့အစဉ်ပြေဦးမယ်ရံကုကကိုယ့်ကာယကုဘလို့မှမနိုင်မှရောက်လာတာဆိုရင်တော့တွားရဆရာဝန်ပါလေစေချောင်းဖြစ်တဲ့ယောဂကုရပို့ပြီးတော့ခတ်ဆရာနော်ဒီတရားချောင်းဖြစ်တဲ့အစွဲရတယ်ဒါပေမဲ့ချုပ်ရခဲ့တယ်ကိုယ့်ကိုယ်ဆွတ်လို့ဆွမ်းမှမသိဖြစ်တတ်တယ်ဒါဘုံကလိုအပ်လို့ပြောတာဒါကြီးအရှိန်ပဲပြောချင်ဘူးနော်အဲ့ဒီကပီတိပီတိနော်ဒါအမှန်တော့ဘုံကတရားဆိုတရားသားကြီးပဲပြောချင်တယ်ဒီစကားကိုဘာကြောင့်ပြန်ပြန်ပြောရလေဆိုလူတွေကမရှင်းပါဆိုလို့နားလည်မှုလွဲမှာဆိုလို့ရှင်းရညာเนาะအာစီစီဆရာတို့ဒီလိုကြည်ညိုပါလေဒါပေမဲ့ဖျားဟောရဲမှာတော့ပီတိရောပွားများအောင်လေဒါပေမဲ့မဆွဲရဘူးဒီပီတိရောအမိပြုပြီးဒီပီတိအားနေနဲ့နိဗ္ဗာန်ရအောင်အာထုတ်အောင်ပီတိအားကောင်းမှတတဝရိယတတိဓမ္မာရီပညာဣန္ဒြေ၅ပါးပုံ၅ပါးဟိုအောင်ကောင်းစေမယ်ဒီပီတိအားကလောကုတ္တရာတစ်ခုတည်းနိဗ္ဗာန်ရဖို့တစ်ခုတည်းကိုကောင်းကျိုးပေးတာမဟုတ်ဘူးယောဂီဘုံကလည်းအချိန်သေးတော့လေတရားဟောတာလည်းဉာဏ်နေတယ်တေချာချာဉာဏ်မိတလောက်လိုက်အာရုံပြုနော်အာလည်းအချိန်သေးတာရောမောတာရောအချိန်နဲ့ဟောနေတာနော်နားလိုက်ရင်လေရပြတ်သွားလို့အဲ့ဆိုတော့ဒီပီတိကလောကီမှာလည်းအကျိုးများပါလေဘယ်လိုအကျိုးများလဲဆိုတော့ပီတိအားကောင်းနေတဲ့အချိန်မှာဉာဏ်ကောင်းနေ
ဒီ PD ကိုဝတိပေါ်နိုင်အောင်အချိန်ဖန်များစွာလေ့ကျင့်ပြီးကိုအလိုရှိရင်အလိုရှိတယ်လို့ကိုလိုရင်လိုတယ်လို့ချက်ချင်းအာရုံပြုအခုချက်ချင်းအာရုံပြုအခုချက်ချင်းပြုလို့ရအောင်အခု PD လိုတယ်ဆိုအခုအာရုံပြုအခုချက်ချင်းရအောင်လေ့ကျင့်တာနော် PD ကိုစတန်းမှန်ဖြစ်နေအောင်လိုတလိုယူသုံးလို့ရအောင်လေ့ကျင့်တာဘယ်နေရာကောင်းလဲစီးပွားရေးတွေလုပ်တဲ့အခါအရေးကြီးတဲ့စွန့်မြတ်ချက်တွေစွန့်ဖြတ်ချက်ချပြီးဆိုရင်စီးပွားရေးလူမှုရေးနိုင်ငံရေးဘာရေးလို့တော့ဒီ PD ကိုအရင်ပွားလိုက်ပွားလိုက်စိတ်ကရှင်းကြည့်သွားကြည်တော်လို့ညံနေတယ်ထပ် ညံကောင်းတော့စွန့်မြတ်ချက်ကိုမြန်မြန်နဲ့မှန်မှန်ချနေနော်ဒီပီတိကတော့ဘလို့တုံးချလို့ရတယ်ဒီလိုတုံးချလို့ရတယ်နောက်တစ်ခုလူဆိုတာအမဲနဲ့နေကောင်းရလားကျမ်းမှန်နေရင်အဆင်ပြေလားကျမ်းမှန်မကောင်းဆိုစိတ်သက်တွေပါမကြောက်တော့ဘူးလားစိတ်သက်တွေကြားလားနေကောင်းကျမ်းမှသွားလာနေတဲ့သူတွေမြင်အားကြတဲ့စိတ်ဖြစ်တယ်ကိုယ့်ကိုယ်ကိုအောင်းမလို့အောင်းများစိတ်ဖြစ်တယ်ငါဘာတော့နေပြန်ကောင်းပါမလဲနော်နေမက
မစားရအောင်မတည့်မစားရအောင်သွားကျင်တာလည်းမသွားရနော်ဒီအိမ်ထဲမှာပဲနေနေရတဲ့ကံမှာနော်ဒါမှမဟုတ်လဲဆေးရုံမှာပဲနေနေရတဲ့ကံမှာတို့ကလူရရတာအိမ်ထဲဆေးရုံနဲ့စိတ်တွေကမြော့မြော့ပြီးတော့တို့ဖြစ်နေမောဟကြီးနဲ့တွေ့ဝေမှုတွေနဲ့ဒီလိုနေမကောင်းဖြစ်မှာနေကောင်းကြီးရဲ့တန်ဖိုးကိုပူတည်တယ်နော်ဟုတ်ပြီနေမကောင်းဖြစ်တဲ့အခါမှာဘုရားရဲ့ပီတိကိုပွားလဲလိုက်တာနော်နေမကောင်းဖြစ်ရင်ပါပွားမယ်အဲ့ဒီဆက်စပ်ကဘုန်းဘယ်ပီတိကိုလေးချင်သားမယ်ကျင်ပန်းများစွာအချိန်မီးလိုအဲ့လိုတို့တို့အသုံးပြုလို့ရအောင်ဒီလိုဝတိဘောနိုင်အောင်ပေါ့နော်ဒီလိုလေးချင်သားမယ်အားထုတ်ထားမယ်ဆိုရင်တရားအားထုတ်တဲ့အခါမှာလည်းသုံးရတယ်လောကီကိစ္စတွေသုံးရတယ်နေမကောင်းကြမ်းမိုင်အားနေတဲ့ကစိတ်သက်တွေအားမငင်အောင်လို့ပီတိနှလုံးတွဲလိုက်တာနဲ့ကြမ်းမိုင်ရဲ့တိတ္တာပြန်ကောင်းလာစိတ်ကြမကြောက်လူလာနာတယ်စိတ်မနာတော့ဘာလဲလို့လူလာနာစိတ်အဲ့ဒါပီတိရဲ့အစွမ်းဒီပီတိအားနဲ့ကောင်းလာပြီဆိုမှအရင်ကောင်းလာပြီဆိုမှပီတိကိုခွာပြီးတော့ဒီဘက်ကဝိပဿနာနှလုံးတွဲလိုက်တာနဲ့တရားရအောင်တချို့စီကိုတိကိုစောက်ကြည့်တာတဲ့တီလာအောင်နှလုံးတွင်ပီတိတွေဖြစ်ပြီးမဟာဒီဝမထေရုတ်တွေရဟန္တာဖြစ်သွားတာတချို့ကလည်းဂုံတော်ပေါ်တယ်ဂုံတော်ပီတိရနေပြီးတော့ရဟန္တာဖြစ်သွားတယ်ဒီဘက်ကဝိပဿနာပြောင်းနေတော့ပီတိကအတုံးချတဲ့ရင်အရင်အတုံးကြတာဟုတ်နျူကလီးယားဆိုတာလည်းတကယ်တော့အကောင်းတာပဲလေအတုံးချတဲ့ရင်လေဒါပေမဲ့မဟုတ်တဲ့ကြောင်တုံးတော်လည်းစစ်ပွဲတွေဖြစ်တာပေါ့ဒိုင်နမိုက်လည်းအဲ့တိုင်းပဲလေနော်တီထွင်ခြင်းနဲ့တီထွင်တဲ့ပုံပေါ်ရအကောင်းအတွက်ယူရပေမဲ့စစ်ပွဲတွေမှာတုံးတော်အဲ့တော့မတတ်နိုင်တော့လူသားကောင်းကျိုးအတွက်လောက်တာရေမီးလည်းထွန်းနေတာကောင်းပြောရင်တော့ရှည်ပြီးတော့တင်နားလေလို့နော်အဲ့ပီတိတွေအရေးကြီးတဲ့ယောဂီတိုင်းကိုပေါ်မှာလေမဆွဲအောင်တော့တတိသားတချို့ကကြောက်တော့လေအဲ့ပီတိတွေကြုံရတဲ့ကောင်မှာတာယာပြီးတော့ဒါနိဗ္ဗာန်ပဲထင်ပြီးတော့တရားဆက်အောင်မထုတ်တော့ဒီပေါ်မှာပဲတာယာနေတယ်တာယာနေတော့အထက်ဘက်ကိုဒီချက်အစင်းနဲ့တရားတွေမရတော့ဘယ်လိုဖြစ်မှာဆိုတော့ရှေးစာလူကြီးတွေကနော်ပီတိကိုမောတော့အစားရအောင်ပေါ့တော့မပွားနေတော့လို့ဒါကြောင့်လည်းအိုးပါဖြစ်သွားတယ်နော်အမှန်တော့ပီတိကိုပွားကျုံရှိတဲ့ညမှာအုံချဒါပေမဲ့ပီတိဒီနိဗ္ဗာန်ဘုံဆိုတော့တည်ထားရမယ်ဘာလို့လဲဆိုတော့အရန်ကိုအစင်းမြင့်တဲ့ပီတိတွေကနိဗ္ဗာန်နဲ့တော်တော်ကိုဆင်လို့တခါမှမကြုံမှုတဲ့သူတွေကတော့ဒါနိဗ္ဗာန်လို့ထင်သွားမှာအခုကိယောဂီတွေသောတာပန်သူအရိယာအတုတွေကတော့ဒီအစင်းအောင်မြောက်ပြီးပါဘူးဒီအစင်းအောင်မြောက်ပြီးတဲ့တာမန်ပီတိတွေနဲ့တို့တို့မှအဲ့ဒါအောင်နိဗ္ဗာန်လို့ထင်နေတာအမှန်နိဗ္ဗာန်ဝေးကြံနေတယ်ဒါပေမဲ့တို့မြင်ရတာကအဟုတ်ထင်နေတာမောရှိယခွက်ကိုပဲကျယ်လာပြီးထင်နေတယ်ဖားတိုင်တယ်လို့ပဲဟုတ်တယ်နော်ဒီတော့ဝလုံးကောင်းနဲ့လာတာလည်းဆိုအဲ့လိုဖြစ်နေနော်ရေကန်ကြီးမြင်မှုတဲ့သူကတော့ပေလည်းမမြင်ဘူးလို့ကန်ကြီးကအကျယ်ကြီးထင်တယ်ပင်လည်းမြင်မှုတော့ဟာပင်လည်းပူကျတယ်တကယ်ဟိုသမုတ်တရားကျတော့ပူကြည့်သွားပြီနော်အဲ့လိုပဲအခုလည်းပီတိကတခါမှမကြုံဘူးတဲ့သူကအရင်ကောင်းတယ်ဘလောက်ကောင်းလဲဆိုတော့လေအစင်းအတန်အနံ့အတွေ့အထိအရသာဆိုတဲ့ဒီကောင်းမကောင်းနေကိုဘလောက်ကောင်းတဲ့ကောင်းမကောင်းနေအစွမ်းကုန်ကမ္ဘာအကောင်းဆုံးကောင်းမကောင်းနေခံစားအဲ့ဒီခံစားလို့ရတဲ့စိတ်ချမ်းသာမှုအားထက်တရားထုတ်လို့ရတဲ့ပီတိကအခြားစီဘာမှမပါတဲ့ဓမ္မချမ်းသာကတရားရဲ့ပီတိငြင်းချမ်းမှုဟာကာမဂုဏ်နဲ့ခံစားတာတဲ့ပူပြေဆိုပူကောင်းတယ်နော်ပူကောင်းတဲ့ခါကျတော့ကိုယ်ဘောတလျှောက်လုံးမှာကာမဂုဏ်ချမ်းသာပဲခံစားမှုတဲ့ပီတိဓမ္မချမ်းသာအခုမှခံစားမှုလိုက်ရတဲ့အခါမှာဟာဒါတရားပဲလို့ထင်နော်ဒါတော့မလိုချင်တဲ့နိဗ္ဗာန်ပဲမဖို့မကြတာလေဉာဏ်စိန်ကြောင့်လေကိုကလိလာပတ်သားမှုတဲ့သူဆိုရင်ဒါပဲလို့ဥက္ကောအတင်းစုတ်မတူလဲတူလဲလို့တာပဲနော်ယောဂီနားလေလားမသိဘူးနော်အဲ့တခုဆိုရင်ကိုကလိုချင်နေရဲ့မက်ဖို့ပဲပြောင်းမှန်းနေတဲ့အခါမက်ဖို့ဆိုတဲ့တရားသူပဲရကျင်နေတော့မက်ဖို့နဲ့ဆင်ဆင်တရားလေးတွေတွေ့လိုက်တယ်ဒါပဲလို့ထင်သွားတော့တယ်ကိုကအမြင့်ဆုံးနေမရောက်သေးတော့လေ
အမြင့်ဆုံးနေသွားဘုရားနိုင်ငံမှာပဲတောင်မှာအမြင့်ဆုံးပါလေဒီလိုဟောခါရဘုရားစီတော်နော်အတိတောင်အမြင့်ဆုံးဘုရားကအရှိတောင်အရှာပါလေအမြင့်ဆုံးလို့ပြောတယ်ဒါပေမဲ့နော်တခြားတောင်တွေကအများကြီးပဲနော်နောက်ဆုံးဘုရားနော်ဒီဘုရားဒီဟိမဝန္တောင်တွေကဘုရားကဘာအမြင့်ဆုံးတောင်တွေအဲ့မှာမှတစ်စင်းမောင့်အဲရဲနော်ဒီအေဝရက်တောင်ကအမြင့်ဆုံးအဲ့တော့မမြင်ဘူးတဲ့သူကတော့ကိုရှိရတောင်ဟာအကြီးကြီးလို့ထင်တာပဲဒီလိုမျိုးပဲကိုရောက်စဲနေရကိုကောင်းတယ်တုတ်ပေမဲ့လုံးနေမယ်ရပ်မနေချီထက်ကောင်းတဲ့အစင်မင်းတဲ့တရားတွေရှိသေးတယ်ဆိုတဲ့အတိအကျစက်ကြိုးစားရင်တရားရနိုင်တယ်ဒါပေမဲ့ဒီပေါ်မှာတာယာတွေထပ်မတက်ဘူးအဲ့လိုဖြစ်မှာဆိုလို့ဟုတ်ပြီနော်ယောဂီတွေကဲဒီလောက်ပဲတောက်တဲ့အရာပြည့်စုံခြင်းပြတ်သွားပြီနော်လောကီရောလောကောယောဂီမေးရတဲ့ကိုဘုံပုံပြေးသေးတာနောက်ဘယ်လိုမေးမှာတိုင်းမိချောင်းလားမိချောင်းပါအာပြီးတော့တရားအတွေ့အကြုံလေးပြောခွင့်ပြုပါဦး။အာတပည့်တော်ကတရားခံရမှာအရင်အခက်အခဲရှိတယ်။တဏှာရင်ထိုင်ဖို့ဆိုတာတပည့်တော်တွေကအရင်ခက်တယ်။တပည့်တော်ဤကနေ့၅နှစ်လောက်ကအောင်ဒုက္ခမှာတရားထိုင်ခဲ့တယ်။တဏှာရင်ထိုင်ခဲ့တယ်ဟုတ်ဟုတ်ဘောနှစ်ပတ်တစ်ခါထိုင်တဏှာရင်ဘောအနှစ်ပတ်ထိုင်ခဲ့ရတယ်။တရားရဲ့ထွက်ဘောတပည့်တော်ကခြေတော်နှစ်ဖက်လုံးကထောင်းနေထောင်းနေတပတ်လောက်ကြာအမေရိကကိုပြန်ရောက်ပြီးတော့ဟိုတရားထိုင်ဖို့တော်တော်ကြောက်တာ။ဒါပေမဲ့တရားမထိုင်လို့ကြာရင်တရားနဲ့ဝေးမှာပဲ။တရားကိုစူးစမ်းပြီးတော့နေတိုင်းတနိုင်လောက်တော့ထိုင်မှာပေါ့။ဟိုစူးစမ်းထိုင်တိုင်းထိုင်လိုက်ရအနာတရားဖြစ်တယ်။ဖြစ်တော့အင်ဂျီပုတ်နေတဲ့ရွှေရ။အာပြီးလို့ရှိရင်တပတ်လောက်ထိုင်ပြီးလို့ရှိရင်တခါထောင်းနေထောင်းနေဖြစ်တော့ပြင်ဂျင်းနဲ့မကစားနိုင်ဘူး။ကာမောင်းနဲ့အခက်အခဲဖြစ်တော့အာတပတ်လောက်ပြန်နာတယ်တခါကြီးနှစ်ပတ်လောက်နာပြီးမှတခါပြန်ထိုင်ပြန်တော့လည်းအဆင်မပြေဘူးဆိုတော့ဒီလိုကြီးပဲသွားနေတော့အခက်အခဲရှိမယ်ဆိုတော့တရားထိုင်တဲ့အချိန်ကိုလျှော့45မိနစ်လောက်ထိုင်ထိုင်တော့ဝေဒနာကတော်တော်တက်တာတော့ပုံမလိုလိုနဲ့အာတလားနာလောက်ကြာတဲ့ကတော့ဝေဒနာထပ်ဖြစ်ပြန်ရောဆိုတော့နိုင်ဝက်တိလျှော့ပြီးထိုင်နိုင်ဝက်လျှော့ထိုင်တော့အဆင်ပြေတယ်ဘာလို့ပဲနိုင်ဝက်ပဲညာတိုင်းကြီးမှထိုင်အခုဆရာတော်ကြီးတရားလာထိုင်ရမယ်ဆိုတော့တပည့်တော်ရဲ့ဟိုဇနီးရပါလေဟိုသူကအိတ်ထိုင်ခြင်းလေဆိုတော့တပည့်တော်ကလည်းအာရမီဖြည့်မယ်ပေါ့လေဟိုအမမပြောတော့လိုက်ထိုင်လာပေါ့ဒါပေမဲ့ဆရာတော်ကြီးမှကြည့်လိုက်တော့တဏ္ဍာရင်ထိုင်တဲ့အချိန်ကအနည်းဆုံးတဏ္ဍာရင်ခွဲအောင်ထိုင်ရမယ်ဆိုတော့တပည့်တော်မှအရန်ကြောက်အရန်လန့်အာဘယ်လိုထိုင်ရမှန်းတော့မသိတော့ဘူးအဲ့မဲ့ကြိုးစားပြီးထိုင်ပါဒါပေမဲ့ဆရာတော်ကြီးမှမဟုတ်မျက်ရည်နဲ့ထိုင်လို့ရတယ်ဆိုတော့တဏှာရင်ခွဲဆိုလို့ရှိရင်45မိနစ်မျက်ရည်လုံးလိုက်45မိနစ်ထိုင်လိုက်ဒါပေမဲ့ထိုင်တဲ့အခါကျရင်45မိနစ်တော့မပြည့်သေးဘူးဒီပြီးတော့မှဝေးစားရည်တက်ပြီးတော့ဒူးကောင်းရည်ထောင်အာကိုယ်ယူကားရည်ဖြစ်ဆရာတော်ကတိတော့မတိမျက်လုံးနဲ့မဖွင့်ကြည့်ရဘူးကြောက်အာတော့ဒီပြီးဟိုဇနီးရတယ်ဟာဟိုစတုဒ္ဒမြောက်မှာဒီပြီးတော့အာဒီရေလေးနည်းနည်းကြံနေတဲ့တောက်လာရည်အာတရားထိုင်တော့မငါ့ရေမတိုက်နေလို့ပူဆိုးသွားပြီ။အဲ့တော့နည်းနည်းလေးပဲတောက်လိုက်တယ်။အဲတောက်လိုက်တော့ဗောနော်။အဲ့ဒီရေအကြောင်းတော့နောက်မှပြောပြအောင်။အဲ့တော့တောက်လိုက်ပြီးတော့လူကလေဟိုတမျိုးကြီးဖြစ်သွားတယ်။ဟိုကိုယ့်ကိုအရန်ခွန်အားတက်လာတယ်လို့ပဲ။အဲတရားထိုင်တဲ့ခါကျတော့ဟိုစူးစားထိုင်ခြင်းနဲ့စိတ်ကအရန်ဟိုတဖတ်ဖတ်တက်လာ။အဲ့ဒီမှာဆရာတော်ကဝေဒနာရှုတာတော့သင်ပြီးသွားပြီစတုဒ္ဒရရကအာဝေဒနာကိုရှုရမယ်ပေါ့အပိုဆိုးပြီးဝေဒနာထပ်တဲ့ရောရှုရတယ်ဆစ်ဖြစ်တော့မယ်တိုင်းပဲဆိုတော့ရည်ထဲတောက်လာစိတ်ကလန့်ဒါပေမဲ့ရှုရင်ရှုရင်နဲ့ပြီးပြီးဂိမ်းကစားလိုပဲခြေတော့ရိုးမှာမိဒန်နီပြေးလာလိုက်ကိုကကြည့်လိုက်သူကပွာကလေးပွာကလေးဖြည့်ပြီးတော့ပျောက်သွားလိုက်ပွာကလေးပွာကလေးဖြည့်တယ်ဝေဒနာကိုဒုက္ခမပေးနိုင်အောင်အဒူးကောင်းမှဖြစ်လို့ရှိရင်ဒူးကောင်းကိုရှုလိုက်လို့ရှိရင်ဒူးကောင်းခြေပြားကိုယောက်သွားပြီးရင်ခြေပြားတွေထွက်သွားအကင်းကစားလို့ပဲဆော့လို့ကောင်းတယ်။အဲ့ဒီနေ့ထိုင်လိုက်တာ၃နိုင်နီးပါးဖြစ်မှ။အာဟိုအနောက်မှာစကားပြောတဲ့နေဆိုတော့ကြားနေတယ်ကြည့်တော့ငါတမိများစကားပြောနေတာမသိဘူး။ငါလုံးခွင့်ကြည့်လိုက်ပြီရှေ့မှာရှိတဲ့နိုင်ကြည့်တယ်ဟာ၃နိုင်လုံးဒူးလို့မယ်ဆိုတော့နောက်လည်းကြည့်လိုက်တော့ဘဒူးမှမတွေ့တော့အားလုံးထသွားပြီ။အဲအတ္တကမတော့ဟိုထိုင်နေတော့ပဲ။အတ္တကမတော့ထိုင်နေတော့ပဲ။အော်အဲ့ဒီနေ့ကတော့ဟိုကြည့်တော့မှဒကာမအောင်မေးကြည့်တော့ပေါ့အာဒကာမတော့အဲ့ဒီနေရာ6နိုင်နီးပါးတော့သူကထိုင်လို့ရတယ်ကွာအ
啊，对，搞不了我，我说今天聊天，我说聊个第二天我讲，啊，都要表的，就一个人一个我他的有啥的，其他的话，别也别来过的，那咱那种第二天肯定一起来带他的，是吧？而且啊，阿弟阿傻逼的哦，逼的话，我另外边空阿里洗碗的，底下太阳嘛在么照着，啊，那时候起来啊，等下应该吃什么？啊，多多杯汤嘛，多多杯汤嘛，啊，等下应该吃呢，就是先太阳，等下应该老底下，啊，我们飘着，人家小麦吃呢，然后就上去太阳嘛是咯，我不知道咩，底下我底下太阳嘛么照着。我为了那的奶娃的都好吃，那比如说下头大家好的个在混乱作业，哦，为了没太奶啊，大家伙刚刚那么讨厌，阿古都在那说叫来叫来，咱们没睡了嘞没有？我拄讲先睡来，然后睡来，我先把台面说哎你你别了，那我就是记得了那么丢，是吧？是吧？人家阿哪，咱们阿古家罗给你细细谈个家伙，阿在家里。哦，为的那对呢？哦，对啊，太慢不来，还有为的那我生呢，就为了为的那太慢来啊，得打完，是吧？哦，碰碰我咋不愿意哦？对啊，对哦，出技术点嘛来碰碰，啊，对啊，碰碰都，你爱你啊哟，我努力个，都每一家比我你说的，都看啥你啊啦？得到不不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 哎呀，我没打呼，这啥子？这啥子？比哎有味道，哎带来的，哎都会到那里要的，要多少了呢？你看，他没打这啥，偏西吧，偏西偏西，再偏西吧。或者话，西方人上辈的朋友吧，喏，这样的啊，你西没过好，西了没必要，阿个带来，喏，啊西方人没落过，喏，但没把我没打这啥，喏，现在都嘛也打呼，哎呀，到到喵喵。婆婆的嘛，第二都都都明白，都就高粱出来个。婆婆打理啊，喏，不要让嘞，各个各啊，别在平房子里，婆婆们不要嘞，你们打么都，过得家里也蛮幸福的，反正都婆婆有一度，奶奶奶奶没打不比，没打呢，比没打生活呢嘛，奶奶是没打不，这样话别就高了，喏，这样嘛就来不高了，但是嘛有一点，那嘛就就少家嘞，啊，婆婆起码第二人阿出钱嘞，婆婆起码阿退。第二头就不高呢，第二头你啊要多少？咱们不得钱的啊，你叫我们二头在干嘛？要对打的，第二头在混账啊！不管是嘛，没打来呀的，不管啊，对谁的对没了，谁先比哦，不比第二头在谁就上家了。第二头没打，第三不呢？没打第三呢，有一点不他的公司的那个，第二我来比什么标的路，没打嘛不比呢？不管多少地嘛，不打就多啊，一打嘛，第二是看你快了，不比话知道不？过年也多当火，比如二零年嘛，出差那里伢也是的，不知道老家大里有没得伢的，对招商口里伢的，伢子们他们也是的，伢子们他们也是的，艰难的一辈，喏，哦，阿龙牛婆，这就是说，第一，他们话比如说，小孩，比如说，我这小孩就是来，东西拿，知道吗？叫他，
ลูกพี่เนี่ยเนี่ยแล้วเราดีเนาะพ่อบอกแต่ก็หลักกระโดดอย่างเราดีจ้าอยู่จ้าตัวต้องดีสิลูกไปไหนเจ้าก็เราหมดเราดีดีได้สิเก็บบุญเลยลูกมีบ่เนาะลูกมีบุญยังไงไปเจ้าเนาะที่ตัวดีเจ้าเลยกูไปหลังกูเลยดีใจอะไรเงี้ยสิเนี่ยสกัดเจ้าเจ้าเปลี่ยนมือเยอะมาเมื่อไหร่เนี่ยยังไงยังไงเพี้ยนเนาะแต่ไม่เยอะเราสร้างได้เลยตัวเองตัวการีเนาะลูกเพี้ยนเนาะนี่พ่อบอกไอ้มาที่อาทุกเดือน ถ้าผมนั่งรอเจนี่ดูเราเจ้าจ้าเราไม่ต้องไปทำอะไรเพราะว่ามีเงินเดียวสักอย่างหนึ่งเราเพิ่มไปต่อไปบอกว่าจะอยู่หาดูดีเลยแล้วอาทุกข์จ้าเจ้าเจ้าเนี่ยลาอาทุกข์จะช่วยได้ไหมลาลาจะไม่มาเจ้าดูมีว่าดูดีเจ้าเราเลยไอ้เจ้าเนี่ยไม่ดีเลยแต่เจ้าลาเราที่เจ้าเนี่ยดูสภาพเราเลยอันเดอร์เซอร์เลยอันเดอร์เซอร์เบียร์เราที่เนี่ยมาดูดีไปดูตีกันนะใครจะมาเช็ดนะที่อยู่ยังไงเจ้าจ้าถ้าเป็นมีว่ามีเรื่องดูดีพี่บอกว
ရငါရတာကို့မှာမရှိဘူးเนาะဖြာကောက်ယူဒီမိုးကအဆုတ်ဝါစာအကုန်ကကို့မှာဘာမှဆိုပါဘူးတော်တော်ထက်တဲ့တရားကျင့်တဲ့ဘုရင်ဘာရှိမှာမမရှိဘူးဒါပေမဲ့တရားစကန်လုပ်ဖို့ကဘေးရွာတွေမှာအစားအလဲကြတရားစကန်ဖွင့်တယ်နောက်ပိုင်းမှာယောဂီတွေကဖဖို့ကြောက်ဆိုင်ကို့မှာတရားထုတ်ကြပါတယ်လျှောက်တော့ဖဖို့ကြောက်ကူထဲမှာလည်းအနတ်သက်တွေမကောင်းတော့အစင်မပြေတာနဲ့ကြောက်ကူရဲ့အပေါ်မှာချုပ်နေရှင်းညှိညှိပြီးတော့ရွာလေးကအရင်ကအတူထွားအတူထွားပစ္စည်းအဆုတ်ပြီးမနေ့ကအကုန်ကအဲ့ရနော်အစုံလေးကအကောင်းလေးကတချို့အလေးတွေနည်းနည်းကောင်းတာလေးတွေနည်းနည်းအဲ့လိုလေးပေါ့အစုံကသူ့နာမည်နဲ့သူပကံခွက်ရောက်အကုန်ကသာဝတိယစကန်ကျင်းပါအဲယောဂီတွေကဒီမိုးကလေးနဲ့တဲမတ်တဲ့ယာယီလေးတွေမိုးကအစုံလေးတွေနဲ့အောက်မှာမြေကြီးပေါ်မှာအားထုတ်ပြီးအိတ်ပြီးတော့တရားထုတ်တာဘုရားရှင်လာကြတာစအားထုတ်တဲ့ယောဂီ300ကျော်အနည်းဆုံးဒါပေမဲ့ဖဖို့ကိုကြည်ညိုယုံကြည်အားကိုးလို့လာလာတာဘာဖြစ်လို့သူတို့တော့ကြောက်တာပေါ့နော်ကြောက်လိုက်ကူကြီးကနာမည်သူတို့ရှိထားတယ်ဆိုတော့လေကြောက်တော့အဲဖဖို့ကယောဂီတွေကိုမကြောက်ဘူးကြောက်မေတ္တာပို့ပို့ကြောက်လိုက်မှရှိရအဆောင်ရောက်တယ်ကိုလည်းလုံးဝမလို့ဘာမှမပြနဲ့နော်ကောက်ကိုနင်းနေသူတို့လည်းမေတ္တာပို့အထူးအမြတ်ကိုယောဂီတွေကြောက်မှဆိုတော့ဖဖို့ကဖဖို့အဲ့ဒီတွေဆရာစပြီးတရားစခန်းဖွင့်တဲ့အခါတိုင်းမှာလေဖဖို့ကယောဂီတွေနောက်ဆုံးမှအိတ်တယ်ယောဂီတွေလည်းအရင်ထားတယ်ဆုံးဖုံးနဲ့ယောဂီရဲ့နောက်မှာသာအဲ့တော့တရားသဘောနဲ့ကြည့်တော့ဖုံးဖုံးကဒါဖုံးရဲ့မိဘအရွယ်ကြီးများပါလေ။ဒါပေမဲ့တရားသဘောနဲ့ကြည့်တော့ဖုံးကကိုယ်သားသမီးတွေလိုပဲဖုံးဖုံးကအဲ့လိုမျိုးစိတ်ပဲ။နော်။အဲ့ဖုံးကမိဘလိုရောဆရာသမားလိုရောမိဘမေတ္တာလည်းပေးတယ်။နော်ဆရာသမားလိုရောမိဘလိုရောတရားအရန်သိစေခြင်းနဲ့တယောက်ချင်းတယောက်ချင်းစီကိုလေ။ဘလို့တက်တန်အရန်တူလုံးတော့စောင်းနေစီးပွားရေးတွေနဲ့ပဲအချိန်နဲ့ကုန်ပြီးတော့တရားရှာပြန်တော့လေဝေးဝိုင်းပြီးတော့လူရင်းမရောက်တဲ့တရားတွေနာတရားတွေအထုတ်ပြီးတရားရှာပြီးတရားဝေးနေတဲ့သူတနာလို့စိတ်ကမကောင်းလို့ဘုံသိစေခြင်းနဲ့အဲ့ဒါဆိုဘုရားဒီမှာဒီတရားကိုလူတို့ရှင်းသိအောင်ဆိုပြီးဘုရားအရှင်းဆုံးစကားလုံးနေနဲ့ရွေးချယ်ပြီးဘုရားပြောတယ်ပေါ့နော်အဲ့တော့ဒီမှာလည်းယောဂီတွေကကြောက်ကြတယ်ကြောက်ပြီးတရားစကားပြန်သွားရင်သူတို့ပဲနဲ့နာမယ်တရားစကားမပြီးသေးပဲနဲ့အဲ့ဒါဆိုတော့ပြီးတော့ညကြောက်ပြီးအိမ်မက်ပြောရင်နောက်နေ့တွေတရားမှတ်လဲအထုတ်လို့ကောင်းမှာမဟုတ်ဘူးအဲ့ဒီဆိုယောဂီတွေစိတ်ချလက်ချအိတ်ဆိုပြီးဘုရားကညညတဲ့တောင်းဝေးတစ်ချောင်းနဲ့အဲ့ရယောဂီတွေကလူလိုပြောရင်ကျက်ပက်ပြီးတော့ဗျာမေတ္တာပို့ပေးတယ်နော်ကျင်းပတယ်ဆိုတော့လေအခုတောင်ဝိတန်ကျန်သူတို့အားကြည့်ယောဂီတွေနော်တမန်တတတောင်ဝိတန်တချို့တဲလေးတွေမှာယောဂီတွေကစကားလေးတွေတူတူလေးတွေပြောနေဘုရားတောင်ဝိတန်ကြားတာနဲ့သူတို့သိသွားတယ်ဟောဘုရားဖုံးဖုံးလာပြီးအရှိမပါဘောနော်အဲ့တော့ဖုံးဖုံးရှိတယ်ဆိုတဲ့အစိမ့်ကသူတို့တွေစိတ်ထားကြကြအိတ်ရဲအဲ့တော့သူတို့အိတ်ရဲွားတော့ဘာဖြစ်လဲနောက်နေ့မနေ့ကျတော့လဲဆော့ဆော့ဖုံးဖုံးကရှေ့ရောက်နေပြီးတော့ဘုရားဒီခဏလေးပဲမေ့ုံလေးပဲမေ့တာဆိုတော့သူတို့တွေအားကြည့်တာပေါ့နော်အဲ့လိုမျိုးတွေပြီးတော့ထူးထူးခြားခြားအဆောက်အအုံတွေလည်းတော်တော်ပြကြတယ်နောက်ပဲပုံမှန်သူတို့မှာမပြနဲ့ကွက်ကူနေရတချို့ဆိုရင်လည်းဟိုယောဂီတွေမြင်လို့ပေါ့နော်မြင်တယ်ဆိုလည်းလို့ပေါ့လူအကြီးကြီးတွေကဟိုမိတို့ကြီးတွေပြီးအရင်ခေတ်ကတော့မိတိုင်းတွေမိတို့ကြီးတွေတန်းပြီးတော့အဲ့ရလူကြီးတွေကဟို15ပြည်လောက်ရှိသေးတယ်နှစ်ယောက်တွေ့နှစ်ယောက်တွေ့လမ်းနေလျှောက်နေတာမြင်တယ်ပေါ့အဲ့မကြောက်နဲ့ယောဂီတို့ကဘုရားကင်းဆောင်ပေးခိုင်းတာကမေတ္တာပို့စောင့်ရှောက်တယ်ဘာမှမဖြစ်ဘူးနောက်ပဲသူတို့မှာတယ်ဘုရားကြောက်ကွာစောင့်ရှောက်ကြတယ်တော်တော်အစပြတယ်သူတို့ကလည်းမပြတာအကြောင်းကြီးမျိုးလို့မြင်တာလည်းနေမှာပေါ့သူတို့မပြပြီမဲ့လေတော်တော်လေးမှပါကြတော့ခုနောက်ပိုင်းသူတို့ငြိမ်သွားပါတယ်နော်ဘဘုံလည်းအထူးခရခဏမှားတယ်ယောဂီတွေကြောက်မှာဆိုလို့အဲ့လိုပေါ့နောက်တစ်ခုဘဘုံတို့တရားစင်ကနေဝင်တဲ့အခါမှာတရားပြတဲ့ဆရာတို့ကတရားပြပြီးတော့အဲ့အိမ်ကြီးနော်အဲ့တော့ယောဂီတွေကမှတ်အပြေလိုက်မပြေလိုက်ဒီလိုပဲပြီးပြီးသွားကြတယ်ဘဘုံတို့ကိုယ်တိုင်လည်းသိတယ်နော်အဲ့ဘဘုံကအဲ့ထေးကဘဘုံရဲ့စကလုံးတစ်လုံးတိုင်းမှာအသေးပဲရှိတယ်နော်သူတစ်ပါးအားနဲ့ချက်သည်ကိုယ်တည်းတင်းဆာအဲ့ဒီတော့ဘုဖုံးကဘုဖုံးရိတ်တာတွေအများကြီးဝင်ခဲ့ဘူးလူလူပြောရင်အောက်သက်ကြီးတယ်အောက်သက်ကြီးတော့တရားပြဆရာတော်တွေအကုန်လုံးမဆိုလို့နော်အက
ုကျေးဇူးရှင်တွေပဲကိုကိုကျေးဇူးရှိတယ်။ဒါပေမဲ့ကိုကတဝက်ချက်တွေအားနည်းချက်တွေအများကြီးတွေ့ရတယ်။တွေ့ရတော့အားလည်းမြင်ပြီးတော့ငါနောက်တစ်ချိန်တရားပြဖို့တော့စဉ်းစားတော့မရှိပါဘူး။နောက်ဒါပေမဲ့အကယ်၍ပြန်ငါနောက်တစ်ချိန်တရားတွေပြဖြစ်တယ်ဆိုရင်ငါကော်ဖီဒန့်ဆရာပြန်ဖြစ်တယ်။တရားပြဆရာတော့ငါတကယ်လို့ဖြစ်ခဲ့မယ်ဆိုရင်အဲ့တော့ဘုရားကိုရင်ရှိသေးတာဒီလိုဖုန်းကြီးလိုမျိုးငါမလုပ်ဘူး။နော်တို့တို့ရဲ့အားနည်းချက်ကိုကိုယ်တင်ရတာကြီးတာတရားပြဆရာကြီးတို့မလုပ်ဘူး။နော်ဒီလိုမျိုးရှိတယ်။ပြတချို့ရဲ့တရားတို့လည်းယောဂီတွေအဲ့လိုမျိုးစိတ်လို့ဥမာယောဂီလိုမျိုးပေါ့။အဲ့လိုဖြစ်တဲ့တချို့ဖုန်းကြီးတွေဆိုရင်အဲ့ဒါနီးတယ်လွဲပြီးတော့လေအာဘာလို့ညာလို့ပြတော့တချို့လည်းဓာတ်လိုလိုနဲ့လိုလိုဇာတ်ရည်ရှိရပြီးတော့တရားနဲ့ဝေးရောတချို့စီအနာတခြားစိတ်တခြားဖြစ်တာယောဂီကဒီလိုဖြစ်တယ်ယောဘုန်းကြီးကဘူးမတိပါမတိနဲ့တက်ရောင်ကားနဲ့စံတော်ဝါးနဲ့ဘလိုလို့ဒီလိုလို့ခိုင်းနေတဲ့ယောဂီကယူသွားတာလည်းအများကြီးပဲအဲ့လိုမျိုးတွေဘုန်းတို့မြင်ခဲ့ဘူးလေအစိုက်မကောင်းအမကမ္မထမ်းဆရာမှာတာဝန်ရှိတယ်သူပေးတဲ့နေ့တိုင်းအားထုတ်လို့ဒီလိုဖြစ်သူမှတာဝန်ရှိတယ်ဒါပေမဲ့ယောဂီဘုန်းကြီးကပြတ်ပြတ်လွတ်တာဘုန်းအရာတွေမြင်ဘူးလေနော်ပြောတာလည်းမကောင်းပါဘူးနော်ဆိုတော့ငါအဲ့လိုအဖြစ်မှတ်တယ်ဘူးငါရှိမှနောက်တစ်ချိန်ငါကအကြီးဖြစ်ခဲ့လို့သာသနာပြုဖြစ်ရင်ငါယုံကြည်တယ်ငါရှိမှယုံကြည်လို့ငါရှိလာအားထုတ်တဲ့ယုံကြည်ဘာမှမဖြစ်စေရဘူးအဲ့ဒါလောကသားတွေလည်းဘယ်သူမှနောက်ရလို့မရအောင်ငါကိုယ်တိုင်လည်းတရားပြနိုင်တဲ့အဆင့်ရောက်မှပြမယ်နော်ဒါပြဖို့လည်းစီစီလည်းမရှိဘူးကိုကကိုတိဖို့ပဲကိုစူးစမ်းခဲ့တာဘုဖို့ကငါတရားပြအောင်ရှင်နေဆိုရင်စိတ်နဲ့တရားထုတ်တာမဟုတ်ဘူးတချို့ကတရားထုတ်တာသူများကဆရာလုပ်တင်တော့တရားထုတ်တာတရားပြန်ပြောင်းနေဆိုရင်စိတ်နဲ့ဘုဖို့ကအဲ့လိုမဟုတ်ဘူးကိုကကိုတိအောင်စူးစမ်းရင်းနဲ့ကိုကိုတိတရားထုတ်မှပြည်တယ်ဆိုတော့တိပါဘူးဆိုပြီးညှောက်ပြည်တယ်အဲ့ဒီအားနဲ့ပြန်လာတယ်အဲ့ဒီယူတော့ယောဂီတွေကိုဘုဖို့ကသူတို့စောင့်ရှောက်ပြည်တယ်ကောယောဂီတွေတိတိတတ်တာအဆင်ပြေတယ်ပြီးတော့ဘုဖို့ကြောက်လန့်ကူမှာကအရှင်ရဆိုမွေမျိုးစုံရှိမွေတွေကလည်းရိုးရိုးမွေမဟုတ်ဘူးအဲ့လိုထူးထူးခြားခြားတဲ့အစုံရှိအဆောင်ရှောက်တယ်ပါဘယ်ဘောမှာယောဂီအဲ့ဒီအဆောင်ရှောက်တယ်တအားမှားတယ်အာယောဂီတွေဘောမှာတစ်ပေအောက်တွေအားထုတ်ခိုင်းတော့ဟိုနေ့ကလည်းယောဂီတရားမကြီးတယ်တော့ဘောလိုအကောင်မလုံးတောက်တက်နေတယ်ဘောဘောရှိလာရင်အပင်အောက်တွေအားထုတ်ရအကောင်မလုံးနေမလာဘူးလားမကြိုက်ဘူးလားလေနော်ဘောဘောတရားစရာကြည့်ပါလားနှစ်တွေလည်းမနေတော့အကျင့်တွေလည်းအများကြီးယောဂီတွေအဲ့ဒီတစ်ပေအောက်တွေခြုံတွေကြောက်လန့်မှုတွေဘောမှာအားထုတ်ခိုင်းတယ်အဘောဟိုနီယာဟောတဲ့အထဲမှာပါသလိုလေနေရာပေါ်မူတည်ပြီးတရားထုတ်လို့ဘယ်နာကောင်းလေသိစေခြင်းနဲ့အဲ့ကောင်းတဲ့ညမှာပြီးစောစောမြတ်မြတ်မှတ်လောလောဆယ်ကစမ်းပြီးမှတ်ကြည့်ဓမ္မယုံပေါ်မှာမနဲ့ပိုင်းအချိန်လောက်ပဲမနဲ့နဲ့ညပဲဓမ္မယုံပေါ်မှာမှတ်ညတော့မှတချို့အချိန်တွေမှာဘုဘကိုယ်တိုင်ယောဂီတွေကိုတုတ်တန်သူတင်နဲ့ဆောက်ကြည့်ပေးတယ်ဘုဘကိုယ်တိုင်တော်ရဲကိုတွားပြီးတော့တောင်ဝေးတွေတောင်ဝေးတရားတစ်ချောင်းနဲ့ယောဂီတွေကိုခေါ်ပြီးထွင်းပေးတာဒါပေမဲ့ဘုဘတို့ဒူတင်ဆောက်ကြည့်တာကိုမကြင်ညာဘူးဒါပေမဲ့ယောဂီတွေဒူတင်ဆောက်ကြည့်တာလေးကိုတော့ဘုဘကဘာပဲဖြစ်ဖြစ်ယောဂီတွေလည်းပီတိဖြစ်အောင်နောက်တစ်ချိန်ကိုယ်ပုံလေးမြင်ပီတိဖြစ်အောင်အเจ้าအဦးစင်းတွေကလည်းလိုက်လွင်တော့တွင့်ပြီးတာပေါ့နော်ဘုန်းဘုန်းတို့ဒူတင်ကျင့်တာငယ်လေးရကျင့်တယ်ဒါပေမဲ့ဒီဒူတင်ကျင့်တဲ့ကဒူတင်ဒီတရားရဲ့အစွမ်းကိုဒီပီတိကိုကိုယ်တိုင်ကြုံခဲ့ဘူးလို့ယောဂီတွေရောက်ပါသေးဆိုပြီးဘုန်းဘုန်းကတစ်ပင်အောက်တွေမှာတရားထုတ်ခိုင်းနေယောဂီကောင်ဒူတင်အဘောဂါတိကဒူတင်တုတ်တန်ဒူတင်ဒါဘုန်းဘုန်းလုပ်ပြီးနော်အဲဟာအခုနောက်ပိုင်းမှာမြန်မာပြည်မှာဘုန်းဘုန်းလုပ်တဲ့အတိုင်းလိုက်ပြီးရိတ်သာကြီးကသူတင်တပင်းအောင်တပင်းအောင်လည်းတချို့အများကြီးလောက်လာကြတာတော်တော်များများဘုန်းကတပင်းအောင်မှဆုံးစားတပင်းအောင်မှယောဂီတွေနေလဲစားတာဘုန်းလူတွေတပင်းအောင်မှလည်းဆုံးဖို့မှန်နေကြသွားတယ်ဖက်နဲ့လည်းမသိရဘူးတပင်းအောင်မှခင်းပြီးတော့ပုံမှန်ခွက်တရမင်းဟင်းတွေခင်းတော့ဘူဖေးပါကိုလိုချင်တာဖြစ်ပုံအဟာရတပါမြောက်ဘုန်းကြီးတွေတော်တော်ပေါ်ပေါ်ရိတ်တာပါအဲ့လိုယောဂီတွေကဘာဖြစ်မှန်နေကြသွားဒီတပင်းအောင်မှဆုံးဖို့ရတယ်ကဘုန်းလူလည်းတပင်းအောင်ပဲနိုင်ငံတော်ဆိုင်ရာမှာတိုက်တော့ဆရာတို့ပြောလာတယ်သူမေအောင်ပဲအဲ့တော့ဆရာတို့ကဒီပုံလေးညရှင်များကြောင်းလာတော့လည်းဘယ်တိုင်းနိုင်မလဲရှင်များစီကလိုက်လာတော့မှာပေါ့လေသူတို့လက်တပြောင်းဖုံးလာတယ်ဒါပေမဲ့သူတို့ပြောတယ်ရန်ဖြစ်တာဒီတက်ရွယ်ရောက်နေပြီတခါမှတပြေအောင်မှာဆုံးမစားဘူးလေဟာစိတ်ထဲမှာညှင်းချမ်းလိုက်တာကောင်းလိုက်တာရှင်များကျေးဇူးတင်တယ်အစတော့သူတို့တွေမစားခြင်းဒါပေမဲ့ဘုန်းမတော်ပြောမှုဆရာတို့ဒီတက်ဖုံးခြင်းတယ်ဆိုလေဒီပြီးတော့ကြောင်းပေါ်မှာစစ်စစ်ပြေးမယ်ဒါပေမဲ့ဒီလိုတော့တပြေအောင်မှာအများဖုံးနေကြပဲဆရာတို့ဘုဒ္ဓတာအပြည့်ကြောင်းရောက်လိုက်ကြည့်ပါလားဆိုတော့လိုက်ကြလိုက်ခြင်းနဲ့သူတို့လည်းဒါပေမဲ့တပည့်အောင်မှဆုံးဖုံးလိုက်ကမှမေတ္တာလည်းပို့ပြီးသားကုံလုံးလည်းပွားပြီးသားပို့အဆင်ပြေသွားတယ်ထားပါတော့ဘုန်းဘုရားယောဂီတွေလည်းတပည့်အောင်ပဲဒါပေမဲ့မိုးရွာတဲ့ခါတို့ဘာလို့ဆိုတော့ကြောင်းတယ်ပေါ့ဆုံးမကြောင်းတယ်ပေါ့နော်အဲ့ဒါပေါ့တောင်းတောင်းမိုးဖိုးဝဲလေးကြလည်းတပည့်အောင်တပည့်အောင်မှဆုံးဖုံးတပည့်အောင်မှတရားထိုင်ဓမ္မယုံပေါ်မှာလည်းသူ့ချိန်နဲ့သူထိုင်တပည့်အောင်မှဇင်းညာလျှောက်မတူဘူးခံစားချက်ကမြို့မှာအားထုတ်ရတဲ့ယောမှာတရားထုတ်ရတဲ့မတူဘူးယောမှာတရားထုတ်ရတဲ့တောင်းမှာအားထုတ်ရတဲ့မတူဘူးတောင်းမှာအားထုတ်ရတော့မှတပည့်အောင်အာထုတာနဲ့ကြောက်လန့်မှုတဲ့အာထုတာနဲ့မတူဘူးလူတီးကောင်မှအာထုတာအဲ့ခံစားချက်တွေကအဲ့မှုကခံစားမှုတဲ့သူမှတည်တရားကပို့တိုးတတ်စေတယ်နော်ဒီအတွက်ဘုန်းဘုန်းကယောဂီတွေကို
ဒီကိလေသာမျိုးစုံဒုက္ခပြီးတော့တရားကိုလေဒီကိလေသာယောဂတွေပြောင်းတရားဆေးကိုလေမျိုးစုံတိုက်တာဘုရားနုဒတိသင်ပေးလိုက်အတုပကံဝဏ္ဏသင်လိုက်ဟောတပည့်အောင်မှာအတုကံနဲ့မန်တွေကိုသူတို့မတိမတမန်တွေချိုးပြီးယောဂီတွေအများကြီးတရားထုတ်တတ်ကြဖုံဖုံလည်းအရင်ပြင်မယ်ဆယ်စကံဆိုဆယ်ပေါင်ကြတယ်ခုလည်းဖုံဖုံ၅ပေါင်လောက်ကြောက်မလားမသိဘူး၅ရက်စကံပါလေကောင်းနေမှုနဲ့အေးရပြတ်တော့လေဒါပြဖုံဖုံဒီလိုပဲကိုဟောတာရှိရောတဲ့ကိုနော်ဒီလိုပဲဖုံဖုံကယောဂီလိုပါလို့ထားတဲ့မေတ္တာပေါ့နော်အဖဖို့ကဲကြအဲဆိုတော့ဒီကမေတ္တာရဲ့အဆောင်းကိုပြောတာပါယေနာသုံးပါးကျေစုပါဘုံတော့နော်ဒါဒီကဓမ္မတွေအဲနောက်တစ်ခုကအဲ့ကြောက်လန့်ကိုလည်းမှရှိရမွေးလေးအကောင်းကြီးဘာယောဂီဘလူမဘာမှမလုပ်နောက်ပိုင်းယောဂီတွေမြင်တော့မမြင်တော့အဖဖို့ရိတ်တာမှတက်ပင်အောင်အထုတ်လဲဘာမှမဖြစ်ဘူးနော်ဘာမှကြောက်ရမရှိဘူးယောဂီတွေလည်းတော်တော်များများတချို့ကြောက်ကြတယ်နောက်ပိုင်းတို့ယောဂီမှုရှိသွားတယ်မကြောက်တော့ထူးခြားတာယေနာသုံးပါးကျေစုဖဖို့အမြဲမေတ္တာပို့တစ္ဆာဆိုထားတဲ့အတွက်ဒါဘောကြောင်းနိုင်ကမှရှိရအဆောင်လျှောက်ဒီမွေတွေတခြားအကောင်တွေလူတွေဒုက္ခဘလုံးမမှာပြေဘူးနောက်ပိုင်းပုံမှန်ယောဂီတွေကိုမမြင်အောင်နေဆိုတော့တို့လည်းမမြင်တော့ပါဘူးเนาะအဓိကမေတ္တာတစ္ဆာကိုပြောပြတာပါအဲရနောက်တစ်ခုကတော့ဘုဖုံးကအစွန်ဖုံးနေဆိုတဲ့အခါမှာလေတချို့ရိတ်တာတွေမှာလေဖုံးရင်ကြောင်ဖုံးကြီးဝိုင်းမှာတော့ဟင်းကပြည့်စုံတာပေါ့တချို့ရိတ်တာတွေပြောတာဒီမပါဘူးเนาะဒီဒဝိမောတိမပါပါဘူးဒီမှာအဆင်ပြေပါလေဒါပေမဲ့ခေါင်းဝိုင်းမှာပြည့်စုံပြီယောဂီတွေဝိုင်းမှာမပြည့်မစုံနေအများကြီးရှိတယ်အဲ့တော့ကိုကိုတိုင်လည်းကိုရင်ဘွားအဲ့လိုနေခဲ့တာနော်ဝေယဝဇ္ဇလုပ်တဲ့သူတွေကလည်းဒီမှာမပြောဘူးနော်အဲ့ဝေယဝဇ္ဇလုပ်တဲ့သူတွေကလည်းခေါင်းဝိုင်းတော့အဆင်ပြေတယ်ပြည့်စုံယောဂီတွေကိုပြစ်ထားရတယ်ယောဂီတွေမှာအဆင်ပြေလားမပြေလားတချို့တင်ဒါအများကြီးရှိတယ်တချို့နေရာတွေမှာတချို့ဒေသတွေမှာယောဂီတွေယောဂီတွေလည်းတခြားတရားစွဲနေဝင်ဘူးတော့အနေနဲ့အများတော့ကြုံဘူးလိမ့်မယ်ပေါ့နော်ဒါဘုံဘွားကတော့အနှံ့ဝင်တော့အများကြီးစုံတယ်သူတို့ကြုံအဲ့ဆိုတော့အဖေဖုန်းကိုရင်ဘွားတော့မှရိတ်တာတကူနာမည်တော့မတက်မပြောတော့ဘူးစုံဖုံးရတာအားရတော့ပါတာလောဘမမြောက်ဖြစ်တယ်လို့ချက်တာတော်တော်အဆင်မပြေဘူးစွန်းစားစားကျင်လို့ပြောတာမဟုတ်အစားတော့မကောင်းရင်တမ်းမလို့မကောင်းဘူးစားတာကတဲပါတာနဲ့သပင်းမွေးပါလာတာနဲ့ဥပမာဒီမတက်မရှင်းနေရောပြီးတော့ဟင်းနေတော်တော်ဟုတ်ပဲပြောရင်မကောင်းဘူးဟင်းမညံ့တော့ပြောတာမဟုတ်ဘူးတက်တက်ရရတက်တက်ရှင်းရှင်းလေးနော်ရှိရလေအားရဖြစ်အောင်ချက်ရင်ရတယ်တချို့ကဒီကလည်းဆန်အောင်စေနာမပေါငန်လုံးတာတို့ချင်းလုံးတာစသည်ဖြစ်ပေါ့စောင်းမဖြစ်တော့တဲ့စိတ်တာနာမည်ကြီးစိတ်တာကြီးပြအဲ့လိုကြီးဖြစ်တော့ကိုရိုရင်အားလုံးပါပဲအစင်မပြောရုံးနေတယ်တပည့်အစားတော့နေဘယ်သူမှမပြောချင်တော့တရားကအထုတ်ဒါပေမဲ့အာရတပါရမမြတော့ရှင်းရှင်းမှတရားကတိုးတက်တဲ့တော့မတိုးတက်ဘူးဒါပေမဲ့အဲ့မှာတရားပြဆရာတော်ဒီဆရာတော်တွေရကြတော့စွန်စားခြင်းရောက်ပြီးဆရာတော်တွေကအဲမြတ်စွာဘုရားချပြီးတော့မြတ်စွာဘုရားချအာသူတို့ကတော့အင်ဒြေတိတ်ကလေးနဲ့တော့စောင်းဝိုင်းတော့ပြည့်စုံဖုံးပြည့်တယ်။ယောဂီတွေဘလို့စားပြီးဘလို့နေလဲလှဲ့တော့မကြည့်ဘူး။အဲ့ဒီမြင်တော့အဲ့ဒါလည်းဖုံးတယ်တင်ငန်းစားသူတို့ကျေစုတယ်။အဲ့တော့ဖုံးဖုံးကအခုအဲ့တော့ဖုံးရိတ်တာဘယ်မှာပဲဖြစ်ဖြစ်တရားပြရတာတော့မှဒီမှာဆိုတော့တခြားဆရာတွေလည်းရှိတော့အာနာတာနဲ့ဘောကနည်းနည်းတတိထားဟောဖြစ်ပြီးတာပေါ့နော်။အာဒီမှာလည်းအစဉ်လည်းပြည့်နေတယ်ဒါပေမဲ့ဖုံးဖုံးအကျင့်ဖြစ်တယ်။ဖုံးဖုံးကစွန်းဖုံးလဲနောက်ဆုံးမှဖုံးဘောတရားစကံဝင်ကြရောက်တယ်အကုန်သိတယ်ယောဂီတွေဘလို့ဖုံးလဲအဲ့ကြည့်ရအစဉ်ပြေရလားမေတ္တာနော်အစဉ်ပြေရလားဘာဖြစ်ဖြစ်ဖုံးဖုံးအဲ့လိုလိုက်ကြည့်ရဝေယဝဇ္ဇကလောက်ပြေးတဲ့သူတွေကလည်းပိုကယူဆိုင်ရတယ်ခွေးကိုယ်နဲ့လာကြည့်ရဟာတော့ယောဂီကိုပြစ်မထားဘူးအဲ့ဖုံးဖုံးဒါကတော့ဒီမှာတော့သူမလို့ပါဘူးနော်ဒါဖုံးဖုံးတော့တရားဉာဏ်ကလို့တယ်အဖုံးဖုံးတရားစကံဆိုရင်ဖုံးဖုံးကနောက်မှာပေါ်တာယောဂီတွေကက်စားကြည့်ကက်ကျင်တဲ့သူကက်လည်းကမကက်တာလည်းနောက်မှာလာကြတယ်ဖုံးဖုံးကယောဂီတွေလိုက်ကြည့်ယောဂီတွေဆိုဖုံးဖုံးအစဉ်ပြေလားဟင်းလိုလားအစင်ပြေလာပြည့်စုံရဲ့လာဘလို့ကျွေးလဲဗာလဲအကြည့်တယ်လိုအပ်လိုအပ်တယ်လို့ညွှန်ကြားပေးတယ်ဝေယဝဇ္ဇကုတုရှင်ကလည်းယောဂီကိုပို့ပြူးတယ်ဆရာတော်ကလည်းလာလာကြည့်တာဟာဆိုတော့ဝေယဝဇ္ဇကုတုရှင်ကလည်းပို့ပြူးတယ်စသည်ဖြစ်ပေါ့ယောဂီတွေလည်းဘာဖြစ်ဖြစ်မေတ္တာပေါ့ဘုဖုံးကကိုယ်တားသမီးတွေလိုသဘောထားတယ်ဘုဖုံးစိတ်ထဲမှာတကယ်ကိုယ်ဘုန်းကြီးအိုကြီးလိုပဲနေတယ်ကိုယ်အသက်ကိုမေ့တယ်အမဲလည်းအဆုံနေတာဘုဖုံးကလေဘုဖုံးကြောင်းပေါ့တွေပုံမြင်တာဒီမျိုးတွေဒီရာတွေလာလို့တောင်းဝင်းမြဲပါတယ်ဘုဖုံးကနော်ပယ်တော့ကတောင်းဝင်းလေးနဲ့ဘုဖုံးကသွားတယ်တော်နေရဟန်းနဲ့တုတ်တဲ့သူတင်ဆောက်တည်တဲ့ပုဂ္ဂိုလ်တွေအတော်ဝေးဆောင်ရတယ်ဝိနည်းနဲ့မှာပါတယ်ဖရားလည်းခိုင်းအဖုံးကတော်ဝေးဆောင်တော့တချို့ကမာဘုရားကျောက်ဆရာတို့ကငယ်ငယ်လေးနဲ့တော်ဝေးဆောင်တယ်လို့ပြောတယ်အဲ့တော့တော်နေနေတော့တော်ဝေးဆောင်တာအများကြီးကောင်းကျိုးတွေရှိတယ်ဖရားခိုင်းတယ်အကြောင်းရှိလို့ဒါကတော့မပြောတော့ကြောက်ထားပါတော့ဘုမကအဲ့လိုမျိုးလုပ်တာပါနော်အဓိကကမေတ္တာအဲဒါပေမဲ့တချို့တွေတခြားနေရာအထုတဲ့ကဒီလောက်အဆင်မပြေဘူးပေါ့နော်အဆင်မပြေတာဒီအဲ့လိုအဆင်ပြေတာလည်းရှိပြီမဲ့ဘုမကအကုန်လုံးတတ်နေဆုံးကဆောင်ရွက်ပေးတာတခြားအဲ့တချို့ကနားမယ်ဆိုဖို့ရေမန်းနေပါလေပြောတယ်ရေမန်းလည်းမဟုတ်ဘူးပရိသေဘောအဓိကမေတ္တာပါပဲအချိန်ရရင်တော့ပရိယူတယ်အချိန်မရရင်တော့မေတ္တာပို့တယ်တစ္ဆာဆိုပေးလိုက်တယ်ဘုန်းတော်ဘေးပတ်ဝန်းကျင်ရွာတွေမှာလည်းတချို့နေမကောင်းလို့
ပါဖြစ်လို့ညာဖြစ်လို့ဟာဘုဘုတ်ကြီးလာကြရေဘုလိုဒီလိုပဲပရိဒါမေတ္တာပို့ပြီးရှင်လေးတွေတိုက်ပြီးလဲကြောက်ကြောက်သွားလို့လာကြတာအများကြီးကြောက်ကြောက်ငါတို့စိတ်ဝင်ဖြစ်တော့မှာဖြစ်လို့အဲ့ဒါတို့အရာတချို့ကလေးတွေဟိုကဖြစ်ရတယ်ပေါ့နော်တတိတာရယ်စိတ်ကူးရောက်မှာမဟုတ်ဘူးလို့မြဲပြောဖြစ်တယ်ထားပါတော့အတိအကျဖျားစေဖျားစေတရားစေတန်ဃာစေနော်ဒါကျွန်တော်တို့မှစိတ်ပါပဲနော်အခုလဲဒါ
ကိုယ်ရင်ရောင်ရဲ့ပြားစင်ပေါ်ပဲတင်တာအဲ့နောက်ပြီးအကုန်မတုံးပဲနဲ့ပွားပွားပြီးတော့ပေါ့နော်အဲဒီဘူးလေးတွေနော်ဒါဘုနောပရိရေဘုံပရိလေးလေးယူပေးမယ်မေတ္တာပို့တစ္ဆာဆိုပေးမယ်နော်ဒါကဲတာပါတော့ဒါအဲ့လိုဖြစ်မှဆိုဆိုဒီမှာဘူးတွေအများကြီးပို့ထားတယ်နော်ဒီလိုအများကြီးပို့ထားတယ်နော်တရားတဘူးရအောင်လေတရားတဘူးရတော့လေနော်အဲဘာဖြစ်ဖြစ်ဘုမဘုမဒါခုပပုံးဒါဇက်ကြောတွေတက်တယ်မြက်ကြောတွေလည်းတက်တယ်ခေါင်းကိုက်တယ်ဒါပေမဲ့ပပုံးဒါပေးသေးဖြစ်တယ်ဟောဘာဖြစ်ဖြစ်ကိုပင်မခံဂျိုးနဲ့သွားတယ်ယောဂီတွေတရားတွေထိုက်ပြီးတော့ဒါသိမြင်တယ်ဆိုတော့တော်တော်လေးဟောဒါဝမ်းသာပါတယ်ဒါပေမဲ့တချို့ယောဂီတွေကိုကိုကိုတော့အားမလို့အားမရတော့ဖြစ်အောင်ပါပဲ၅ရက်လေတကယ်တော့ရက်ကြီးက၅ရက်လေ၅ရက်ဆိုတာတကယ်တော့မလုံးတော့ဘူးဒါပေမဲ့၅ရက်နဲ့ဒီလောက်တည်လာတော့ယောဂီတွေတော်တော်ကောင်းနေပြီဒါကျင့်နေအောင်နော်ဒီလောက်ရဖို့ဆိုတာမလွယ်ဘူးနော်ဒါအဲ့ကျတော့လက်ဆက်အားထုတ်တရားရတဲ့ဘုရားအများကြီးဟောတာပြီးသားနော်အဲဒီတရားတွေတိုင်းဆက်ပြီးကျင့်ကြံစူးစမ်းအားထုတ်နားမလဲတာတွေမရှင်းတာတွေသိချင်းရှောက်ချင်းလက်ဘုရားတော့အပတ်စဉ်တရားမျိုးဖြစ်ပွဲတွေရှိတယ်လို့ဒီမဟာပုရိသကျောက်တော်ရဲ့ Twitter Facebook page ရှိတယ်ဘုရားရဲ့ Facebook မှာရှာကြည့်အဲ့မှာဒါ Messenger တွေအစာပို့ပြီးမေးလျှောက်လို့ရတယ်ပြီးတော့ဘုရားရဲ့ Personal account တော့တက်တက်ရှိတယ်အဲ့ဒါတော့ဒီလိုတို့တို့လူကြီးနဲ့တောင်းဆိုရစင်လဲဒါဒီမှာတို့တို့သိတဲ့သူတွေရှိတယ်နော်တောင်းလို့ရတယ်ဟာအဲနောက်တစ်ခုကတော့ဘုန်းတော်ဟောပေါ့ဒီတိကျနာတွေကအဓိကတော့ Facebook Messenger မေးပေါ့နော်ပေး Messenger မေးတဲ့ကအပတ်စဉ်ဘုန်းဖြေတဲ့ကမှပါသွားမှာပဲပြီးတော့တခြားတရားတွေဘုန်းဖို့ဖြေတာတွေလည်းကိုယ်ကမဆိုင်ဘူးမထင်နဲ့နားတော့အဲ့ဒီမှာကိုယ်တိကျနာတွေပါပါသွားလိမ့်မယ်ဘုန်းဘုန်းကဖြေရိုးရိုးလေးဘယ်တော့မှမပြောပြည့်စုံအောင်ဖြေတာလीပြည့်စုံအောင်ဖြေတော့ကိုယ်တိကျနာတွေပါသွားလိမ့်မယ်နော်တခြားအောင်ဆိုင်နားတော့နော်ကဲဟုတ်ပြီနောက်မေးချင်တဲ့သူလေးနော်နောက်ကအိုးတက္ကမလေးမေးချင်လို့တက်ပြဟိုကတက္ကမလေးရှောက်နေရှောက်သူကရှောက်ပြီးလာမယ်နော်မိမိလေးတက္ကမလေးလာပြီနော်ဒီရောက်မေးရှောက်ပါဘဘဖျာအဲ့မေးရှောက်ဘဘဖျာမေးရှောက်ခွင့်ပြုတော့ခွာဖျာအမ်တပီးတော်မတို့အဲ့လိုတနေ့တနေ့အလုံးလုံးနေတဲ့အချိန်မှာပြီးတော့မှတနေ့တနေ့အလုံးလုံးနေတဲ့အချိန်မှာအကောင်းဆုံးကြီးနဲ့ဘလို့တရားမှတ်လို့ရမလဲဆိုတာလေးကိုဘုံဘုံမိကြပြောတော်မူပါဗျာအင်းဒါလေးအားလုံးသိတင်တာပဲနော်ဒါပေမဲ့ဘုံဘုံအပိကရတဲ့တရားပွဲဒီမှာတော့ဘောအကျမ်းမြင်တော့ပြောပြပေးတာအခုနည်းနည်းချက်ပြောပြမယ်လှုပ်ရှားတော့လိုက်နေတရားဘယ်လိုမှတ်မလဲကိုယ့်အိမ်မှာအလုံးလုံးနေနေဒါအရေးကြီးတယ်အားလုံးနဲ့လည်းဆိုင်တယ်နော်လူဆိုတာအခုလာဒီလာဒီလိုအားထုတ်ခွင့်ရတယ်ကိုယ့်အိမ်ကိုယ့်နေရာရောက်တယ်အလုပ်တွေအများများဒီနိုင်ငံပုံများတာပေါ့နော်အလုပ်တွေအင်မတန်များတဲ့အခါကျတော့ကိုယ့်အိမ်ရောက်ပြီးညတရားလုပ်ပြီးပြန်မတော့ငတ်ရယ်နော်တရားအလေးပြုဘောအဲ့လိုကြီးဖြစ်တတ်တယ်နော်အဲ့လိုမျိုးကြီးဆိုတော့အဲရဒီနေ့လေကတော့မကိုအလုံးလုံးနေရင်တရားဘလို့မှတ်မလဲအဲ့ဒီလိုမှတ်နိုင်ဖို့အတွက်ကတော့ဘုံဘုံပြောနေကြတဲ့တတိအားနော်ဈဉံတတိအားပြီးခဲ့တဲ့ရက်ကတရားဝေးတုန်းကတော့ပါတယ်ဈဉံကိုများများရှောက်အိမ်မှာဆိုရင်တရားထိုင်တော်နည်းနည်းထိုင်ရတဲ့အချိန်လေးမှာဈဉံကိုပူဖိရှောက်ဒါအဲ့ဒီဈဉံအားကဘာကောင်းလဲဆိုတော့ဟိုတော့လူကထိုင်ပြီးသားတရားမှတ်တတ်တာနော်လှုပ်ရှားသွားလိုက်ရင်ဘလို့မှတ်အောင်မသိတော့ဘူးလိုက်တတိကလည်းအဲ့တတိကနောက်ကျကျနေတာပေါ့နော်ဘလုံးမဲ့လုံးမဲ့မှမသိအဆင်မပြေဖြစ်တတ်တယ်။အဲအဲ့ဒီအတွက်ဈဉံအားထုတ်တဲ့တတိအားကအဲ့ဈဉံကလှုပ်ရင်းနဲ့တရားမှတ်တဲ့အလေးကြီးဖြစ်တဲ့အတွက်အဲ့ဒီတတိကမြဲသွားရင်လှုပ်ရှားနေတဲ့နောက်ကတတိကအလိုလိုကပ်ပြီးပါလာတတ်တယ်။ပါလာလိမ့်မယ်။ဒီနေရာမှာဥပမာကားမောင်းနေတဲ့တရားဘလုံးမဲ့မလဲ။ဟုတ်မနော်။အဲ့ဒီကားမောင်းနေတဲ့အာနာပါနဝင်နေတဲ့ဝေဒနာလေးဆိုတင်းမှာနော်ကောင်းတာအစီအရဖြစ်ကုန်မယ်နော်ဘယ်နော်ကောင်းကောင်းနေတာအာလာဝါလာလည်းမရောက်ဘူးဖောင်းမယ်လည်းမရောက်ဘူးလေဒီလည်းမလွယ်နော်ဒါဝေဒနာဘူးဆိုနော်အဲ့ဆိုတော့ကောင်းကောင်းနေတယ်ဘယ်လိုမှမပြောအဓိကဘုန်းတို့လူလူပြောရင်နားလည်းလွယ်အောင်ဘုရားဖြစ်စကားနဲ့ပြောရင်ဟိုတရားထွက်တဲ့ခါမှာလည်းတိုက်စစ်ခံစစ်ဆိုတာရှိတယ်
ตาเวทนาเนี่ยตบอยู่แม่แม่อะไรเนี่ยตะเส้นพอมันเนี่ยเต็มไปเลยสิตาไม่ปัตตนาเสียผิดสิกิเลสตาผิดสิเดี๋ยวตะลงตวินไปแล้วกิเลสตาเนี่ยดาวฤดูเผ่ากิเลสตาเนี่ยเนี่ยอะอะได้สิเตียทุยาบ่ได้สิขันธ์เสกก็จะละบาเลยตัวเนาะดูโซราก็ได้สิตายตายนอกจากตะเกลได้สิไม่ออกมาขันธ์เสกเนี่ยเนี่ยดิโลမျိုးอุปมาได้มั้ยดิกิเลสตาเนี่ยเนี่ยมันไม่ได้ตะเกลติดตั้งเฉยไม่ไปไหนหรอกกิเลสตาเนี่ยเนี่ยบ่รู้เลยอู้ ที่ตั้งเฉยไม่ไปไหนหรอกกิเลสตาเนี่ยเนี่ยบ่รู้เลยอู้ที่ตั้งเตียนอาทุเนี่ยสุดาพุทธกิเลสตาไต่สิหลุดตาติชาอลุชาตั้วละเนี่ยจริงๆแล้วขันธ์เสกเนี่ยเนี่ยเนาะพอเราไปเลยได้เต็มบ่ได้ตัวตัวจ้องฉาน่ะน้าเนี่ยแล้วจ้องฉาพี่น่ะยีซี้เนี่ยมันเหมียวตัวจ้องฉาน่ะตองแต่ตมาเนี่ยน้าเนี่ยสุดแล้วตองออกเปลี่ยนเส้นพี่น่ะล่ะตองบ่เหมียวดีเว้นเนี่ยตองออกเปลี่ยนเส้นแล้วตะเลยบ่รู้หยอดเลยหยอดเส้นเนี่
ဥပမာကားမောင်းနေကားမောင်းနေရင်းနဲ့ရှေ့ကြည့်တယ်နောက်ကြည့်တယ်နော်စသည်ဖြင့်ကိုကကိုဒီပေါ်မှာကိုကလောဘလည်းမဖြစ်ပဲဒေါသလည်းမဖြစ်ပဲနဲ့ပစ္စုပန်စိတ်လေးနဲ့တတိလေးနဲ့ပဲနေလေပါနင်းတာလေကိုစိတ်ကတည်နေနော်ဟုတ်တယ်ပရိနေနဲ့ကိုစိတ်ကတည်တယ်ဆရာရန်ကိုင်းနေရှေ့ကြည့်နောက်ကြည့်တယ်ဒီစိတ်လေးနဲ့ပဲဒီလိုမှမနေဒေါသပြန်မယ်ဟာဟုတ်ကဲ့ကားကကြော်သွားပြန်ဟာဟုတ်ကဲ့မီးလည်းမပြဘူးနဲ့ရုပ်ကြည့်အဲ့လိုပေါ့အဲ့လိုဒီပေါ်မှာပြီးတော့ကားအရေးကြီးပါလေဆိုကွာကားကြီးကပိတ်ပြန်ပြီးစိတ်ပြန်ပူလာတော့နော်ဒါပေမဲ့ကိုစိတ်လောလဲရရမဲ့သူတို့တော့ဘာလို့အကုသို့ဖြစ်ခံနေတော့နော်အဲသူများမှားတော့လေမမှားပါလေအတတ်နဲ့ဆိုကိုမမှားအောင်လေနော်ကောင်းမောင်းနေတဲ့အချိန်မှာဒါကိုကဒီစိတ်လေးနဲ့မောင်းတော့မောင်းနေတဲ့စိတ်လေးစီရတာ gain နဲ့ကြော်တတ်မယ်နောက်ဆုံးပြောလို့ဒါပစ္စုပန်စိတ်တက်တက်လေးပဲလောဘလည်းမသွေးနဲ့လောဘလည်းမသွေးဘူးဒေါသလည်းမသွေးဘူးလောဘကြည့်တာလောဘကြည့်တာကိုကောဒေါသနဲ့မတုတ်ပြန်အကုအဲ့ဒါတရားမှတ်တာအဲ့ဒါခံစိတ်ပေါ့နော်ကိုတိတိတောင်မဖြစ်အောင်နေတာဘာစိတ်နဲ့နေတာကမ္မလေးနဲ့မောင်းနေစေနေပစ္စုပန်နဲ့ချာလေးပဲကိုရဲ့အဲ့ဒီတော့အနာဂတ်ရောက်လေလည်းမဖြစ်ဘူးဒီမောင်းနေတဲ့အချိန်မှာပဲမောင်းတဲ့မှာပဲကိုကတတိလေးနဲ့ဥမာတတိယစီရတဲ့တိုင်သာတရားစကိုတိနေတဲ့နော်ဒီဘာနေနဲ့ပုံပြောတဲ့အားဖြင့်ဒါလေးတွေကိုစိတ်နဲ့ပဲနေတာအဲ့ဒါလိုမျိုးနေနေပေါ့တော့စေညာအားလို့ဒီလိုတဲ့စေညာတတိသမိုင်းကအလေးချင်အားကောင်းလာရင်ဒီလိုကောင်းကောင်းနေနေနဲ့လို့လို့ရတယ်။ဟိုမှာဒီကဒီကမှာလေကိုယ့်ရဲ့တခြားကိစ္စတွေလည်းလုံးလုံးနေတယ်လေ။တရားမှတ်ပြီ။တရားမှတ်တယ်ဆိုမျိုးဟိုလိုကြီးမှတ်တာမဟုတ်ဘူးနော်။ဒါပစ္စုပန်စိတ်လေးနဲ့နေ။ဒါပစ္စုပန်စိတ်လေးနဲ့နေတဲ့အတွက်ကိလေသာမဖြစ်တော့ဒီလိုပြီးတာပတော်တဆဖြစ်ခဲ့ရင်လေအကနေတူကြီးရတော့ချက်ချင်းမိလာလို့ရတယ်တော့ပြကြတော့မှဒီစားမလို့တော့เนาะတချို့ကဒေါသရေထွက်ပြီးဟိုအဲ့လိုမလို့ဒေါသထွက်တယ်ဆိုချက်ချင်းအာငါဒေါသထွက်သွားပါလားငါစိတ်တူပြီးဆိုတာနဲ့ဒီကဓမ္မတွေကိုယ့်ကိုချက်ချင်းပြန်ဆုံးတာပုံပုံဆုံးရတယ်ဗျာတတိယလည်းရုပ်ပြောစိတ်တူပြီးဆိုရင်ဒေါသထွက်ပြီးဆိုတာနဲ့ဒေါသဆိုရင်အာဟုတုကိလေသာစိတ်တိတ်ကငါ့ကိုဒေါသရုပ်ပြောရဲ့စိတ်ကိုအပြင်းအထန်လာမင်းဒေါသထွက်ခိုင်းတယ်ငါဒေါသမထွက်ဘူးပြပြောဖို့တတိသားကြီးလေအဲ့ဒီတတိကလေးချင်းနေတယ်လို့ငါကစိတ်ဆိုတူဒေါသဆိုပြီးလောဘလိုချင်တယ်လောဘဆိုရင်လိုချင်တယ်ဆိုကိုတတိပဲဒီပစ္စည်းကငါအတွက်တကယ်လိုအပ်လားငါမိသားစုအတွက်တကယ်လိုအပ်လားလိုအပ်တာဆိုတော့လိုချင်ပြီးဝယ်တာတပါးပါးကြတို့ဟာတွေကဘလို့အပ်ပါနဲ့တက်တပတ်ကိုတောက်ဝယ်တာဒီကတကမာတွေဘုဒ္ဓတိသားနော်ဟိုချင်းဒါတိလည်းလာလိုက်တာဒီဒါတိလည်းလာတယ်အဟိုဟာလေးလည်းလိုချင်တယ်ဘုံလို့နော်ဒုက္ခဒုက္ခဒုမျိုးရှိတယ်တဲ့နော်ဘုံအလိုဒုက္ခငကိုဒုက္ခအကိုဒုက္ခနော်ငကိုဒုက္ခကတော့ခန္ဓာရှိတဲ့လူတိုင်းကခန္ဓာဒုက္ခရှိတယ်လေနော်ခန္ဓာဒုက္ခဒါကတော့ငကိုဒုက္ခပြန်ရမ်းတာလေဒုက္ခရှိရင်မျက်နှာတရားလေသွားဆိုင်ရတယ်ရေချိုးရတယ်ဆက်ငကိုဒုက္ခကတော့ခါတယ်ငကိုဒုက္ခနဲ့တော်တော်လုံလုံးပါတော်တော်ကြီးတဲ့ဒုက္ခတော်တော်ကြီးနေအဲ့ဒါနဲ့ဘုံလို့ငကိုဒုက္ခနဲ့ပြောတာလူဒုက္ခအမြဲတည်းလူချင်းနဲ့လူချင်းနဲ့နော်အမြဲတမ်းဒီနိုင်ငံမှာအမြဲတမ်း update တွေတောင်းနေနော်ပုံမှာရှိတဲ့ပစ္စည်းကောင်းနေဘာလို့မှအတိတ်တွေလိုအပ်လို့လိုအပ်လို့ဆိုရင်ထားတာတချို့ရမှာမဟုတ်လည်းရတယ်ပုံမှာဖုံးနေပေါ့လိုအပ်တယ်ဆိုရင်တော့အတိတ်တချို့လူတွေကမေးလို့ခေါ်ပြောတော့လည်းလုံးနေအင်တာနက်တုံးုံလောင်းနေတော့နောက်ဆုံးမှ update တွေကိုလိုအောင်တုံးရတယ်တုံးရတယ်ကိုတုံးတဲ့ပစ္စည်းတွေအမြဲတမ်း update ဖြစ်နေပေါ့ဒီကကိုယ့်ရဲ့အသိဉာဏ်တွေပဲအသိဖြစ်နေရပါဒီပစ္စည်းတွေတော့မလိုက်ရဘူးဒီနိုင်ငံရဲ့လူတွေကသူတို့ပြည်သူငယ်တွေနော်
ตัวเราอ่ะตัวเราเห็นดีเลยตัวเราเลยไอ้ขันธ์5ชื่อตัวเราเห็นจริงอ่ะตากองไว้ดิซี้ปะอกองเนี่ยเวรปะซ้าปะพี่เอาม้วยพี่ดิโหนี่ตัวเราอ่ะเนาะอจุยไปสู้อยู่พี่เนาะเอลุอยู่พี่เนาะเอลุอยู่ถ้าบ่แล้วเปล่าล่ะอ่ะเนี่ยเนาะซ้อมบ่ปิสิเนาะไล่เสียเอาหมดแล้วกูก็อโลดุขะดิอโลดุขะดิกูตะติดิโหลปิสิไม่ใส่เนี่ยโหลจริงเนี่ยตัวเนี่ยอโลจริงเอาโลบามาโหลจริงไงดิปิสิอ่ะไหวไล่อ่ะเลยไอ้ย่อเนี่
ပတ်စံလည်းကောင်းတယ်ပတ်စံရှားရလည်းမလွယ်ဘူးအဲ့လိုမျိုးပေါ့ဘုရားအလိုဒုက္ခကိုတည်တာထိုင်တယ်ပြီးတော့အပူဒုက္ခကိုဆိုတော့အပူတွေအပူတွေဝယ်တယ်ဝယ်တယ်ဝယ်တယ်ဟိုသွားလဲဝယ်လဲဒီသွားလဲဝယ်လဲဒါပတ်စံတွေကျုံပြီးတော့လည်းကိုယ်မှလည်းအလုံးမကြတော့သူတို့တိတ်တာအဲ့လိုမျိုးရှိဘူးလားအေးအဲ့ဒါတည်တာနောက်ပါတော့ဘုရားငဘဒုက္ခအလိုဒုက္ခအပူဒုက္ခမှာငဘဒုက္ခပဲရှားတယ်ဘုရားတချို့တွေကွန်စားတယ်ဆယ်လေးတော့တယ်အဲ့ဒါလည်းအပူဒုက္ခလေဒါတက္ကမတွေရောတက္ကာတွေရောဒီဟာတော့လေအဲ့လေအပူဒုက္ခတွေပဲ။တော့ထမင်းရမလွတ်တော့လို့စားရမယ်။အာဟာရပစ္စည်းအစားတော့စားရမယ်။ဒါကတော့တဘာဝကြတယ်။ဘာလို့လဲ။ဒါကတော့ခန္ဓာရဲ့ငဘဒုက္ခရှိတာ။ကိုယ်စားဆက်လေးတော့လို့။ဒါတွေတော့တက်တက်ဒုက္ခတက်တက်အပူဒုက္ခ။ဒီဟာတော့ဝိုင်းတော့ဒါအပူဒုက္ခ။နော်။အဲကျမအဲ့တော့ချိုးရင်းသေးတယ်။တိတိထားပါတော့တချို့ရတယ်။အဲ့လိုမျိုးပေါ့။ဒီပစ္စုပန်စိတ်နေတယ်။ဒီလိုမျိုးစိတ်ဖြစ်လာပြီဆိုတာနဲ့ဖြစ်တာမဟုတ်ဘူး။အဲ့တော့ချက်ချင်းတော့မတည်ဘူးလေအဲ့လိုဒီနေ့ပြဆင်ကျင်လိုက်တော့နည်းနည်းတော့ကြော့သွားမယ်နော်မာလူဂျီနာမဟုတ်လောဘမဟုတ်လူချင်းတိုင်းနေတာပဲဒေါသဆိုတဲ့အမှုတို့ဆိုတဲ့ငါ့ကိုဒေါသထွက်ခံနေအရင်ကတော့မင်းတို့တော့မတည်နေရတော့မလို့ခံနေမြားဟိုလုံးပြီးသားပဲလူချင်းနေဆိုတဲ့လုံးပြီးသားပဲဒေါသဆိုတော့ဒေါသထွက်ပြီးသားဆိုတော့အဲ့လိုမဟုတ်တော့ပဲနဲ့ဒေါသကတတိလေးနဲ့ပြန်ထိမ့်ထိမ့်နောက်ပိုင်းတို့ကစိတ်နဲ့နေတတ်တော့လေးနော်စုတ်ရှားသွားလိုက်နဲ့တရားဆက်တဲ့အောင်လေ့ကျင့်မှာဒါအမှန်တရားကြီးတယ်အဲ့တော့ခံစစ်ပဲဒါပေမဲ့အဲ့ခံစစ်ကမှတ်ဒီနေပဲအကြောင်းကျညို့သွားတယ်တရားပြရတော့တဲ့သူတွေတုံ့ချောက်သွားလိုက်တယ်တရားပြရတဲ့သူတွေရှိတာပဲဘိုးဘိုးတရားပြောတယ်ပေါ်တယ်တရားထဲမှာအင်းရွက်လေးကျော်နေတယ်တရားတော်လေးစင်ကြီးနေတယ်တရားပြရတော့တဲ့ဖြီးကဆိုတဲ့ဓမ္မလေးတော့ရှိတယ်လေဒီလိုမျိုးတုံ့ပြန်တယ်အများကြီးရှိတယ်နော်တုံ့ချောက်သွားလိုက်တယ်တတိပြက်မယ်ဒါပေမဲ့တုံ့ချောက်သွားလာတဲ့အချိန်မှာတော့ပစ္စုပန်စိတ်တယ်ပဲနေမယ်စင်ကြီးတာတွေသိမထက်ဘူးဘာလို့လဲဆိုတော့ဟိုလုံးစဲအလုံးတွေတော့ချိခိုက်နေတယ်တိယုံလေးပဲတည်နေကိုယ်အလုံးမပြတ်ပြန်တော့ကျောတရားမှတ်လိုက်ကိုယ်အလုပ်တွေထိခိုက်တယ်ဆိုတာကိုယ်ကတိရုံလေးပဲတိဘောပြောတယ်လို့လေကောင်းမောင်းတယ်ဆိုလဲကောင်းမောင်းတာတိရဲ့ရုံလေးပဲဒီညမှာကြတော့အဲ့ဖြစ်ကြောမရှိနဲ့အတိတ်နာပဲနေမတွေးနဲ့နော်ဒါပစ္စုပန်စိတ်လေးနဲ့နေတာကိလေသာမဖြစ်အောင်နေနေတာအဲ့ဒါတရားမှတ်တာဟုတ်လားယောဂီလေးနားလည်လားဟုတ်ပြီနော်ဘာလို့လို့နော်အလုပ်အကုန်လုံးပြောတာဆလုံးဆော်လေးဆိုလဲသွားစားစိတ်နဲ့တရားမှတ်တယ်လဲတော်နဲ့တရားမှတ်တယ်လीအဲ့လိုမျိုးပေါ့ကဲဟုတ်ပြီနောက်တော့မေးမှာတွေ့နေပါတော့မေးချောက်ပါဒီချက်ပါမိုင်းလေးနဲ့စပြီးတော့ဒီချက်နော်ဟုတ်ကဲ့မကနေရင်မှာမှတ်နေတာအဆင်ပြေနေနဲ့အာခန္ဓာကိုယ်ရအရန်ကိုလှုပ်လာပြီတော့ငယ်လေးကိုမှတ်တာစမှတ်လို့မရတော့ဗျာအဲ့ဒါဘာကြောင့်လဲနောက်ဘယ်လိုပြန်မှတ်ရမလဲလေသိချင်ပါဗျာဟုတ်ပြီနော်ဒါကဘောတော့ဒီခန္ဓာကိုယ်တအားလုပ်တာတော့ဝါယောဓာတ်တွေဖောက်ပြန်တာဘောနော်ခန္ဓာကိုယ်ကြီးကဘောဘုတရားဟောရတယ်မှာတော့ပါတယ်ယုတ်ရဥမာနှိမ့်ရပဲလာလဲမိလေလေလीအရင်ကဟောရတယ်မှာတော့ပါတယ်ဒါခန္ဓာကိုယ်ကတကြီးလေးပါစုဝေးကြီးဖြစ်တယ်နော်ဒါဘောတော့ပထဝီအာဝဝါယောဓာတ်ဆိုတာတကြီးလေးမှာဖောက်ပြန်မှာပဲတချို့တရားအုပ်နေနဲ့လေးတယ်ပေါ်တယ်တုံတယ်လှုပ်တယ်နော်အဲပြီးတော့ပူတယ်အဆုံးဖြစ်မယ်အဲဘာကြောင့်လဲဆိုတော့ခန္ဓာရဲ့တဘာဝပဲကိုကတမာတိကောင်းလာတဲ့အခါတတိလေးအရင်နဲ့ဆိုင်ကောင်းလာတဲ့အတွက်ခန္ဓာဒုက္ခကိုပူပြီးထင်ထင်ရှားရှားမြင်လာတဲ့သဘောပဲကိုကအရင်တော့ကတော့ကိုအလုံးနဲ့ကိုအလုံးစုံနဲ့လှုပ်နေတော့ခန္ဓာကိုဘာဖြစ်လို့ဖြစ်မလဲတတိမကပ်ဘူးနော်ပြန်လာတော့လည်းပင်မန်းပြီးထိတ်လိုက်တော့တာဟုတ်နော်အဲအခုမှကိုခန္ဓာကိုကိုအခုမှစောင့်ကြည့်လိုက်တဲ့အခါမှာခန္ဓာကိုရဲ့တုတ်ပြတ်မှုတွေကိုတတိတတာခံစားရတယ်အမကွာတတိတမာတိနဲ့ကြည့်တော့ပို့ပြီးမြင်လာတယ်ဒီသဘောပဲဒီမှာတုံခါချင်းရကြတော့တခါတလေဘုန်းတော်အရန်အားဆိုင်စိတ်အားအရန်ဆိုင်ရင်လေဒီမဆယ်တွေတောက်တင်းသွားတယ်မဆယ်တွေတောက်တင်းသွားရင်အရာဝတ္ထုမှာပေါ်ပေါ်ဒီမှာလက်လို့ပေါ့အားရဆိုင်တုံလို့လို့ပဲအဲ့လိုမျိုးသဘောပဲစိတ်အားဆိုင်ရင်ခန္ဓာကိုယ်ရအတုံအဲ့ဒါစိတ်ကိုနည်းနည်းလေးရှော့အဲ့လိုဆိုရင်ဒီကမ္မထံကိုပြောင်းလိုက်နော်ငယ်ရိပ်ပန်နေတဲ့တုံလဲဆိုရင်ဖောင်းပွေလေးပြောင်းကြည့်လိုက်နှလုံးတုံတာလေးပြောင်းလိုက်အာနာပါနလေးမှတ်လိုက်တရားမဲ့လို့အစင်မပြေတော့ရေဒီဟိုကဟိုလိုမျိုးကကမ္မထံကိုပြောင်းတမန်ပေါ်ရေးပါလေဒ
ဒီအိရာကိုပြောတယ်ညံထားရှောက်တယ်ပြင်ပြမဲ့အဆင်ပြေသွားတတ်တယ်နောက်တစ်ခုကတုံနေဆိုတဲ့အချိန်မှာတချို့စီတော်တော်ကိုတိတိတတ်တတ်ချင်းချင်းရှာချာအင်မတန်တုံနေသူတွေလည်းရှိတယ်ဒါကြောင့်တော့သူရဲ့ဒီဝါရုံတဲ့နေလုံးလုံးပြပြပေါက်ပြန်တာပေါ့ဒီမြန်မာဆိုရင်တော့တခါလာလဲတုံနေတခါလာလဲတုံနေတယ်တရားမတိုးတတ်ဘူးပြန်တချို့လည်းတရားလုံးနေတုံနေရှေ့လုံးနောက်ဆုံးတွေဖြစ်တယ်လုံတယ်ပေါ့တချို့က
เนาะเดี๋ยวนี้นะเนี่ยเดี๋ยวจะเตียะลงนี่เนี่ยอะน่ะอัจฉิบาเตะเนาะจะเตียะแข่งกองเนี่ยอยู่เนี่ยเนาะเดี๋ยวจะบดีใส่ละกะตะโลๆตုံนี่ได้ทีเดียวอะน่ะอัจฉิอลิงจิไม่กองติติเนี่ยๆใหญ่เลยกองเลยเว้ยเนาะดาสิทธิสวายโยสุเลยเว้ยวายโยเสร็จดิแกอะสรอกหลุดเลยสุดแล้วกันนะมาตุตบาวะเจ้าบลูมาทิ้งมาหลุดหลุดอ่ะก็เคสไม่อยู่ตะจู่อ่ะไม่ตีใส่ก็เลยหลุดเฉยดิမတိစေရလဲလုတ်ကြည့်ဘာလို့လုတ်လဲဆိုတော့တရားဓမ္မကမှာဝေဒနာတွေပြညောင်းတာကိုပြင်းတာရောဝေဒနာတွေပြင်းမှန်းတာရောကြောင့်စိတ်ကအဲ့လိုစိတ်ထွက်ပေါက်တစ်ခုနေနဲ့လုတ်တဲ့သဘောပဲနော်အဲ့ဒါအကျင့်ပါတော့တယ်ဒါမှမကောင်းဘူးဒါပေမဲ့တချို့ကတိတယ်ကိုယ်စိတ်ကလည်းလုံးဝမလုတ်ချင်ဘူးမပြေချင်ဘူးမပြောင်းချင်ဘူးဒီရိန်ခါတာတွေနော်ရိန်ထူတာတွေနောက်လန်တာတွေရှင်းငိုက်တာเดี๋ยวจะพูดหยอกไปตู้พอตู้เปล่าอะเราไม่ติเวเนี่ยอะเราตะโจยึดตาตะโจปู่ตะโจเสียดีอ่ะวิปูราโลอะเย็นบัวก็บาติเนี่ยญาติเนี่ยปวยโทดิตะกะซาเนี่ยชุบวาเลยมั้ยอะเนี่ยบ่าวตุ๊ดาโลตะยาตะบาบาจองขึ้นนะเนาะแต่ว่าอะคาเล่เลยส่วนเนาะตะโจเนี่ยอะโลวิปูราเนี่ยไม่ชื่อหมดไม่ชื่อหรอกชื่ออะอะเราชื่นแจ่มอะเราเนี่ยโยคีก็ဒါပေမဲ့ဖဖို့တင်ပေးသူလိုတာတတိကပြမှတ်မယ်ကဲဆိုရင်တော့မမမဖြစ်ပါဘူးဖဖို့ကဒီမှာမြတ်မေတ္တာပို့နေတော့ဘာမှအလိုလိုလို့မရအောင်နော်ဘယ်သူမှအလိုလိုလို့လို့မရအောင်တမင်တက်တက်ဖဖို့စီလူလိုပဲစီးချအောင်ဗျာမေတ္တာတွေပို့ဖဖို့နော်ဒီမှာရောက်ရတဲ့တရားမဲ့တဲ့ညာအိတ်တဲ့စိတ်တော်စိတ်တွေမဖြစ်အောင်နော်ဒီလိုနိုင်ငံကြီးကပုံများတယ်ပရလောကသားတွေနော်အဲ့တော့ဖဖို့သားတွေလုပ်ပြီးတယ်လीနော်ဒါပေမဲ့အဲ့လိုဖြစ်တယ်ဆိုလည်းဖဖို့တတိပဲအဓိကတတိအားကောင်းရင်ရတယ်နော်အဲ့ဒီတော့ဘုဖုံးကလည်းမာတာကတတိအကောင်ကလေးချင်းဒီလိုမျိုးတွေဖြစ်လာရင်မေတ္တာအချင်းချုပ်လေးပို့လိုက်အမြအချင်းချုပ်လေးဝင်ကိုယ်တရားကိုမှတ်ဘလို့မအစမပြေကမ္မထံကိုပြောင်းတမန်ကိုကိုယ့်ရဲ့အိရိယာပုတ်ပုံစံပိုဇရှင်ပြောင်းဒါစိစင်ပြေသွားလိမ့်မယ်ဟုတ်နော်ယောဂီဟုတ်ပြီနောက်ဒီလေးရှောင်းစင်ဘုဖုံးဘုဖုံးရဲ့အခုဖြေမေးတဲ့မေးခွန်းနဲ့ဆက်ဆက်နေလို့တပည့်တော်ဒီနေ့အတွေ့အကြုံလေးပေါ့တပည့်တော်မိုက်ကတပည့်တော်ရပ်ပြီးတော့မိုက်ကိုမိုက်တော့မကြားရအောင်နော်ဟယ်လိုဟယ်လိုကြားပြီတပည့်တော်ရပ်ပြီးမှတ်တဲ့အချိန်မှာဗျာဒီဝါရောဓာတ်ကဖောက်ပြန်ပြီးတော့တပည့်တော်နည်းနည်းဟိုပါပေါ့ဒီခြေတော့ကနေခါရမ်းလာပါတယ်ဗျာအဲ့လိုရမ်းတဲ့အချိန်မှာဘုံဘုံကလည်းဟောထားတဲ့တရားတွေထဲမှာဒီမေတ္တာပွားတာလို့ဟာတပည့်တော်အဲ့မှာဒီမှာကလေးလေးတွေဒီမှာဘုံဘုံနဲ့တပည့်တော်ဗီဒီယိုရိုက်ပြီးတော့အဲ့ဒီသူတို့တွေရွတ်နေတဲ့ဟွာပေါ့ဗာတန်ဘုဒ္ဓီတို့ဟွာတို့တပည့်တော်အဲ့ဒါကိုသူကဖြည့်ပြီးနေတဲ့အချိန်ငြိမ်သွားတယ်ငြိမ်သွားပြီးတော့အဲ့ခொနကကိုခါရမ်းမှုတွေအကုန်လုံးရှင်းသွားပါတယ်အဲ့ဒါကဘုဘုံဒါလည်းပြီးခဲ့တဲ့ဟောတဲ့ဒီမှာတော့နည်းနည်းပါပြီလားသူ့ရဲ့တဘာဝကြောင့်ဖြစ်တဲ့အရာလည်းရှိတယ်ဘုရားဘာရောတဲ့ဒီဖောက်ပြလို့စာတိပစိအာရန်ဆိုင်လို့လုပ်တာအဲ့လိုလည်းရှိတတ်တယ်တစ်ခါတလေကြောက်တယ်အကြောင်းရှိလို့မေတ္တာပို့ခိုင်းတာတချို့ကဘုဘုံပြောတယ်ကိုယ်နဲ့အတိတ်ဘဝဘဝကရေဆက်ပတ်ဆက်နေတဲ့သူတွေရောတရားထုတ်နေတဲ့အချိန်မှာမေတ္တာအမြဲလိုချင်တဲ့အခါမှာသူတို့ကလာတယ်တယ်ကောမမြင်ရတဲ့ကောင်မသူတို့ကတော့တုတ်တယ်မှုလို့နော်ကိုယ့်ကိုယ်နဲ့အချက်ပြတာပေါ့အဲ့လိုလေးရှိတတ်တယ်အဲ့ဒီတော့ဘုံကမေတ္တာပို့ခိုင်းတာမေတ္တာပို့အောင်ရွေးတိုင်းနော်အဲ့ဒါဆိုတော့ဘာပဲမြင်မြင်ဘာပဲပြတ်ပြတ်ဘာမှမမြင်တော့မှထူခြားတဲ့ခံစားမှုတစ်ခုဖြစ်ပြီဆိုတာ ਨੇ မေတ္တာအချင်းချုပ်ပေါ့အရှိအဟုတ်ဆိုမေတ္တာလေးလေးနဲ့လေးပို့ကိုယ်ပြုတဲ့ကုသိုလ်အောင်ရွေးပေးလိုက်ပြီးကိုယ့်တရားကိုပြတ်မှတ်နော်ဒါဖြစ်တတ်တယ်ဒါတချို့ကအဆောင်ရှောက်လေးလား
ရှိတယ်နော်ကိုယ်နဲ့ရတဲ့ပုံစံနဲ့နေရတူတယ်ကောင်းတဲ့လူများနားတော့ကောင်းတဲ့လူတွေတာဓုလာခေါ်ကြလို့လာတာမေတ္တာများရကြလို့ကိုယ်အစဉ်မြဲတဲ့အချိန်မှာကိုကြီးလာတော့တယ်လို့ပြောတယ်ကိုကတမာလေးတွေကောင်းနေတဲ့အချိန်မှာတောင်းမဲ့ချင်းအများကိုလာနေကိုတရားထုတ်နေတဲ့အချိန်တမာလေးကောင်းတဲ့အချိန်အများကိုလာနေမတူအဲ့ဒီတော့သူတို့ကလာအဲ့သူတို့ကလည်းအဲ့ကိုအဲ့အားကောင်းတဲ့အချိန်မှာမေတ္တာများရကြလို့ เนาะเตียาทุบนี่ตะมาอีกเอาเนี่ยเฉยๆมันไม่ตามอย่างยาจริงๆเนาะเตียาทุบนี่ตะมาอีกเอาเนี่ยเฉยๆไม่ตามอย่างยาจริงๆเนาะเตียาทุบนี่ตะมาอีกเอาเนี่ยเฉยๆมันไม่ตามอย่างยาจริงๆเนาะเตียาทุบนี่ตะมาอีกเอาเนี่ยเฉยๆมันไม่ตามอย่างยาจริงๆเนาะเตียาทุบนี่ตะมาอีกเอาเนี่ยเฉยๆมันไม่ตามอย่างยาจริงๆเนาะเตียาทุบนี่ตะมาอีกเอาเนี่ยเฉยๆมันไม่ตามอย่างยาจริงๆเนาะเตียาทุบนี่ตะมาอีกเอาเนี่ยเฉยๆมันไม่ตามอย่างย
เดี๋ยวพี่รอที่เจ้าของอ่ะเวลาพ่อเปลี่ยนมาไปเปล่าไอ้เจ้ามาหรอที่ป้องยี่อ่ะเราเวลามันจะเดือดกว่าเปล่าแต่แม่นอกจากไอ้เจ้ามาป้องยี่อ่ะเนี่ยเวลาจะทำอะไรเปล่าเราไปเจ้ารอที่ป้องยี่อ่ะเวลานั้นเนี่ยเจ้าของเวลานั้นเนี่ยเดี๋ยวพี่เนี่ยพ่อเปลี่ยนมือว่าเชี่ยหัวตัวรูปเช่นนี้ไปเราตัวนักกูเดี๋ยวพี่ป้องยี่อุจิไลที่เจ้าของอุจิไลพ่อมึงจะทำอะไรดูสุดท้ายจะเจอกันมาเทียบพ่อเปลี่ยนจะเอาเงินมือ
to come out of your diary. The set him away, the Nakawa, will literally mellow the lady Dodore the war, the Dodore Chima, the tea Dore Chima, the Hobbian Piano Dore the war, Lee would know the bureau, Dini Varadia, Ara, Kajaro, the bureau, Velu, Behau, Dina Tavi Mamma, Lee would know where the Vienna man, Velu, Lu Atoam, the teacher by one. ถ้าเราอยู่ที่อาทิตย์มาอยู่ที่ไทยเราจะเข้ามาอีกถ้าเป็นแต่ตัวบ้าๆไปที่นี่มาเนาะถ้าพ่อผมก็ไปทำอะไรตาลีปาบิดาตะกูไปอาทิตย์ช้าสุดสุดราศีเอ้าก็ตีเช้าต้องเดินไปอยู่อาทิตย์ช้าสุดเวลานั้นมันเลี้ยงลมมันไม่เอาเลี้ยงลมไม่ปล่อยถ้าเป็นแม่ถ้าก็พ่อผมก็แล้วด้วยใจเนี่ยอยู่ถ้าใครเขาเลยนะถ้าใครพ่อผมตอนนี้จะทำอะไรสิพ่อผมเขาเรียนที่อะไรก็อยู่ที่บ้านจังพ่อผมอาสุดที่อาจารย์พ่อผมอาจารย์ที
ကျန်းပြောတာမို့အဲ့လာကတေးချာချာဘောလက်တွေကျကျအားထုတ်ပြီးရောတေးချာချာစနစ်တကျတုတ္တေနာပြုတာပြီးသားတရားတစ်ခုပဲဒါမဲ့တော့တော့မြောင်းမြောင်းမှာတော့အချိန်နေတဲ့ခါကျတော့ဘုံကတလူမျိုးဘာကြောင့်မှတ်ခံရတာပါယောဂီလို့မဖြစ်ပြီးမရှင်းပြတော့ဘယ်နဲ့မဲ့ဆိုပြီးသူလိုပဲဘောဘောမှတ်ခံရရတာလေရှိရဲ့နော်ဟုတ်ပြီနော်အဲ့ဒီတကနာဒီမှာလဲဒီလိုမျိုးလေးခုမှတ်ရေးတတမင်းကဆရာတော်ရတော့ရတယ်လို့ပြ
ดังนั้นสนิทเดียร์เนี่ยแต่ยามเนี่ยสนิทตัวเดียวสวยเนาะพ่อผมก็สวยเลยพ่อผมเปลี่ยนดีอ่ะแต่ยามเนี่ยตัวเดียวผมก็มาตายอยู่แล้วแต่แบบเสียอ้าวคุณลุงพี่มาสุดแล้วมาวิจารณ์จะว่าเราห่อแล้วเนี่ยแต่จ้าสุดแล้วห่อแล้วเนี่ยมาดูผู้บาลีจ้าเลยพ่อตัวลูกอ่ะตัวลูกพ่อผมว่าจ้าเราแต่ยามเนี่ยตัวเดียวผมก็ได้แต่ไม่แม้พ่อผมว่าพ่อจ้าเราเนี่ยเพียงแค่ดีเต็มไปเลยนะหมอผมแล้วที่ทำมาพ่อจ้าเราไม่ใช
lalu ini aku betul. Tadi orang yang aku tuju ni aje. Senarai senarai tuju ni aje, betul. Kalau betul ni, tiang amian tu dah. Tiang aku mungkin ni, papa tu je jom ni. Tiang jaga bangsa ni, seni jaga jauh itu tiang tiang pun ada. No, ayah. Alu suruh aku le, siapa lori ada tuju ada mewu tu yang makan ni tu desi. Tuju kalau cuma makan ni, dah tercakap siapa lori ni. Dah papa aku papa ni suruh ni, tiang amian tu dah sini ni lupa dah. Papa ni suruh dia, papa orang ni makan ni makan ni. Tiang ni lupa dah. Pun mana piaya dia atau mana dia mewah, no, nahl yang dia tempelnya. Obi di ni ama, di bawah ni tak kuat, tak kuat, macam apa? Jisih macam apa tu? Kebun kura ni asal mesti lo, elu ni, aku macam bido aku. Tadi ni, aku kau tu ni juga, jauh jauh aku pun macam cakap ni, jauh jauh kan kau ni. Kebun, aku mah kebun dia atau ni, paman mesti ada jaya, terus juga ada atau ni. Nama ni ama lah mana mesti atau ni, kau nak kau ni, tu cuma mesti lo. Kami kau mesti kalau tu, anda di ni ni atau atau tu, tu tu cuma tak dua mesti ni, dua ni mesti. Tapi macam dua mesti boleh macam tu, dua mesti kan? Nama, mesti apa? Bahaya tu lah ni, mesti. Tiga macam tu, tiga agak betul ni. Aiy, ha belum macam tiap butuh tak macam tu ni. Aku aku syarat aku. Aiy, tu belum syarat tu. Pemong kau nuri boleh betul boleh. Pemong ni lihat tu tu, tiga tu. Tapi ni macam mana? Orang ni macam mana? Tapi TV. Dia ni nanti sahaja. Papa punya
ဒီတရားအတိဉာဏ်ကြီးရှင်းတန်စေဖို့အတွက်တာသနာဥတ္တရီတစ္ဆာပြုတော့ထူထားဘုဘောရဲ့ဆရဏအားရဲ့အတိတ်ကပါရမီအားရဲ့အရိယာဓမ္မမာရီရဲ့တရားရခြင်းနဲ့ဘုဘောကိုသူတို့ကိုကိုယ်နဲ့ဆောင်ရှောက်ကြဒါပေမဲ့တရားကတချို့အရာတွေကမမြင်အပ်တာရင်းနဲ့ဘုဘောကတိတ်မပြောခြင်းတာတချို့အတိဉာဏ်တွေမယုံမယုံတော့သူတို့မှအပြစ်တွေဖြစ်တယ်အဲ့တော့ဒါပေမဲ့ဘုဘောကဲတော့ပြောပြတယ်နော်ဒီလိုတွေအားရင်
sa biyo apshe le ma ti ga do lo apshe ti yaw le a nai chou sa ga ya da phit de a di twa san lo ri ta cha pu ko ri pyo da pyo da de ga na aku a lo po po ye sha bu twi shi che de phaya ho na ni dai yai de yo yi do wa sha sa ma lo do u ti ti cha cha ti bi so tan ya ke ke na sat a twi lo ti ya ko tu tan le me no အဲဒါပေမဲ့ဒီညမှာကသူပြောတယ်ဘုရားဥမာတချို့တွေလည်းပေါင်းချင်းပေးဆိုပြီးတော့ဒူကောင်းကြိုက်တယ်အာနာပါနာမဲ့တယ်နော်ဒူကောင်းပူကိုက်ရင်အာနာပါနာပြင်းပြင်းရှူနော်အဲ့တော့ဒါတွေလည်းတင်ကြရတာရှိတယ်သူလည်းသူကောင်းတယ်ဒါပေမဲ့အေကောတဘောရယ်ဗျာရှင်ကတခုတည်းတော့အာယုံဆုဆိုင်ပြီးကြည်တာတော့တတိပုံမြဲစေတာပဲနော်နှစ်ခုတည်းတယ်ဆိုတာနဲ့တခုတည်းကြည့်ရတယ်ကွာပြီလေအလုံးတစ်ယောက်အလုံးတစ်ခုလောက်တဲ့သူတည်းအလုံးတစ်ခုတည်းဆွဲမြဲမြဲလောက်တဲ့သူအလုံးတစ်ခုလောက်ဆွဲဖက်ဆွဲတဲ့သူကတော့ပို့တော့ဒီတော့ဘုရားပြောပို့ဆုဆိုင်နိုင်တာပေါ့ဒီတိုင်းပဲနှစ်ခုမှတ်တာကတော့ကိုကဘယ်လိုမှမမှတ်နိုင်တော့တော့နှစ်ခုမှတ်ပေါ့ကောင်းတာကတော့တစ်ခုတည်းတစ်ခုတည်းကိုဆုဆိုင်ပြီးတော့ကြည်တာအစလည်းဆုံးပို့ပြီးတော့ဘယ်လိုမှမမှတ်နိုင်တော့ရင်တော့နှစ်ခုမှတ်ပေါ့အခုလည်းယောဂီက၄ခုပေါ်တယ်ဘယ်လိုပေါ်မှာပဲတပြိုင်တည်းပေါ်လာတယ်တပြိုင်တည်းခံစားချက်တွေရှိပြီးမှအထင်ရှားဆုံးတစ်ခုကိုပဲဆုဆိုင်ပြီးမှတ်တယ်ဒါဆိုပြောဖို့တို့တတ်လိမ့်မယ်ဟုတ်ပြီနော်ဟုတ်ပြီဟုတ်ပြီနော်နောက်ကယောဂီတယောက်ယောက်ဖြစ်ပြီးဖို့ဖို့တရားသိမ့်မယ်နော်ကျန်တဲ့ကဟိုတော့နောက်ကမိုက်ရီလည်းပြည့်ရပါတော့နော်လက်အဆင်ပြေနေပြန်နေနောက်နောက်ဘုန်းလို့ဆိုမယ်လေနော်နောက်ဘုရားအွန်လိုင်းမှာလည်းဝေချောက်လို့ရတယ်နော်ဘုန်းလည်းပြန်ကြွားရမှာမို့လို့နော်ပြီးတော့ဒီမှာမီတင်လေးလည်းရှိလို့နော်မီတင်လေးလည်းရှိလို့ပါထုတ်ပြီးလျှောက်ပါရအောင်ဆက်အာတင်ပါခင်ဟိုဟယ်လိုဟယ်လိုအော်ဘောဟယ်လိုအင်းဒီမှာပြအောင်အတန်းအလုံးကိုမောင်ကြီးမိုက်တွေလဲမရတော့ပါတယ်နည်းဒါကမောင်မောင်ကြီးအေးရတယ်ရဟယ်လိုအော်ရတယ်အာတပီတော့မှာဖုန်းဖုန်းဟောထားတယ်သူတိတော့ပုံနားထောင်ပြီးတော့အမြင်လဲသူတိတော့ပုံမိတာလဲအမြင်လဲဝေပါတယ်အရှင်ခင်ဗျာမနေ့ကတော့ဖုန်းဖုန်းပြောတဲ့တည်းမှာဒီတခါကြီးကမတော်တဆ accident ဖြစ်ပြီးတော့သူ့ရဲ့အသေးစိတ်လေးကတရားရပြီးတော့အဲ့ဒါလည်းပဲနောက်ပိတ်ဆုံးမဆုံးခင်မှာတကယ်လို့မဆုံးတော့မဆုံးခဲ့ဘူးတကယ်လို့ဆုံးခဲ့ရင်တော့မှအဲ့ဒီတရားလေးနဲ့နိဗ္ဗာန်ကိုရောက်သွားစေနိုင်တယ်ဆိုတဲ့ချင်မှာတကယ်လို့တပည့်တော်မားတို့အမြဲတမ်းသူတိသဘုံအမြဲတမ်းစိတ်ကစွဲနေဘလို့ဖြစ်မယ်ဆိုတာနောက်ပိတ်ဆုံးချင်တကယ်လို့စိတ်စွဲခဲ့ရင်ဒါကောင်းလားမကောင်းလားဆိုတာဟုတ်ပြီနော်ဒါမနေ့ကယောဂီတို့ကနားလဲပါမို့ဒီယောဂီတွေကတိတက်ဘဘဟိုမှာမေးတော့ဘဘပြောတယ်ဒါလည်းတိတိလို့နည်းနည်းလေးအမြန်ပြောပြရင်နော်အဲဘဘရဲ့ဒီတက်ကတရားပေါ့နော်ဒီတက်ကတရားကသူကရေးတာတွေမှာနားလေးသိနေတဲ့ချိန်သူတရားဟိုယူဝင်ပြီးလှည့်လေအားလို့တော်တော်လေးကမာဒီကတော်တော်လေးလည်းပြားထုတ်တယ်ဒါပေမဲ့အလုပ်တွေအများကြီးပြစ်ပြီးတော့ရက်ရှည်နားလဲရှည်အလုပ်တွေပြစ်ပြီးတရားထုတ်တော့သူ့မှာလည်းပြီးတော့လို့ရှိတော့နောက်တော့သူကအလုပ်ထွက်ပြီးတော့အလုပ်ကျန်လို့ရတာပေါ့နော်။သူကဒီလိုအလုပ်လုပ်တဲ့အခါမှာဒီတကာကဖဖုံးကိုတိတ်ရကြတော့သူလာလျှောက်တာပေါ့။ဖဖုံးများတယ်တပီတော့လုထွက်ပြီးတရားပို့လေးလေးဝန်ထမ်းရရင်သူကတော့ဖဖုံးကသူ့ကိုလုထွက်လဲတရားမှတ်လို့မှာတော့တက်မတက်မလို့ပြောသွားပြီးတကယ်လုထွက်တော့အလုပ်တရားအရင်များပြီးတော့လောင်းနေချီပစ်ထားတဲ့အလုပ်တွေဆိုတော့နေမနာညမအားလုံးရတော့တပီတော့နေရောညောတရားလုံးဝမမတ်အားပါဘူးဗျာတဲ့မမတ်ဖြစ်ဘူးဖြစ်သွားတယ်တဲ့။အဲသူကအလုပ်လေးလျှောက်ရောက်နေတဲ့တကာပေါ့နော်ဒါပေမဲ့ဘဘကမတက်တယ်ဆိုသူ့ကိုတတိထားဖို့တော့မမှန်ရင်စုံမှလေပေါ့ဒါပေမဲ့ तू ကတည့်ရကြတော့ဘဘပါပါဖြစ်လဲဆိုတော့ငါသူ့ရဲ့ကြုံတွေ့တာလေ तू က तू အလုံးမှာညင်းတဲ့တကောင်ကြီးလှုပ်ပြီးတော့အိမ်ကိုပြန်နေတဲ့ချိန်ပေါ့နော်တအားညင်းတဲ့နေပြီဒါပေမဲ့ तू ကောင်းမောင်းနေတဲ့ချိန်မှာလေ तू စိတ်ထဲမှာ तू နောက်ကျနေပြီနော်အာနောက်ကျနေတော့ငါပြန်မှဖြစ်မယ်ညင်းလည်းအရန်နေနေပြီအဲ့ချိန်နဲ့နေနေပြီဆိုတော့သူနည်းနည်းဇောလေးနဲ့ကားကို speed နည်းနည်းမြင့်မောင်းတယ်ကားလည်းရှင်းတော့ဒီချိန်မှာအတူလိုမျိုးသူတယောက်နေမှာပေါ့နော်လမ်းကျော်လမ်းခွဲတစ်ခုတနေရာနေကားသစ်ကြီးကလည်းရုတ်တရက်အချိန်နဲ့ထွက်လာတာမူးပြီးတော့မောင်းတာဖြစ်ဖို့များတယ်ပေါ့ဒါပေမဲ့အမကားစီးနေဖြစ်အောင်တိုက်ပါတိုက်တဲ့အခါမှာရုတ်တရက်ရိတ်ခနဲပဲမြင်လိုက်တာအယမ်းမြန်အမတန်ကုန်မြန်တဲ့
นอกจากเราตะเกเราสักขะบายนี่เว้ยไอ้เฉยอ่ะเฉยพ่อเอาไปจิ้มเลยแล้วสักขะมันนี่ก้าไต่เนี่ยถ้าเว้ยแต่ว่าเตียะเนี่ยทุจาจักรเนาะตัวเตียะก็ไม่หาล่ะเนาะだใบแม้ตัวเลนๆเนี่ยนิสิเนี่ยตะจาตลอดอ้าใส่ไปตัวอ้าทุจาเนี่ยอะถုံอ่ะตัวก็ไม่หาเลยไอ้เฉยมาตัวอลุจอมมาตัวตุยนี่ล่ะอลุจอมมากามมองนี่เนี่ยอลุจอมเตียะไม่มีมองนี่ล่ะหมดถ้าเรามาだใบ เตียะโกก็ไม่ทําอ่ะเตียะโกก็ไม่รู้เตียะลောกมาตะแกก็ติสสาอาชีพตรงอ่ะแกเตียะก็ลุกถ่ายเตียะทีนี้เตียะก็ไม่ทําอ่ะสิบไว้จ้องนี่ไปตุยนี่เนี่ยก้าก็สปีเนี่ยมองนี่เนาะไต่ได้เฉยอ่ะตะแกก็สักกะบันนี่ยิกขึ้นเนี่ยเนี่ยไต่ไปอ่ะไอ้เฉยมาดาใบแม้เตียะเนี่ยอสวนอ่ะไม่ทําได้เฉยมาโอ้ภพมาตัวภพมาน้าเล่นอ๋อเนี่ยแทบเปลี่ยนดีไต่ได้นู่นนี่ลูบาเต็นไหนลောက်ได้ที่ไต่ไหนเนี่ยเต็นไหนเนี่ย
မကြခင်တိုက်မယ်အဲ့တော့မှဘယ်လိုပြင်ရမလဲချက်ချင်းတရားတတိကပ်ပြီးမှတ်ပြီးသားတရားမှတ်ပြီးသားဖြစ်သွားတရားမှတ်အဲ့တကယ်တော့စက္ကန့်လေးပဲနော်စက္ကန့်အယမ်းမြန်တော့တည်နေတယ်ဆိုအတိရောဒီတိုင်းတည်ရအပယ်ကြမယ်အပယ်မကြအောင်တရားမှတ်မှဖြစ်မယ်ဆိုတဲ့အတိနဲ့ကိုကမှတ်တာမဟုတ်ဘူးနော်သူ့အော်တိုအချင်းပါနေတာအလေးချင်းအလေးချင်းအလေးချင်းကောင်းတော့တရားကြောင်မပြေးဘဲနဲ့ကားတိုက်တာတော့မှတိုက်တိုက်ချင်းကိုစက္ကန့်ပိုင်းလေးမှာဖက်ဖက်ဖက်ဆိုတဲ့တရားမှတ်ပြီးတော့သူမသိတော့နော်အဲ့လိုဖြစ်သွားတယ်လို့ဖြစ်သွားတဲ့အချိန်မှာနောက်သူပြန်တတိယလာတော့ဆေးုံမှာပေါ့အဲသူနဲ့ကားတိုက်တဲ့ဟိုဘက်ကလူကတည်တယ်သူ့ကားလည်းချိန်ညက်သွားတယ်နော်သူမတည်ဘူးဒါပေမဲ့ဒဏ်ရာလည်းကြီးကြီးမားမားဘာမှမရှိဘူးသူကတတိလစ်ပြီးခေါင်းလေးတန်းတန်းမူးလာတော့ပဲရှိတယ်နော်အဲသူပြောတဲ့စကားလေးကအားလည်းတပြီးတော့အဲသူကဖို့ဖို့လာလျှောက်တယ်ညာဆေးဝန်ဆင်းလာတော့မှန်တပြီးတော့တခါလေးတည်သွားမှာလေသူကတော့နော်တရားမှိုင်နေတည်တာဆိုသူကနတ်ပြည်သားရောက်နေတယ်အခုပြန်ရှင်လာလို့ကိုယ့်အကိုခံပြေးနေရတယ်နော်သူကတခါလေးတည်နေတာဗျာတဲ့သူကဘာလို့လဲဆိုတော့အခုခေါက်တော့ဟုတ်တယ်လေပဲနောက်ခေါက်မှာအဲ့လိုမျိုးတည်ရင်ကိုကဒီလိုတရားမှတ်ပြီးမတော်တဆမတည်မိပဲနဲ့လောဘဒေါသအယုံတွေးပြီးများတည်သွားရင်အပယ်ကျမှာတဲ့နော်ဒီအခေါက်ကတော့တရားမှတ်နေတော့တတိလုံးဝမလွတ်ပဲနဲ့နောက်ပိုင်းဟိုပါပေါ့နော်သူဟိုဖြစ်သွားတာဆိုတော့နောက်ဆုံးချိန်ကြီးသူတရားမှတ်နိုင်သွားခဲ့တယ်စက္ကန့်ပိုင်းလေးမှာတရားမှတ်ပြီးသားဖြစ်သွားဒီတရားကအယံသစ္စာရှိတယ်ဆိုတော့ဒါကိုပြောတယ်နော်တရားကိုလေးလေးစားစားလေးလေးနဲ့အထုပ်ဖို့ဆိုတယ်ပြာတကန်ကဒီဒီပြတကမလေးတို့ဘဘမနေရသူတို့တရားလာလျှောက်တော့ဆွေးနွေးပြီးတာဖြစ်ပြီးတာပေါ့နော်အဲဟိုသူတိတာနဲ့ပြီးတော့စိတ်ကကြတော့အာယုံပြူတာကဟိုလိုမျိုးပေါ့ဆွဲဖို့တာယာဖို့နှက်ပြီမှာနှက်စည်းစိတ်ခံစားဖို့ဘဘကနှက်ပြီကိုအာယုံပြူခိုင်းတာမဟုတ်ဘူးတချောင်းပုံနေတဲ့ဆိုင်အဲ့ပုံကဟိုလိုသူတော်ကောင်းတွေများတယ်ကိုကဘလောက်ပဲတော်တော်ဗီဇဘလောက်ကောင်းကောင်းပတ်ဝန်းကျင်မကောင်းရင်အဆင်ပြေလားမပြေပါဘူးမပြေဘူးမပြေလို့လည်းဘုန်းတော်ဗီဇနဲ့ပတ်ဝန်းကျင်ဆိုတဲ့စကားတွဲပြီးပေါ်လာတာကိုကကောင်းပြီလေကိုပတ်ဝန်းကျင်ကဒီမကောင်းတဲ့ရက်ွက်မကောင်းတဲ့အိမ်ကြီးကြားထဲမှာသွားနေမယ်ဆိုရင်အဆင်ပြေပါမလားမပြေဘူးကိုဘလောက်ကောင်းနေပါစေရောနော်ဒီစားလည်းကောင်းဖို့လို့တို့ပတ်ဝန်းကျင်လည်းကောင်းဖို့တို့တဲ့ဘယ်ညာမစိုးခုလေလက်ပြီးရောက်တော့ပြီမယ်ကာမဂုဏ်ခံစားတဲ့လက်တွေကြားထဲလက်သွားပြင်ကိုလည်းကာမဂုဏ်တွေခံစားပြီးတော့နော်မေ့သွားမှာနော်မေ့ပြီဖျားတရားမေ့ရင်တော့တေအပယ်ပြန်ချအောင်မှာပဲလေအဲ့ဒါဆိုတော့ဘုန်းဘုန်းကနိဗ္ဗာန်ကိုတိုက်ရိုက်သွားနိုင်တော့ရဟန္တာဖြစ်မှာနိဗ္ဗာန်တိုက်ရိုက်သွားနိုင်မှာသူပြင်မဲ့နိဗ္ဗာန်ကိုတိုက်ရိုက်သွားဖို့ဒီရဟန္တာမဖြစ်နိုင်သေးတဲ့အတွက်နောက်ဘဝဒီမလိုချင်လည်းမဖြစ်မနေရောက်အောင်ပါပဲ။တော့ဆိုရင်ဘယ်ဘဝကိုသွားမလဲ။လူပြည်ပြန်လာဖြစ်ချင်တာလား။ဒါလို့ဆိုတဲ့လူပြည်ပြန်လာရင်ဘုန်းပြောပြီးဒီတဲ့ဆိုတဲ့လောကဓာတ်ကြီးဒီတဲ့ဆိုတဲ့အားဒီကြုံရမယ်။တော့ဆိုရင်နတ်ပြည်မှာဆိုရင်လည်း6ထက်ရှိတယ်။နတ်ပြည်လို့ပြောလို့မရဘယ်နတ်ပြည်လဲ။အဲ့လိုပဲနော်။ဘယ်နတ်ပြည်လဲ။နတ်ပြည်6ထက်မှာဘယ်နတ်ပြည်ကအကောင်းဆုံးလဲ။အဲတရားသူနဲ့ပြည်နဲ့ပြည်ကိုစီကိုစီကောင်းတာဆိုတာတွေတွဲနေပြီမယ်တရားသမားနဲ့ပတ်သက်ပြီးကောင်းတဲ့နဲ့ပြည်ကတော့တာဝတိနာရှိတယ်လူတိများဆုံးကတာဝတိနာတာဝတိနာရဲ့ပုံအစစ်မြင့်တယ်တကယ်တော့ VVIP နဲ့ပြည်ပေါ့နော်အဲ့ဒါကဖျားလောက်နဲ့အရိယာသူတော်စင်းနဲ့သူတော်ကောင်းနဲ့အနေများတဲ့နဲ့ပြည်ဖြစ်တယ်ကိုကသူတော်ကောင်းပတ်ဝန်းကျင်မှာနဲ့ဖြစ်စီခြင်းလို့ကိုကမတော်တဆတရားမေ့နေတော့သူတော်ကောင်းပတ်ဝန်းကျင်မှာတရားပွဲတွေရှိတယ်နော်တရားပွဲတွေရှိတယ်ဥပမာဒီမှာဘုန်းတော်ကဝိမုတိရတ္တမှာတရားစခန်းရှိတယ်ကိုကမေ့နေတာကိုမေ့ဆွေတွေတရားရောကဖုံးဆက်လိုက်တယ်အတိပြေးလိုက်တော့ဟုတ်တာပဲတရားပွဲငါမေ့နေအဲ့လိုပေါ့မေ့ဆွေကောင်းမေ့ဆွေကောင်းလေလောကမှာမလိုအပ်ဘူးလားမလိုပါဘူးကိုကမေ့နေတော့ကိုကိုတတိပေးမဲ့သူကလျာဏမေတ္တာဆိုတာလိုအပ်တယ်အခုလေဒီနတ်ပြည်တုတ္တိတနတ်ပြည်ရောက်သွားရင်တုတ္တိတနတ်ပြည်မှာဘုရားလောင်းရှိတယ်ဘုရားလောင်းရှိတဲ့အတွက်ဘုရားလောင်းကအမြဲတရားဟောပြီးတယ်ပြီးတော့ဘုရားလောင်းလို့ပြောအက္ခတဗ္ဗမဟာတဗ္ဗတချို့တာအလောင်းတော်တွေပါရမီအယိတံရင့်တန်နေတဲ့နတ်တွေလည်းတရားဟောကြတယ်ပြီးတော့အရိယာတရားပြုကြတဲ့အရိယာနတ်တွေလည်းတရားဟောတယ်တရားပွဲမပြတ်ဘူးနောက်ထပ်ထူးခြားတာကပ
ဖျားလောင်းရှိရဲ့လက်ပြီးဖြစ်တဲ့အတွက်တခြားစကြဝဠာတိုက်တောင်းမှရှိရဲ့တကယ်တော့အရိယာလက်ပြမာကြီးရလဲဖျားလောင်းအောင်လာဦးတိုက်လာဂါရဝလာပြီတရားရည်လာလာဆွေးနေကိုကဖျားလောင်းနေရာမှာထိုင်နေပြီကိုရှိလာမှာတခိုင်နဲ့ဖျားလောင်းဟောတဲ့တရားလဲနားရမယ်တခြားသူတွေအောင်းနေတရားလဲနားရမယ်တခြားစကြဝဠာရဲ့အရိယာလက်ပြမာကြီးတရားရည်လဲဒီလက်ပြမာနေနေအော်တိုနာနေရမယ်တရားလဲအားထုတ်ရမယ်တရားလဲနားမယ်နှက်စည်းစိမ်လဲခံစားရတယ်နော်ဒါမပူနဲ့နှက်စည်းစိမ်လဲခံစားရတယ်နော်တရားတွေငါဘုံနှက်ပြီးရောက်ပြီတရားပဲထိုင်ရပါလားဟုတ်ဘူးနှက်စည်းစိမ်လဲခံစားရတယ်တရားပွဲလဲရှိတယ်တရားလဲတော့ဆိုတော့ဒီနှက်ပြီးရောက်အောင်ဆုံးပဲအဲ့ဒီတော့ဘုံကသုတိတာကိုစိတ်ညုတ်ခံတယ်ဒါပေမဲ့နှက်စည်းစိမ်ခံစားကြလို့ပြုံးမပောင်းဖို့ဆိုတဲ့သဘောနဲ့လောဘနဲ့စိတ်ညုတ်ခံတာမဟုတ်ဘူးတရားနှက်ပြီးမှလဲတရားဆက်အားထုတ်ဖြစ်အောင်နှက်ပြီးမှလဲတရားမှတ်ဖြစ်အောင်နှက်တွေကအမတန်ညံကောင်းတယ်ညံကောင်းတဲ့အတွက်နှက်တွေတရားအထုတ်တရားရောက်တယ်ဒီဘဝမှာတရားရရင်ရမရခဲ့ရင်တော့လက်ပြီးမှာတရားရဖို့အတွက်ဘုံဘဝဒီပလန်ကိုဆွဲပေးတာနော်အဲ့ဒါဓာတုတိတာဗီဇာကိုဖျက်ခိုင်းတာနော်အဲ့ဒါဒီဓာတုတိတာကလက်ပြီးမှာလည်းတရားထုတ်လို့ရတယ်ဆွဲလဲနေစိတ်နဲ့လောဘနဲ့ဆိုတော့မကောင်းဘူးဒါပေမဲ့ကိုကလက်ပြီးရနဲ့တစင်းတုတိတာနဲ့တစင်းနိဗ္ဗာန်ကိုသွားဖို့အတွက်ဒီကနိဗ္ဗာန်ကိုသွားချင်တာတုတိတာကိုသွားချင်တာမဟုတ်ဘူးဒါပေမဲ့အခြားဘဝတွေနဲ့ဆိုင်တုတိတာတော်သေးတယ်တရားပွဲတွေလည်းရှိတယ်။နတ်စည်းတွေလည်းခံစားရမယ်။တရားပွဲတွေတရားတွေလည်းနာတရားတွေလည်းအထောက်အပံ့။တကယ်သူတော်ကောင်းအရိယာပတ်ဝန်းကျင်မှာဆိုတော့အရန်ကောင်းတယ်။ပြီးတော့တခြားနတ်တွေတခြားနတ်ပြည်တွေရောက်သွားရင်အစောလုံးမန်နဲ့တပည့်ပြရမှာသွားရတယ်။ဥပမာပေါ့နော်။ခေါလို့တောင်းတကအနာတပည့်တည်း။တောင်းတကအနာတပည့်တည်းတည်းအရာအရာမှကြီးမားတဲ့ကုသိုလ်ကြီးရှိရနော်။တေတော့သူ့မှာလည်းနတ်ပြည်ရောက်တယ်။ဘာလို့လဲဆိုတော့သူ့မှာပလန်မရှိလို့နောက်ဘဝကိုဖယ်သွားမယ်လို့ဗီဇာမဖြတ်တာတော့နော်အဲ့လိုဖြစ်သွားတယ်။ဥပမာပြောရရင်စိတ်မကြော်တာတော့ရောက်ချင်ရရောက်သွားတာ။ဒါနှမျောစရာကောင်းတယ်။ကိုယ်တို့ကြီးကအကြီးကြီးရှိပါရဲ့နဲ့နေကြတဲ့နေ့ပြီးတော့သွားသွားရတယ်။အခုဘုံဘုံပြောတဲ့နေ့လျာဘုံဘုံဟောတဲ့အထဲမှာဘုရောတာရာဂိရိနမင်းနဲ့ဟိမဝဒနမင်းဆိုရင်လည်းဟောတော့တာကတ္တဗတ်မြတ်စွာဘုရားသာသနာမှာဖွင့်ကြီးတယ်။နှစ်ပေါင်း2000လောက်တိလောက်ဆောက်တည်ပြီးကောင်းကောင်းနေခဲ့တယ်ဖွင့်ကြီးတယ်။ဒါပေမဲ့တို့အာဂိရိလိုက်ခဲ့တဲ့ကိစ္စတစ်ခုပေါ်မှာတို့တော့တောင်တာဟိုကိုကိုစာဖြစ်ပြီးတော့တည်တဲ့အခါကျတော့ဒါဘုရောဒါစဒုမာရဲ့နှက်ပြီးတဲ့တော့မိတ်နဲ့နှက်အနွယ်ဘုရောကြီးနော်ဟောဒါတောသောနဲ့တောင်သောနဲ့နေဖြစ်နေတာတကယ်တော့ဒီနှက်တွေရဲ့ကောင်းမှုကုသိုလ်ကအကြီးကြီးသူတိတာနှက်ပြီးလဲတောင်းနိုင်တယ်ဒါပေမဲ့သူတို့ကစိတ်ညှို့လိုက်တာကသူတို့စိတ်တေကန်ကြီးမှာစိတ်မထားတက်လိုက်တဲ့အတွက်ဒီနှိမ့်နဲ့နှက်ပြီးလာဖြစ်တယ်အဲ့တော့ဘုန်းတော်ကကုသိုလ်ကောင်းမှုသူတိတာဆိုတာကတောတော်ရဲ့တစ်ခွန်းနဲ့လဲသူတိတာရောက်တယ်သာသနာ့ရဲ့ကုသိုလ်အမှကုသိုလ်အကြီးကြီးရှိမှရေလို့မဟုတ်ဒါပေမဲ့အဲ့ကုသိုလ်ကြီးသူတိတာဆိုတဲ့စိတ်ကိုညှို့တက်ဖို့လိုအဲ့ညို့ရင်တော့သုတိတာနှစ်ပြီမှာဆက်လက်ပြီးတရားဓမ္မနာကြားမှာအထုတ်မယ်။ကိုမသွားခင်ကိုမသွားခင်ကြွပြီးတော့လမ်းရှင်းသားတယ်လို့ပဲ။ကိုမသွားခင်ကြွမိတ်ဆက်သားတယ်လို့မေတ္တာတွေလေးလေးနက်နက်မတိခင်တည်းကမေတ္တာတွေပို့ထားမယ်စိတ်ကလည်းအမြင်ညွတ်ထားမယ်။တို့မေတ္တာတွေပို့ထားမယ်ဆိုတော့ကိုယ်ကိုသိတယ်။အဲ့ဆိုတော့တို့ကလည်းကိုတေခင်ကြီးမှာကိုအာယုန်နမိတ်တွေနေနဲ့လာခေါ်နိုင်တယ်။ကိုကလည်းအာယုန်ပြုထားနေဆိုအဲ့ကိုသွားပဲ။အဲ့တော့တခြားအာယုန်တွေတေခင်ကြီးပေါ်လာတဲ့အာယုန်တွေကိုဖျက်ချပြီးသုတိတာအာယုန်တစ်ခုတည်းနဲ့တည်တတ်တော့တော်ပြောတာတရားမှန်ရင်လည်းတည်တယ်ဆိုရင်ဘုရားလက်ထက်ကတမနာနဲ့တာပုပ္ပသုံးပါးကြောင့်မှဟောတယ်ဆိုမှပါတယ်လीတရားဆိုရင်လည်းပြန်ပြောင်းမှုသွားတယ်ကိုကိုတည်လို့တည်မှမသိဘူးလက်ပြီးမှပွားနေသွားပေါ်တာနော်သောသောတခါကြီးလို့ပေါ့နော်တော့ကလက်သမီးတွေလာဟဟလားအမဲကသူ့တက္ကမအောင်ဆိုလို့ကျင်လာလားမသိဘူးနော်ဒီကကြီးကဧတာဝရယူစရာလေးပြောပြတာဒီအဲ့ဒါဆိုတော့နော်ဒီတရားသုတိတာအတပတ်တည်းပုပ္ပကပြောခဲ့တာအဲ့ဒါကဘုန်းတို့ဒီအနုတ္တိ10ပါးမှာဒေဝတာနုတ္တိဆိုပါတယ်ဘုရားရှင်ဟောလာတာနော်ဒေတဝတာနုတ္တိစေနော်နိဗ္ဗာန်ကလူတွေကတချို့ကကြီးကြီးကျယ်ပြောကြတယ်နိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်ဟုတ်တယ်လေနိဗ္ဗာန်လူကြီးတာနိဗ္ဗာန်မှာချက်ချင်းမရောက်နိုင်သေးရင်တော့ဥပမာဗျာနောက်ဆုံးပေါ်ကာစီကျနောက်ဆုံးပေါ်အကောင်းဆုံးဆိုတဲ့ပစ္စည်းလူတိုင်းသုံးကျင်တာပေါ့ကိုမဝင်ဝင်ထုံးဝင်နဲ့ချင်းချင်ရတယ်လေနော်နောက်ဆုံးပေါ်လေးတည်းတောင်းဆက်ဆက်ဘုံပြောသလိုလိုက်ဝင်နေကိုဒုက္ခရောက်မှာပေါ့ဒီအတိုင်းပဲနိဗ္ဗာန်ကအကောင်းဆုံးဆိုတာသိနေပြီမှနိဗ္ဗာန်ကအကောင်းဆုံးရနိုင်တဲ့မညံပေါ်မှာမရှိသေးရင်တော့ကိုကဂျာတစင်ခံသွားမှာပဲဘုံပြေးခဲ့တဲ့ရက်ကနယူးယောက်ကနေပုပ္ပတာကိုလံဘူသွားဖို့အတွက်ပုပ္ပတာဖလိုက်ဖြတ်တာနောက်ကျသွားတယ်။နော်အဲ့ဒါကြောင့်ပုပ္ပတာဖလိုက်တိကျက်ကနောက်ကျတော့ပုပ္ပတာဟိုအားနဲ့သွားရတယ်။နယူးယောက်ကနေပုပ္ပတာဝါရှင်တန်အဲ့နေပတ်ပြီးကိုလံဘီယာကိုပြန်သွားရတယ်။အဲ့တော့ transit နဲ့သွားရတယ်။အခုလာတော့ပုပ္ပတာ direct flight နဲ့လာတယ်ပုပ္ပတာကိုလံဘီယာသူနယူးယောက်ပို့တော့မြန်သေးခဏလေး။ဒီလိုမျိုးပဲပေါ့နော်။ direct ရရင် direct သွားပြရင်သွားမြန် direct သွားမြန်လည်း transit နဲ့သွားဖို့ဒီကရဖို့ပဲအခုလေနိဗ္ဗာန်တရားသွားနိုင်သွားနိဗ္ဗာန်မသွားနဲ့မပြောဘူးဒါပေမဲ့တရားမသွားနိုင်ဘူးရဟန္တာမဖြစ်သေးတော့တော့ဘုရားရှိဦးမှာပဲအဲ့ဆိုရင်တော့သူကသွားတာပို့ကောင်းတယ်ဆိုတော့ဘုရားဟောတာဖြစ်တယ်ဟုတ်ပြီလားရောင်းနေ
ေနားလေလေလေမလေတော့လေးနိုင်တော့တို့ပြီเนาะအဲနောက်ဆုံးပါမယ်เนาะယောဂီတွေမေးလို့လည်းမကောင်းဒီရဘူးညလည်းသိပါစေလို့ဒီအဲတော့ခွဲနဲ့ရက်မလို့ပါလေးနိုင်တော့သို့တော့ပါပြီเนาะအဲအဲ့ဒီအလုံးတော်ရဟန်းရှိတဲ့ယောဂီတော်စင်ပေါ့နေကောင်းကျမ်းမာစွာဖြင့်လက်စွာပြဟောကြားဆုံးမတဲ့တိလသမားကြီးပြညာသူတော်ကောင်းတရားများကိုတိုးပွားအထောက်နိုင်ပါစေဘဝတက္ကံတူတူလေးမှာဘုရားတရားပြည့်ပြည့်ကိုမပြတ်အောင်နေနိုင်ပါစေစင်မနဲ့မြတ်စွာဘုရား၏အဆုံးအမများကိုလက်တွေ့ကျင့်ကြံစူးစမ်းအထောက်၍အောက်ကိုတော်တိရတာများကိုအမြတ်ပြတ်ပယ်ရှားနိုင်ကြသောနိမ့်မဲ့လမ်းမှအထောက်၍အပေပိတ်အောင်ကျင့်ကြံနိုင်ကြသောမြတ်စွာဘုရားရှင်၏အရိယာသားတော်တမီးတော်များတော်စင်တော်ကောင်းများဖြစ်ကြပြီးသာသနာတော်၏ကျိုးလောကရဲ့ကျိုးကိုတိုး၍အောင်မြင်စွာဆောင်ရွက်နိုင်ကြပါစေကုန်သည်။အဲယောဂီများကိုနောက်ဆုံးမှလူလာကအိမ်မာလည်းတရားမှတ်ကြပါ။အိမ်မာတရားမှတ်ကြဖို့အတွက်ဘုဖုံးကယောဂီတို့ကိုအလိုကံပဲနော်တရားကိုအနည်းဆုံးတော့နိုင်ဝက်တော့အားထုတ်နိုင်အောင်ကြိုးစားအဲ့ချက်ပေါ်အားထုတ်နိုင်လေပိုကောင်းတယ်နိုင်ဝဲအဲ့တဘောအထုံးနိုင်တနာကြီးစတဲ့ပြေပုံမဲ့ဒီထက်များလေကောင်းလေပေါ့နော်ဒီလိုမျိုးနေ့တိုင်းတရားအထုတ်ပါမယ်ဆိုတော့အဲ့ဒီဒီကတိကိုလှုပ်နိုင်လားသိကြလားသိကြပါဘူးနေ့တိုင်းတရားထုတ်ပါမယ်ဗျာဘလို့အလုံးများများနောက်ဆုံးအရန်ပင်မဲ့အလုံးများတော့နိုင်ဝဲပေါ့နောက်ဆုံးဘလို့ကထိုင်မရလို့မဟုတ်လေစဉ်းတဲ့လျှောက်လေတရားအထုတ်ဖို့ပဲပြောတာတရားထိုင်မလို့ဘုရားမပြောဘူးနော်ဒါလေးတတိသာပြီးသုံးကြနော်တရားအထုတ်ဖို့စဉ်းတဲ့လျှောက်တရားမဲ့အမမောလေထိုင်မဲ့ဒါမှမဟုတ်လေစဉ်းရရှောင်းမဲ့အဓိကမှတ်ဖို့ပဲကိုကတခုအားထုတ်ပြီဆိုရင်ဥပမာနိုင်ဝဲချိန်ရရဆို15မိနစ်စဉ်းရရှောင်း15မိနစ်ထိုင်တာပုံကောင်းနေเนาะအဲ့လိုမျိုးလေးဒီပေါ့နေနေတရားထုတ်ကြပါနော်နေနေအားထုတ်ကြတော်တော်များများကတရားစင်ကပွင့်မှာတရားလာအားထုတ်တယ်အဲ့လိုဆိုရင်တရားသိမတက်တော့အိမ်မှာလည်းပုံမှန်တတိမပြတ်ဖုံဖုံခုသုံးမှတလို့လေ့ကျင့်ထားမယ်ဆိုရင်နောက်နောက်ဖုံဖုံတရားစင်ကနေထပ်ဖို့ပြည့်တယ်တက်ဖို့တိုးတက်သွားတယ်တက်ကပြန်မစားတော့ဘူးပေါ့ဟုတ်ပြီနော်ကောင်းပြီနော်တို့ဘယ်နော်ဒါတော့မခေါ်တာကောက်ပေါ်ရမှာပဲခေါ်လိုက်တော့လည်းတိုင်းကြည့်ထားလိုက်တော့ရာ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 အခုကဒါရုပ်ရည်မှားတာနော်ဒေတာလေးအယုံဆိုင်ဒေတာလေးကြိုးစားကြပါလို့ပုံပေါ်တိုက်တော့နေအခုကဒီမှာပုံပေါ်ကိုဒီရတကာဒီကမာတွေကရှောက်ကြတယ်နော်ဒီရယောဂီတွေပေါ့နော်ဒါဘဒုမမတိုက်တော့ပဲနဲ့ကိုယ့်ရဲ့အတိစိတ်တည်းနဲ့ရှောက်ကြတယ်နော်အာဘာရှောက်လဲဆိုပုံပေါ်ကတဲ့နော်မာဘူးရကြောက်တော့ရိတ်တာစတဲ့တိုက်ဖွင့်လာတယ်ဦးစင်းကိုရည်ရဲ့တောင်းဝရိတ်တာတောင်းဝပုံပေါ်ကဆောင်ရွက်နေရတယ်ဒီလိုဆောင်ရွက်နေရတဲ့အခါမှာပုံပေါ်ပြန်မှာပဲတဲ့နော်ဒီတာဝန်တွေအားလုံးယူထားရတယ်ဆိုတော့ဒီလိုလိုနိုင်တဲ့လောက်လာစဉ်လေးနိုင်တဲ့လောက်ပေါ့နော်ပြင်ပမှန်လည်းမဖြစ်အောင်မပင်ပန်းအောင်လာစဉ်ကုသိုလ်ပြုကျင့်ပါတယ်ဗျာတဲ့နော်ဒီလိုလျှောက်တယ်လျှောက်တဲ့တော့ဘုဖုံးကလည်းသာသနာအတွက်ဆိုတော့ဓာတုခေါ်ပါလေနောက်အားဆိုရင်ဘုဖုံးတို့အကြောင်းမှာဒါပစ္စည်းလေးပါလေးထပ်ပြီးအားလုံးဆိုတော့တပ်ပါရမျှစာပြီးလက်ဖက်တယ်ဆိုရင်တော့ဘုဖုံးကဘိုင်းပြပြစိတ်ကိုဖြောက်တော့ရှေ့သာသနာပြုလာနောက်ဆိုင်မသိရဘူးပေါ့နော်ဒီလိုဘုဖုံးမြန်မာပြည်ပြန်ဖို့စိုင်းမင်းလည်းဆိုရလဲဒါဒီလည်းပါတယ်ဖဖို့ကြောင်းအောင်ဖဖို့မရှိတော့ဦးစင်းနေလည်းရှောက်ကြတယ်နော်ဖဖို့ရှိတော့လည်းကြောင်းအောင်လူတွေအများကြီးလာကြတယ်ဘာလို့လဲသူကြတော့လည်းလဲပတ်တာပေါ့ကြောင်းအောင်အခုဖဖို့ကပြပမှာကြာသွားတော့ကြောင်းအောင်တိတ်မလာကြတော့ဘူးတိတ်မလာဆိုလာဟုတ်မလာဘူးတကယ်တော့မှရဖဖို့ US ကြွနေတယ်ဆိုတာသိတော့ကြောင်းမလာကြောင်းမလာတော့လူတဲ့သူကတိတ်မရှိတခါတလေမှတယောက်ဆက်တယောက်ဆက်လာလူတဲ့သူတိတ်မရှိတော့ကြောင်းကလက်ပတ်ဖို့ကခက်လာပေါ့အဲဒေးလီမိုင်းနဲ့ထွက်နေတယ်နော်အဲကြောင်မှာဘုန်းတို့ကြောင်မှာစွန့်တဲ့ကံကြောင်စီပစ္စည်းလေးပါရဆိုတော့အဲဆိုဘုန်းကဟောဒါပြပကြာသာသနာပြုတယ်နောက်ပေါင်းမှာလည်းကိုသာသမီတွေကများတော့နော်အဲဒါဆိုတော့ရှေ့တရားဟောရတဲ့နောက်ကဒီကလေးတွေအတွက်ကိုမှစီစဉ်ရတာနဲ့တကယ်တော့ဘုန်းအရင်ပြန်မှန်းတယ်နော်ဒါပေမဲ့အာသင်ပြီးသာသနာအတွက်ဆိုပြီးဘုန်းကလုပ်နေရတာပေါ့နော်ဒီလိုမျိုးဘုန်းဘုန်းအတွက်မလို့ဘူးနော်ဘုန်းဘုန်းအတွက်ဘာမှမလို့ပါဘူးဒါပေမဲ့ကြောင်ဦးစင်းတွေကိုရင်လေးတွေစာတင်တိုက်တန်ပါတွေရေရှည်အနာဂတ်သာသနာအတွက်ဘုန်းဘုန်းကြိုးစားရတာပါအဲ့အနာဂတ်သာသနာအတွက်ထပ်ပြီးအလုပ်ရလေးလက်ပတ်တယ်ဆိုရင်တော့ဘုဖုံးကတရားဟောတာလည်းစိတ်ကိုဖြောင်းတာပေါ့ဗျာဒါပလိဘောဒါမဖြစ်တော့ဘူးပေါ့ငါကြောင်းဆိုတဲ့စိတ်တော့လုံးဝမရှိဘူးဘုဖုံးကနိုင်ကဖွင့်ပြီးတယ်ဘုဖုံးအစစ်စစ်ဖွဲ့စည်းပေးထားတယ်ဘုဖုံးရုပ်တရက်ပြန်နှံမှုသွားရင်လည်းဖြစ်ဖြစ်ဘုဖုံးပြန်နှံမှုသွားတဲ့ဒီဘုရားရဲ့ဆက်လက်အုပ်ချုပ်ဘုဖုံးပြန်နှံမှုသွားရင်တော့ဘုဖုံးကသူ့ကိုပြန်လွှဲမှာငါကြောင်းဆိုတဲ့စိတ်နဲ့ဘုဖုံးလုပ်နေတာဟိုသာသနာအတွက်ပေါ့နိုင်ကမယ်ကြားမယ်ဆိုတော့ဒါဒီကြောင်းကဦးစင်းကိုတည်သာသနာတွေအတွက်ကြောက်ရည်တဲ့အတော့ကိုစီတူမဲ့တော့ပုံပေါ်ချောက်တဲ့ပုံပေါ်မှတ်တော့ပါလေ။နော်ပြီးတော့နောက်တစ်ခုတစ်ချက်ချောက်တာက
Nak dia sekarang tu dah. Nak dia kau dia sekarang. Ada dia siapa? Kau mahu siapa? Kau mahu. Baik. Kau mahu di mana dia siapa? Kau mahu. Nada yang dia siapa? Nada yang dia siapa? Menda yang dia siapa? Hello, menda. Hello, menda. ก็เราพูดยาสักครั้งเองนะเอาเงินมาเลยฮัลโหลว่าเลยเสียรถยาเนี่ยเสียรถว่ามีอะไรจริงจังเลยตัดตัดยาหรือเนี่ยความยาจังเลยเสียรถยาเสียรถยาทุกอย่างเนี่ยเส้นที่เรื่อยๆเสียรถยาเนี่ยคงจะช่วยไม่ได้เนี่ยคือว่าเนี่ยพี่จ๊อบพี่จ๊อบอะไรเนี่ยเดี๋ยวเสียรถยาเสียรถเนี่ยเสียรถเนี่ยสิ่งแรกที่นายกูตั้งแต่สิจ่าตั้งแต่เสาร์เนี่ยเราเสียสักครั้งเราเช็งปีไหนเงี้ยส่วนนี้จะมีเราชิมบ้างจะมีเราโยกย์มาเยอะกว่าจะชักอะไรนะเสาร์เนี่ยเนี่ยเราตั้งแต่เงี้ยส่วนนี้แต่ทุกจะมีเราเช็งตั้งแต่ปีไหนเงี้ยส่วนนี้เราทุกเดือนทุกเดือนมีเราอารมณ์ยกที่สูงลงอารมณ์ลงเราจะจ้างจ้างเงี้ยส่วนนี้ ช่วงนี้คนอีกมาดีอยู่ทั้งเรื่องเนี่ยตัวนี้ช่วยเอ็กซ์โรลิทานหลายสิ่งนะตัวช่วยเนี่ยจะเป็นปีนี้ตัวอะไรตัวอะไรช่วงนี้ที่ช่วยเนี่ยส่วนนั้นเสาร์เนี่ยที่จะดูขนาดที่จริงเนี่ยคนบ้าที่เหลืออารมณ์ปุ๊บจ้าชาวบ้านต้องมาเลยเนี่ยแต่ดูว่าเนี่ยแต่ดูว่าที่ไหนเนาะพอผมมาเราพอที่อาเทมมาเนี่ยมีพี่ตัวตัวบ้าไป พ่อผมที่ตาเดี๋ยวมาเจอที่อาญาสิจีนนะเพื่อจะด้วยแต่ในส่วนเนาะตาจงซาบีจอบีบามีแต่การมาเรียนรู้ลาทัดแต่ในส่วนรู้ลาทัดแต่ในส่วนพ่อผมจอบีไหมจอบีเรื่องสุดเลยข้ามาพ่อผมมาเปลี่ยนใหญ่มาเนาะตาเดี๋ยวนะด้วยพ่อผมมาเปลี่ยนใหญ่ส่วนตาพ่อผมที่ตาเดี๋ยวนะพี่ลงเนี่ยพ่อผมจอดอะไรพ่อผมก้าวสิ่งนี้เปลี่ยนเนาะแต่พ่อผมอยากต้องเจอว่าตัวก้าวเล็กจีนเนี่ยตัวอะไร ตายจะพ่อมาตุ้มยาเรียมาเปลี่ยวอ่ะบาดูแต่การมาเปลี่ยวไม่ติดเนาะอะคุณมาเดี๋ยวการมาเอ็ดตีจ้าเพราะว่าแต่การมาเอ็ดเสียบุ๋มมาตัวเสียบมันเข้าเทมาตัวแล้วเปลี่ยวพ่อมาหน้ารู้ใจใครได้ตัวเนี่ยอะคุณตัวพ่อเปลี่ยวมาตานี่อะคุณตัวยาเรียมาเสือดูเนาะจริงเนี่ยตัวก็แต่การมาพ่อมาไม่เจอกูก้าลงหน้าเลยพ่อมาแต่ไม่ทุจริตตัวเนี่ยยันเราต้องมาจีสุจ้าพ่อมาพ่อมาไม่เจอกูเนาะเอ้ย ที่ก้าวมาในตัวเดียวเลยมันเจ็บปวดมาแล้วเราเนี่ยพอเราเจ็บปวดเนาะตาที่แค่หน้าท้ายเนาะปีกอะไรปลุกมาเปลี่ยนมันเต็มพอบอกว่าจุดที่กูเจ็บตัวเลยเปลี่ยวมาตาที่หน้าปิวระแต่บาสุนี่ตาหน้าปิวระยูเอสุจวัลละเนาะอารมณ์แต่คำว่ามันเจ็บปวดเลยเนาะเอ้ยจังหวะเลยปุ๊บตาทำไมพอบอกน่าล้มมาไม่สุดแล้วพอบอกว่าปาร์มีพี่ไปจ้าเลยที่การมาเรียนอารมณ์เจ็บสุดเลยเนี่ยพอที่กับพี่อะไรล็อกเรียนยังไงจังหวะเลยตัวเลยตัวเลยวิ่งมาไต
လိမ့်မယ်အချင်းချင်းနားလည်မှုလွယ်အောင်ဆွဆွဲလိမ့်မယ်တခြားဆုံးကြွားလိမ့်မယ်ဒီတရားကရိုးရိုးတရားမဟုတ်ဘုရားယုံကြည်လို့တရားရအောင်အစွမ်းကုန်ပြမယ်ဆိုရင်စိတ်နဲ့တရားပြပေးတာဆိုတော့အဖြတ်ကပုံများပဲအဲ့ဒီတော့ဘဘုံနဲ့ပတ်သက်တဲ့သူတွေတတိထားကြတယ်ဘဘုံမှာပို့တယ်သူတို့တစ္ဆာတွေဆိုဒီလာတဲ့ကောင်မလဲသူတို့ဒေချတာတင်ပေးတာပြတာဒါတော့မှကြုံရတယ်ဒါပေမဲ့ဘယ်သူမှဘာမှမဖြစ်ဘူးဒါပေမဲ့သူတို့လည်းစိတ်သက်မကြောက်ဘူးနောက်တော့မဆုတ်ကြောက်ဘူးဒါပေမဲ့သူတို့စိတ်နှောက်ချက်တွေဖြစ်ကြရတာပေါ့ဒါတဘာဝပဲနော်အဲဒီတရားပွဲတွေအောင်မြင်တယ်ဆိုတာကဘဘုံတို့ပေးဆက်တယ်တာသနာပေါ်ထားတဲ့စိတ်ဓာတ်ကိုပြောပြတာနောက်မဆုတ်ဘူးအဲဘဘုံတရားပွဲတွေစက်တိုက်လုပ်တယ်ဘဘုံဒါစက်တွေတော့လဲသွားတာပေါ့ဘုံကလေကောင်းကအရင်စပီမြင့်တော့ပေါ်ဘုရားကဘက်ပတ်တာလို့မှမဖြစ်တာမှန်တယ်လဲကြိမ်မှုန့်သွားတာပဲကားလဲပိတ်လုံးသွားတာတော်တော်ပြင်းလုံးတဲ့စပီပေါ့နော်လဲထွက်သွားပြီကားကမြောက်တက်သွားပဲအဲ့လိုဖြစ်တဲ့ချိန်မှာတဘောတော့တရားမှတ်နေရပဲထုံးစံနဲ့ကိစ္စမရှိဘူးတတိမလုပ်ဘူးဒါပေမဲ့ဇက်ကအဲ့လိုလဲသွားတော့အဲ့လိုချိန်မှာတော့တိတ်မသိတာဘူးပေါ့နော်အဲ့နောက်နေ့ဆိုတော့ညကျတော့ကြိမ်မြောက်နောက်ကတေတေလေးနည်းနည်းလှုပ်လိုက်တာနဲ့မရအောင်ဇက်တွေနာတာပေါ့နော်အဲ့ဒါတညအောင်လုံးတရားမှတ်နေရတယ်အဲဒီလိုမျိုးပဲ50လောက်ကြီးကမတက်တာပေါ့ဒါပေမဲ့ဘောဘောပေပြီးနေပြီးတော့ဒါဒီရဒကာဓမ္မတွေပဲစိတ်ပူကြမယ်ဆရာဝန်တွေဒကာဓမ္မတွေကိုဒကာဓမ္မတွေရှိတာသိတယ်ဒါပေမဲ့စိတ်ပူကြမှာစိုးရရဲ့အဲရှေ့တရားဟောပွဲတွေရာလဲစောင့်နေတဲ့သူတွေရာလဲရှိတော့ဘယ်သူမှဝါမဖြစ်အောင်ဆိုပြီးတော့ဘောဘောတိခံပြီးတော့လိုရတာအဲ့လိုဖြစ်နေပြီးမယ်စိတ်မနာအောင်လူသားနာစိတ်မနာအောင်နေတယ်ခနာကိုကြီးဖောက်ပြန်နေပြီးမယ်ဘောဘော
ဒီတိုင်းပဲပုံမှန်ပဲပြုံးပြုံးရှင်းရှင်းနဲ့တရားတွေဟောနေတာဖုံးဖုံးဖြစ်တာဟောမသိကြဘူး။အဲမှာဒါပေမဲ့ဆရာတော်ကြီးတပါအတိသွားတယ်။ဖုံးဖုံးခန်းထဲဝင်လာတော့ဖုံးဖုံးရဲ့ဒီအိတ်ကလေဒီအလူမီနီယံအိတ်လေထူကြီးပဲ။အဲဒီလာပြန်ပြီးဘုန်းတော် BNN ကပ်ပြီးလာတာပေါ့နော်။ဒီကဓမ္မတွေလှူလိုက်တာ BNN ဒီကဓမ္မတွေလှူလိုက်တာပေါ့။အဲဒီဘုန်းတော်အလူမီနီယံအိတ်ကြီးကထူကြီးပဲ။တော်တော်ထူပါတယ်။အဲ့ဒါကြီးကပိန်နေသွားတာ။တိုင်းရပါပြီတော်တော်နဲ့ဆရာကြီးကနော်အနောက်မှာတည်သွားတယ်တော့ပါတော့အခုလည်းတချို့တွေတည်တယ်ဖြစ်တဲ့အတွက်ဘဘုံကဘဘုံမပြောရင်ကောလာဟလာတွေနဲ့စကားတွေရှုပ်မှာဆိုလို့ကိုင်ကင်ဖြစ်တဲ့ဘဘုံကိုလည်းအခုပြန်ကြွတော့မှာလို့ဘဘုံပြောပြတာသာသနာပြုခရီးအရန်ကိုကြုံရပါတယ်ဒါပေမဲ့တောင်းတောင်းဆိုရင်တော့တော်ပြီဆိုပြီးတော့ပြန်ပါဘဘုံမြန်မာပြည်အစ်ကဓမ္မတွေလည်းမပြောတချို့တော့နည်းနည်းနည်းရဲရီယာနဲ့တစင်တည်တာတွေရှိရဲ့ဆိုတော့ဘဘုံကကောလာဟလာမဖြစ်အောင်လို့ကိုယ်တိုင်ပဲအခုတခါလေးရှင်းပြတာဆိုလိုတာကဒါကဓမ္မရည်တရားရဖို့အတွက်သာသနာအတွက်ဘုဘုံကတက်ပေးတာလားအဲ့ဒါကိစ္စမရှိဘူးဘုဘုံဒီခဏကိုမငက်ွယ်ဘူးဘုဘုံကြောက်ပေးပါမယ်တခုရှိတဲ့ရက်ကိုတခုအားဘုဘုံကအခုဒီမာတီဗီဇာကဒီရောက်ပြန်မှထွန်ရမှာဖြစ်တယ်ဒါမာတီဗီဇာအပေါ်မူတည်ပြီးတော့ဟိုမှာ green card တွေပါလည်းမရှိသေးဘူးလေအာမာတီဗီဇာကထွန်ရမှာဆိုတော့အဆင်ပြေဖို့တော့များပါအများတယ်ပေါ့နော်တို့ပြင်မယ်ဘဘုံမြန်မာပြည်ပြန်ပြီးရတယ်အိန္ဒိယလည်းဘဘုံကြွားရစီအရရှိသေးတယ်ဒီလိုရင်းရှိတော့ဒီမာတီဗီဇာရခဲ့ရင်တော့လုံးဝတေချာပေါက်အဆင်ပြေတယ်လာနေတယ်မာတီဗီဇာကတနေ့ကြာကြာမယ်ဆိုရင်လာတော့လာမယ်ကြွားတော့ကြွားလာမယ်အတိအကျပြောရခက်တယ်မာတီဗီဇာရရင်တော့ဘဘုံကရက်အတိအကျဘဘုံပေးလို့ကောင်းတယ်လေဘဘုံမြန်မာပြည်မှာလည်းကြိုပလန်ချလို့ရတယ်အဲဆိုဒါအဲ့လေးတစ်ခုတော့ရှိတယ်အဲ့ဒီတော့လင်းမပြတ်အောင်လို့ဟိုဒီဂရုလေးဖွဲ့ထားရင်တော့ပူကောင်းမယ်အများအားအပ်ဒိတ်တည်တယ်ပေါ့တည်တံပေါ့တော့တရားယောဂီတွေစိတ်ဝင်စားရဲဆိုရင်ဘဘုံ Facebook ကလူတိုင်းလူတို့တော့မထင်တယ်။တော့လည်းဆိုရင်ဒါ Facebook ကနေဘုံတို့ရိတ်တာအခုဒီ Messenger မှာနေ့လျာ group ရှိတယ်နော်။အရင်ရတဲ့ဘုံတို့လုပ်ထားတဲ့ group တွေရှိတယ်။ဒါ Meditation group ပေါ့ဘုံတို့ MMC Meditation group မှာအကုန် join လာလေဆိုရင်အဲ့ရနဲ့ update တည်နေအမြင်ရအောင်လေပေါ့နော်။ဒါ Facebook Messenger group အဲ့လိုဆိုရင်တော့ပိုကောင်းမလားပေါ့ဘဘုံကအခုတိုင်ပင်ပြတာဘဘုံကတော့ကြော်ပေးနေတယ်ဘဘုံပြန်လာမှမဟုတ်သေးဆိုရင်တော့ကြွလာပါပဲတော့ပြင်မယ်မာတီဗီဇာကအခုမှဘဘုံထိုင်းမှာဖြစ်တော့လीအဲ့လိုလေးတစ်ခုရှိတယ်เนาะနောက်တစ်ခုကဘဘုံဒီမှာလဲကြွပေးမယ်နောက်တစ်ခုကယောဂီတွေစုံလုံးလေးယောဂီတွေစုံလုံးပြောလို့တာကဘဘုံဟိုအခုစောက်ကော်ရိုင်းကမှာဘုန်းကကိုလံဗီယာမျိုးပေါ့เนาะအဲ့ဒီမှာဘဘုံကက်ပီယာဒီကကြီးပေါ့เนาะဘဘုံကက်ပီယာဒီကကြီးကဒေါက်တာမင်းမျိုးနော်ဒီတကကြီးက meditation center အဖြစ်သူ့အိမ်ထဲချင်အောင်ပုံပုံလှူပါတယ်နော်သူကဟိုမြန်မာပြည်မှာတွေကပလန်ရှိပြီးသားပါပုံပုံနဲ့တူတော့ရဲ့အိမ်ထဲချင်ကို meditation center မှာဖြစ်စေခြင်းနဲ့အများကောင်းကျိုးဖြစ်စေခြင်းနဲ့တဲ့တူတော့အိမ်ထဲချင်လှူခြင်းနဲ့ဆိုတော့အဲသူကဟိုကပီယာလိုက်လှူပေးတာပေါ့နော်အဲသူလည်း US ကိုမြောက်တာ9နှစ်6နှစ်ရှိပြီဒါမြန်မာပြည်နဲ့ထိုင်းမှာနဲ့အလုပ်တွေလုပ်နေရတော့အဲ့ဒါပုံပုံကပီယာသာသနာပြုကြည့်ကပီယာလိုက်လှူရင်းနဲ့သူ့အိမ်ထဲချင်နဲ့လှူခြင်းနဲ့ဒါပေမဲ့အခက်အခဲတွေအဖြစ်တွေများတော့စ조사ရတာပေါ့နော်စ조사တော့အခုတော့စ조사နေတယ်လုပ်နေတဲ့ကမှာဒီဌာနဆိုင်ရာဆော့ဆက်ဆိုင်တွေကိုလုပ်နေကြတယ်ပေါ့နော်ဒီတကကြီးကလုပ်နေတော့အဲ့ဒါကတော့လှူတာတော့လှူမှာပြင်ဆင်ပြီးပြီးဘန်နေပိုင်းညာရဲ့လက်လာစစ်စစ်ပြီးပြီးလုပ်ပြီးတော့လုပ်တော်တော်တော့ဘယ်ဆင်းရောက်လဲတော့ဘုန်းတော်မပြောတတ်ဘူးဒါပေမဲ့အဲ့မှာလဲမေဒီစင်တာဖြစ်မှာပါဘုန်းတော်ကိုလံဗီယာမှာနောက်ပိုင်းဘုန်းကြွားလာတဲ့ခါဒီမှာဒီမှာလဲတရားပြတယ်လို့ကိုလံဗီယာမှာလဲအားထုတ်ကြပါဦးဒီကတည်းကဒီကနေ့တော့ flight နဲ့ဆိုဘယ်တော့မှမစီရအောင်ခဏလေးပဲလေကိုလံဗီယာကတခုကောင်းတာရာဒီကုတုကောင်းတယ်ဟိုပေါ့မအေးဘူးပူလည်းမပူဘူးဒီလောက်မအေးဘူးပေါ့နော်ဒီမအေးတော့စိတ်နဲ့ချက်လို့ကောင်းတယ်အဲတာတရာအဲဒီကကြီးသူ့အိမ်နဲ့ခြံကအရင်ကြီးတော့မကျေဘူးဒါပေမဲ့တရားမဲ့လို့အစင်ပြေတယ်ပြီးတော့ကောင်းတာတခုကလိပ်မာရီကန်ကန်မဆောင်းပါပဲဆိုတော့အဲကန်လေးနဲ့ရေကန်လေးနဲ့ရေကန်ဆက်လေးဆိုတော့ရေကန်လည်းအခြေကြီးပဲလေနော်ဘောကလံဗီယာလိပ်မာရိကန်ကြီးကအဲ့ကန်ကြီးပေးနာမှာဆိုတော့ဘေးပတ်ဝန်းကျင်ကလည်းဒါဝတ်ဟိုပါဖြစ်တယ်တော်တော်အဆင်ရှိတဲ့ပတ်ဝန်းကျင်ဆိုတော့ပတ်ဝန်းကျင်ကောင်းတယ်ပေါ့နော်ပတ်ဝန်းကျင်တန်တယ်အမဲတွေလည်းမရှိဘူးတကယ်အဆင်ရှိတဲ့သူတွေပဲနေတယ်ပတ်ဝန်းကျင်ရက်ွက်လည်းကောင်းတယ်ပြီးတော့စင်းညာရှောင်းမဲ့နေရာလေးတွေကောင်းတယ်ရေကန်နဲ့နေတော့တမျိုးကောင်းတာကရေကန်ဆက်ပဲရေကန်ထဲမှာလည်းပါတော့ဘဘွားနောက်ပိုင်းရေတိမ်နေပါရင်လုံးလုံးလွယ်တယ်ပေါ့နော်အဲဒီလိုလေးတော့ရှိတော့အဲ့ဒီမှာလည်းအခုတော်ရတယ်အခုပြုတ်ပြင်းနေတယ်ဒါကြီးလူတဲ့ကမှာယောဂီတွေနေဖို့တွေဘာဖို့တွေတော့ပြုတ်ပြင်းနေတယ်ပြုတ်ပြင်းနေပြီးတော့အဲနောက်တစ်ခေါက်ဘုံကြွားလာရင်ဒီမှာလည်းတရားပြတယ်လို့ကိုလံဗီယာမှာလည်းပြမယ်ပြီးတော့ဒီဟာယောဂီတွေတချို့လျှောက်တာလည်းဟောဒီကမကြီးဒေါက်တာတော်လေးလေးခင်တို့နော်ဒါဖလော်ရီဒါမှာပြပွေးဖို့လျှောက်တာကြာပြီးဗီယက်နမ်ကျောင်းမှာဖလော်ရီဒါအော်လန်ဒိုပြီးခဲ့တဲ့
kau mahapun dah online rumah pun dah tiada sekian cepat kerja pelajar dah online rumah ni tiada sekian cepat bina bayar juga di tahun suro nampai ni dah papa dah di mana dia main kolej dia mana dia dia betul Florida online rumah ni le cuma boleh sih dia pun no papa dah kolej dia mana dia dia ada kali live dia live bah atau pun alam tadi dong pekore, nanti aku hujah wajah aku tuh sini lah alam pekore. Papa rumah mesti bu, no Kolombia ya Kolombia masih jam jam hari dia umne mah papa mesti bu, satu lagi masih bu. Tapi aku mah cawan orang mah pilih bu, lo dong sih dia tu cukup kalori ya, som som sendiri dia, mah buat aja aku boleh Kolombia mah cawan tadi sahme solo. Tapi lo banyak balu tu dah le, sumpah le. So apa kerja aku dia tu dah, no kalau tiada macam aku pun ni jauh je, tak ada macam tu dah. Eh, entah apa. Tapi saya tak, kalau papa awak tu minta tak, jurnal mama saya sebenarnya belum lagi. Biro, ini masih ya kian ni, nyaji benar kan? Kalau biro ada di benda kian ni, kian siari nyaji ni papa tu sangat senyap ni. Ya, ciri ni ni tu ibu tawi, biro tu ya emel ni ni tu ibu tawi, soya apa ni ni tu ibu tawi. Ya, papa yang dah ambil rumah ni pada bersuara jari, tu lo le, yang awak orang tadi, di meditation center, di meditation yang kau jauh tu lo siap jari, yoga jenis ni, seni ni jenis ni tu ber. Alam, tu mana sampai lu ni, bauda bauda lu papa matu, bauda bauda, tengoklah bauda tiari ya, bauda ini apa? Bauda itu yang sekarang ni, lomiao de, seni ni ya, purisin, bauda bauda itu yang sekarang papa lomah matu, tu lo le jauh jari, amlo nama le tu, bauda itu di di dia, ke dua jenis lo, ke yang bauda Bodoh aja ni, bodoh bodoh tu tak boleh dah. Mereka, tamat deh di, mereka ni lensing ko, show lensing tu deh. Tahu tu lo nali apa pun sih biar deh. Ini dah bodoh bodoh tu ini, cemian tu aje. No, penua, no, bodoh bodoh, penyanyi itu kuat, jenis itu kuat. Di jenis jenis, betul macam tu. Luda alu tu dua alu, kau jual pilihan sih deh. Di dia aku pun pilih main, malu bodoh bodoh pilihan gula ngam sih. Tapi dia aje, dia aku ti dua yang malu, tu ikhlas pilihan dua ni. Tayau papa mah piok piok dah tu, ayah saya pun sabi lo. Ayah jawab aje sini, malu je na je na. Rasa dah jawab sura Hindu awal ni lah. Hindu awal ada je sini, nama kaya ni je ni, juli je ni, Muslim ni je ni. Jemaah ikon jawab aje ni je, jemaah ikon ni ngaji nu piok tama sahaja bikang juli cipton sini tu je. Di time ni mesti sini ka, jawab aje sini, sahwa macam mien ni, muda ya di, mahadidi berani ka. Jawab aje sini luai, pinjai itu kulu. Sejamaah itu jamaah itu yang sebab terus sebenar eh, nana dia sekarang ni punya terus kian ni nyaji atau bosi de, no, ayah biro kian terma siapa, cium ni ni tu kaya lekama, wanita siapa tu kuah, terus ah, kalah halat dengi lo, hot dengi lo, no, biro bodoh bodoh punya ni, di nengen soya ni ni, di nengen ah di kian cium ni ni, tu semua cium sebab terus terma ini masih kaya tu kuah de, papa ni tu semua ni terus ah awan dah lepas, no, biro papa ah, terus ah Mata coba kuli ya, biar aja lah. Boda pada, jangan pada lu pilih ni lah, no. Ayah biar pilih ni ya, terca. Kalau lu balik, kalau lu mau dari, mau dari, mau dari punya, no. Dari apa pun pilih siapa yang kiri, mau kuli di depan ni ya. Terus siapa tu? Ada siapa pilih orang terus ni? Tadi China biar wanita jari, wanita jari terus kuli, terus yang cecah, jiji termaruh mah. Tiap tiap dia potong sura, tadah papa no nampai mah, tadah pada jari lagu le papa mah pada jari tiap nyai piaga le, terus dia wanita jari, lola jari, tadah papa no wanita binti pisi awo no, ko boda boda wani ko boda boda mulai duri le, tiap tu lo yari, piama keron le, yari kisah macam tu, piama keron le yari, disikan di dalam atau lo biar lo nampai meritin sendap cebi soye, tadah alon ya kuni le luar le, tiap mai le, di malay papa atau tu lo, ko malay atau biar kalai bah atau kuya wajah ko tu le. Sangat people, pemohon tangsel lepo. Nampak yogi dengan mana itu leh tuh kita dengan apa je mari. Cada lah atau lu ya, kumalai le, kumasenya cah lu kau ne. Mereka lo, siapa macam je, macam lu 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 kau ne. Mereka ni kapa gini bani tu leh kursi sendiri. Macam je macam ini siapa senya cah lu kau ne. Mereka ni aje kan beli semua, tiga ribu, pemohon je leh kau ne. Nampak, nampak mah pemohon di mana boh, tak tinggi macam, nampak kita lu biasa ni banyak ni. Kulo, tadah lekhi yau bi mulu papa adi beye la. Oh sasa aje tu, betul mana adi membeyo. Apa dia yang mialu, no? Apa dia yang mialu? Apa mulu la ada aje. Tadah nampi wala le mulu, no? Kita awak nampai papa je dah. Naga zaro ini punya alat jalur belu yari. Papa kulai ni jauh apa dia mulu. Telo pelan di siwa, no? Kehu bi. Ado papa mari visa, pomu di bio, ceku, biolu yama suro. Ati jaro papa biawa kete. Aku dekat malu. Tiada asing beli aja ke, papa jawab ini ano jual sama. Madu visa apa yang mana tu lah, aku papa jual tu lu, madu itu lah di kru ko, alu lu dapu kau mula,
ဘလို့ကောင်းမလဲနော်ဟိုတကရူလောက်တာပိုကောင်းမလားဒီကတည်းကတိုင်ပင်ကြည့်တယ်နော်အဲ့ဟိုဟိုဆိုရင်ဒါကအောင်စီကတော့တကယ်တော့အကျဉ်းကြီးတိုင်ပေါ့ဘလူရေးလောက်တာပါအဲ့ဆံမာကြီးဒေါက်ကင်စီနောက်တကယ်တော့ကုကင်းဆိုလိုက်ဒေါက်ကင်စီကုကင်းရောဒေါက်တာအရင်ကတူလားအခုအစ်စ်ခုမှလည်းဘုရားဗျာဒီကဟိုပါဘောဒီပုံပုံဒီဂျော်ဂီကတူပေါ့ဟုတ်ဟုတ်ပြမြောက်ကြီးကတူဖွဲ့ဆောင်အမှုဆောင်ကိုအဲ့ဒါတကယ်လို့ပဲလုံးဆောင်မဲ့ဟာတော့ဒီတရားစနစ်ကိုဆရာတော်ဒီကိုလံဘီယာကိုကြွတာလို့ရှင်းအဲ့မှာကိုလံဘီယာခီးစင်ကိုကြွလာတယ်ခီးစင်ညာကိုထောက်ပံ့ဖို့ဆိုပြီးတော့တကယ်လို့ဒီကတူကတန်းနိုင်တော့ဟိုကပြင်ကြရဲဟိုတော့ဒီဒီနေဟောက်ပန်အဲ့မှာတော့ဟိုတကယ်လို့ဉာဏ်ရတော့တစ်ခေါက်ခုစပြီးတော့ဟိုပါအာတိချေအာတိဒီလိုအဲ့အဲ့ရပတ်စံနေကြရဲခီးစင်နေတယ်တကယ်လို့ဆက်ဖို့နော်ဒါတို့ပါဆိုရင်နော်အခုဘောရွယ်ကြီးစင်မှာဘောသာသနာပြုတာလေဘောတချို့နေရာတွေမှာဆိုဘောဟိုတယ်တွေတဲပလိုက်တယ်တချို့ညာကျတော့အိမ်လုံးချင်းတွေငှားလိုက်တယ်ဆိုရင်နီးအဲဘောအိတ်ဆိုင်ပြီးသာသနာပြုတာနော်အဲတက္ကသိုလ်မားတွေဟိုလိုစပိုးစာအပြစ်ဘယ်သူမှမရှိဘူးဘောအိတ်ဆိုင်ပြီးလုံးလုံးတာဘောကျောင်းကတက္ကသိုလ်မားတွေမြန်မာပြည်ကတက္ကသိုလ်မားလူလိုက်တဲ့အဲဒီဝိထုတွေပြီးတော့အဲဒီဆရာလေးလူတဲ့ဝိထုတွေနဲ့သာသနာပြုရတာအဲလိုပဲဘောတက္ကသိုလ်မားတွေလူတာကဒီမှာဟိုတယ်တစ်ခါတဲလိုက်တာနဲ့ကောနော်ဒါအဲ့လိုပဲတချို့ညာရင်ကြတော့ဘုန်းကြီးကျောင်းအားနာလို့ဘုရားနောက်ဆက်သွဲတွေရှိတော့လေအဲ့ဆိုတော့ဘုံဘုံတို့အိတ်ဆိုင်ပြီးစေနာပြည့်နေဘုရားသာသနာအကျိုးတဲ့ဘုံဘုံသာသနာပြုပေးတာဒါပေမဲ့အခုလိုတရားဓမ္မတွေဒီနောက်ဆုံးမလူလဲဘုံဘုံကတော့တရားလူလိုက်ရင်ကြောက်မှာပဲလူတို့မလူတော့ဒီကမှာလူရင်တော့ဘုံဘုံနည်းနည်းဘာဖြစ်နောက်ဆက်သင်တက်တာတော့ပေါ့နော်စစ်ဖြောင်းတော့ပေါ့နော်ဒါဘုံဘုံကတော့အလူမခံဘူးနော်ဒါသာသနာအတွက်တရားဓမ္မတွေကလည်းတတိနဲ့လူတော့လေလူပေါ့ကောင်းပါပေါ့နော်ဘုံဘုံသာသနာပြုရတာပူကောင်းတော့ပေါ့အဲ့ဆိုတော့အဲ့ဒီကရုကဘယ်လိုလုပ်ကြမလဲ။ Yeah. နောက်မှအခု join ကြမလား။ဘယ်လို join မှာတော့။ဟမ် join တာဆိုပေမဲ့ဒီယောဂီတွေအားလုံးနဲ့ကြတော့ဒါပေမဲ့ဒီယောဂီအားလုံးကဆန္ဒရှိတဲ့သူပဲ join ကြနော်။ဘာအားနာပြီးတော့လုပ်မနေနဲ့ကိစ္စမရှိဘူးဒါကနော်။လိုလားပြီးစိတ်ထက်တန်တဲ့သူတွေပဲလုပ်လို့ကြနော်။အဓိကတော့ဟိုဟာတော့ဓာကြီးဒေါက်တာအောင်စီရကိုစပိုင်လိုက်အပုံအီးွားကိုတော့ဘာလို့ကျွန်တော်တို့ကလည်းဟိုစိတ်မလောက်တတ်တော့စိတ်ဝင်စားတဲ့လူတွေတကယ်ဆန္ဒရှိတဲ့လူတွေကဘယ်လိုဟောင်းစေရဒီကတော့ပုံမောင်းအောင်လို့နော်ကျိုင်းကြပါနော်ဟိုဝင်မအောင်လို့နော်ဒီမှာအရင်ကျင်ညာလာတဲ့ဒီကအဖွဲ့လေနော်အဲ့ဒါကြီးကိုဖြစ်လိုက်ရင်နော်အဲ့လိုလေး join ကြပါနော်ဒါဒီဘုံတော့တရားစကားရှိတယ်ဘယ်နည်းရှိတယ်ဘယ်လိုတေးကြရအဲ့ဒါနဲ့ white time မေးလို့ရတယ်စကားပြောလို့ရတာပေါ့နော်အဲဘုံတော့ personal ဖြစ်သွားတာပေါ့ဟိုလို online ပုံမှာကြတော့သိရတဲ့အဖြတ်အများများတယ်တော်အဖြတ်များဘုံတို့ကတရားရကျင်ဖို့အဖြတ်များရတယ် online ပုံကတော့မှလုံးဖြစ်ပြီးအောင်မြင်မှုဆိုမှကျင်ညာဒီကြားထဲမှာကော့ကိုတောင်းပြန်ပြလို့ရတယ်ပေါ့နော်အဲ့တော့ဒီတက္ကသိုလ်တက်မှာတကယ်လိုလာတဲ့ဆက်စားတဲ့သူပဲ join ပေါ့နော်အဲ့လိုကြာတော့လေစမွေးတယ်အလိုဖြတ်လို့ပြစီနောက်ချက်တခြားအရင်နောက်မှာဆိုလို့လေအဲ့တော့တရားစရည်ဘယ်တော့လုံးမယ်ဝိုင်းတိုင်မယ်ဘုံဘုံဘယ်တော့ကြွားလာမယ်ကိုအဆုလို့ဖြစ်သွားတော့လိုလက်လက်တိုင်မလို့ရတယ်ပေါ်တဲ့ပုံမှာကျတော့စမပြေဘူးတို့ကကြတော့လေအဲ့တော့တကယ်ပပလစ်မှာကြတော့နော်ဆက်စတော့ဘုံဘုံတို့တရားပွဲတွေအတွက်တိုင်မလို့ကောင်းတော့ပေါ့နော်ဟုတ်ပြီတရားကြီးကိုမအောင်ရှောက်ပါအောင်ဘာအစီအစဉ်ရှိလို့တရားကြီးဆုံးဒါဆိုရင်တပည့်တော်တို့ခုဒီနောက်ပြင်မယ့်အစီအစဉ်ကဘယ်လောက်ဆိုလုံလောက်ပါပြီဗျာနော်ဆိုရင်လက်ရှိမှာဒီတရားစခန်းပြင်ရောက်ရေးအဖွဲ့ဆိုပြီးတော့နောက်တရားစခန်းပြင်ရောက်ရေးအဖွဲ့ဆိုပြီးတော့အဲ့မှာနာမည်စရင်းပြင်ထားတာရှိတယ်နာမည်ဆက်လို့လောက်ရှိတယ်ဟုတ်ပါဘူးဒါတွေပါလေဖတ်ပြပါဦးတပည့်တော်အဲ့ဒါကိုဖတ်ပြပါမယ်နော်နာမည်တစ်ကဦးတင်မိုးလိုင်းနံပါတ်2ကတော့တင်းတင်းဦးနံပါတ်3ကတော့တော်တင်းစီနံပါတ်4ကကိုတင်းအောင်နံပါတ်5ကတော့နူမူမီနံပါတ်6ဘုဒ္ဓဆိုလိုင်းဝိရှိအောင်ဆိုဦးနံပါတ်9ကတော့
ลัดดินนาเวเนาะตะไมลัดนาเวเนาะพี่ๆหลุดจ้ะอะพงเล่ดิพ่นอยู่ดาดาเนี่ยหลุดมะล่ะยาล่ะลัดดินนาเวเนาะตะไมดาลิอยู่แล้วมะล่ะยาเอ้อลงเหงดิพ่นมาดิบูละอิ่มชะหมอกไอ้กะไล่ฉะบิมาอพงพ่นแล้วเมียนเลยเอ้ไอ้กะไล่เนี่ยอะหลุพ่นน่ะเอ้อเดเมียนเนาะอพงเล่ดิพ่นอยู่ดาดาเนี่ยหลุดมะล่ะยาล่ะลัดดินนาเวเนาะตะไมดาลิอยู่แล้วมะล่ะยาเอ้อลงเหงดิพ่นมาดิบูละอิ่มชะหมอกไอ้กะไล่ฉะบิมาอพง
我的阿婆婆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 婆
di alam kita berdoa ini, bahwa kita boleh ajin jauh amyawi ni, no, amyawi ni dia tak mabi, no. ဒီအားရကမ္မအေးတာသူပါအနေနဲ့ကောင်းလိုက်တာတာသူပါဆိုပါအာဒီရောရဲ့မက်စ်မက်စ်တာသူတာကဲဟုတ်ပြီမိုင်းချီတာလေဒါစစ်တယ်ဒါခုပဲလေးနည်းနည်းလေးစောင့်ကြည့်တာအေးဘယ်လိုဘယ်လိုနောက်ခုပဲနည်းနည်းကိုအေးဟုတ်လို့ကြည့်တော့အားလုံးတယ်အလုံးနဲ့စနေပါနဲ့တော့ပစ္စယောဟောတုပါဗျာဤကောင်းမှုတ ยอกิเดปี้โลเดเพิ่นเนาะอเจ้าอเหมี่ยวเหมือนเนาะยอกิเดเปลี่ยนเจนโลลดๆๆๆขึ้นทองเหมือนเนาะปะดุมาไม่เปลี่ยนเอาพ่อนี้เปลี่ยนไปมาเปลี่ยนเนาะทีนี้เราเปลี่ยนลงอย่างนี้เนาะพ่อๆอย่าจั่วไปมาเปลี่ยนไปมายาไม่ได้ยอกิเด ဟုတ်ပါဘူးဟာရဖုန်းလေးလန်တာလေအဲ့လိုလည်းရတယ်တကယ်လို့ပါပြေဖုန်းလေးလိုတဲ့လူကယူလို့
家里叫端看你们呀。那就婆婆是一个。因为，哦，因为我妈咪，婆婆多大东西路的，多大东西的，哎，不妈咪，不妈咪的，哎，打住，哎呀，你来理我，哎，打住，你到隔壁一隔壁有没有？到底的。我不爱用牙刷，我都要干的。哎，干的干的，哎，干的，到底到底。哎，碰到困难再来着。哦，阿库阿鲁苗。哦，隔壁呀个悠悠飞船呢，到龙门来着，我刚才拍到。哎，阿库，蛮多喏，阿文喏，阿文啊，马蹄也不高呢喏。我教啊，库嘛，婆婆嘛，老总，哦，提教啊嘞，提教嘞，老呀了喏。哦，阿是他当美女，蓝色短裙哦。过毛毛路那转远咯，哦，高那不买咯，不把拿不了，打住。那我也不高了咯。哎呦喂！啊，这地窖里的小路压的不？哦，啊，这不高了不？喏。哎，大妹来。哎。家里喏，他本来就面不面面压不？喏，这从今后不洗了。哎，看到没？啊，这婆婆话变，婆婆变色的了。马蹄呢？马蹄啊，对我们就，都啊免了免得了。那你婆婆把小人奶奶免得了，喏，家人们的，喏，外楼来的，喏。那你婆婆表不表变色的来没？喏，真保你们，高明们，打住。要啥的路啊？阿文，恐怕晓得嘛。要啥的路啊？哦，以前晓得啦。哦。哦，理解过了吧？该该有几人抬了呢？对，婆婆阿姑，婆婆我老来没，阿妈未必，底下就不得来这边抓来没喏，阿妈又回来没喏。对，阿罗，有几秒？那比如阿爷打。哎呀，大妈，路在哪嘞？在哪？在哪？跑哪？骨头的路线的，我要我啥骨头线的？要几对？阿龙，那么着比如啥嘞？高木骨头对要，地瓜的小龙，但那的小龙嘛，比如个嘞骨头对要，阿龙阿勇比如没喏，阿勇比如没，阿哥没打钱就不买，没打不买，苗为没，给阿龙来说，一点二十根不会偏苗啊，阿拍拍嘛，歪我，路在。半步加工作，他妈没水包，
ยังเก่งจะบาซีสวยเจ้าเก่งจะบาซีมีมีกูกูฉันตาอ่อน ยศสองนั่นจะบาซีอาลุงตัดตัวด้วยตัวกองเตรียมยากูตัวกองเตรียมยากูตัวพ่ออ๋องอาทุนนั่นจะอยู่เสียลาสวาโตตัดเราเวทุกข์บ่มาลมยาวขาในแผ่นตัวเลี้ยงยาสวา ยามาพิวนายจ้าบาสีกงตัดดีเอออารมณ์พิวนุยปีนอสุยามานายงานจีโอเลยอายุพิวอ่ะเนาะปีนอสุยามานายงานโดนายมีเดินเดินจ้ากงโดมีเอ็มมีเอ็มปุ๊กปองยามานายงานโดนิปัตตาตัดสายโด อาลงโตปุกโกบังโตดียังเก่งจะบาซีสวยเจ๋งเก่งจะบาซีเสียเจ๋งเก่งจะบาซีมีกูกูฉันตาอ๋องยศสองนั่นจะบาซียามานายงานโตจีอามานายงานโตจีอเมียนซงเก่งเจ๋งอยู่ ตัวแต่อมีมาสิตรีตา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 แต่พูดเราคำกูดูอารมณ์อเมียวิเมย์อายุเพียงไรสูพยาธิบิดอมยาตีตันตรามาสายุยสกุลเฉยที่กิโลอาทุกเหตุ ฐานะตีละภาวนาสะโตกามุกุโดมยาอิอภูบาลกุตันตรามาสายุยสภูเอเชนจิตโตเสกเหตุโตมิบาบูบะเสยาตมะเสยมิวมิยะกุมานะมะไม่สวยบังดูอาอัญญาเบวิบาอิพยาธิวิโรดุอิ กองจูอาดูลาจากงโตกุนีสังเสาจากงโตเนี่ยมันเนี่ยอ่ะโอ้โหบ้างสังเสาบ้างดูอาเจสุตุเปียโนอาพิงอเมียเบวิบาอีพยาดวิโรดูอีสูจูอาดูลาจากงโต กุญย์สังเสาจางกงโตนี่เอ็มเอ็มเอ็มโอ้โหปังตัวอาเลยยังกูยังเชนไม่ต้องเนมเบไม่ต้องเชื่อชื่อยืนไม่ต้องเชื่อชื่อยืนเนาะถ้าพ่อแม่พ่อแม่เป็นเนี่ยไม่พอเนาะพักกินด้วยเนี่ยไม่รู้จีฮะส่งมาตัวบ่าวีพ่อแม่แต่ต้องเนี่ยคอยเลี้ยงเนี่ยด้วยมาพ่อแม่ไม่รู้กันส่งมาเลย พ่อพ่อเสียงเขามีคนยังไม่บินเอาไปพ่อพ่อยังพักมีดอสมาเลยพ่อพ่อเนี่ยตาพ่อพ่อตัวรู้ไม่พอไปเดียวตัวพ่อพ่อฮะที่ที่อาตมาเนี่ยพ่อจะไปเนี่ยเนี่ยพี่เด้อดีตัวพ่อพ่อยังพักมีดอเนี่ยไม่รู้อยู่เลยอารมณ์อเมียวไปเลยเนาะพ่อตาบ้าจังตัวกวนตัวพักมีดอจีเสียรพยาอีพักมีดออุเทนเว เมโรตอตันตันอิรุอาลินเนสวาอเมียบิวิบาอีมาปุริตาจากุตอยาเยตาสาเตตัยเนปัตตัสสันโตในกองเนมยาบ่สังเสาปองดูอาเลอเมียบิวิบาอีอีวิโมติยุระตะ ธรรมะเส้นตาเจตานิปัตตัสสัยโตเนี่ยมันมีเอ๊ะปุพพะปัง สังขารปัง
Tongsa Dabo, Nanda Sajawala, Nanda Tadawa, Along to A, Amya Be Weebai, Amya Ya Jayu, Kose Napya, Be Yangwa, Jama Jadi, Chanda Jadi, Teyatama, Piwa Jadi, Lunan Neba, Tongsa Do Chanda Gu, Yashi Kansa Nanja Di, Kija Basito. Alo, Jaja Damya, Amya, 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 Judo, Uja Bangondo, Taju, Taju, Taju. Alo, Jaja Damya, Amya, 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 Judo, Uja Bangondo, Taju, Taju, Taju. Alo, Jaja Damya, Amya, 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 Judo, Uja Bangondo, Taju, Taju, Taju. Hello, no, yes, you know, it was about the Ganama bound the Gonjama, so I did to the county Amya to Pong, Ato Nemasi, Tatana to Loga to do in Sanya Nemasi, Nayeta, Puino, Wimodio, Retta, Wubatana, Tia Yeta, New Yam, Yoya, Tia Sagan, Yeni, Omins, or Bimia Babi, Omins, T and Dine, Pondo. ဘုရားတာဒနာစင်အတိတ်တူတုံးကျဲတူတကွာရုပ်ဖက်ပူဇော်ဒိဋ္ဌံပြုမယ်အတိတ်မပြုခင်ဘုန်းကြီးမလူလာကတော်တော်များများဘာသာရေးခန္ဓာပွဲတွေတိုင်းမှာအဆုံးတက်မှာအောင်ပွဲနေနဲ့ဘုရားတာဒနာစင်အတိတ်တူကိုယွန့်နေကြတယ်ပူဇော်ကြတယ်ဒိဋ္ဌံပြုတယ်ဒါပေမဲ့ပါဇက်ဖြားလေးနဲ့ပေါ့ပေါ့လေးဆိုနေကြတယ်ဘုန်းတော်ဘုရားတာဒနာတိတ္တဝိပညာမြတ်စွာဘုရားရဲ့တာဒနာတော်မြတ်ကြီးနှစ်ပေါင်းများ
ဒီနေ့အားလုံးဘုရားတရဏံစီရန်တည်တည်တူတုံးချိန်အားလုံးအတူတကွာအတိတ်တန်ပြုတန်တီပြီးတော့ဘုလိုယနေ့တရားစကံပွဲညီကုန်ကြရအောင်ဘုရားတာဒနံစီရန်တည်တည်တူဘုရားတာဒနံစီရန်တည်တည်တူဘုရားတာဒနံစီရန်တည်တည်တူတာဒူတာဒူ ဒါပေါ့မေတ္တာပို့ပေးမယ်နော်။ဘုန်းကြီးကဆေးကူတဲ့ဘုန်းကြီးဆေးဘုန်းကြီးမဟုတ်ဘူးနော်။ဒါပေါ့ကမေတ္တာတစ္ဆာပဲနော်။ဖျားတရားဆေးဒါလိုလိုအဲ့လိုပုံပြောတာနော်။ကြည့်ဖျားတရားဆေးပေါ့မေတ္တာပို့ပေးပါနော်။